ပိုင်းလေးမိမနှင့်အရှုံတာမန်အဖြစ်မိမတယောက်သည်မိမိ၏ချစ်သူကမိမိထံမှအရာများစွာတောင်းဆိုဆန္ဒပြုနေသည်၍မိမိကိုမိမိချစ်သူအတွက်အရေးတကြီးလိုအပ်သူတယောက်ဖြစ်လက်ခံပြီးကျေနပ်နှစ်သက်စွာပြီးဆက်နေလေးရှိပါသည်မိမတယောက်တို့ဝန်နေကြည်ကွဲစရာအကောင်းဆုံးအချိန်မှာချစ်သူကမိမိထံမှဘာမှမလိုအပ်တော့သည့်အချိန်သာဖြစ်သည်ထို့ကြောင့်လည်းမိမများသည့်ယောက်ျားများပေါ်ပြီးဆက်နေရသည်များကိုအရှုံးမှုတတ်မှတ်လေးမရှိကြပါ။သို့တော်ယောက်ျားကိုယ်တိုင်ကမိမအပေါ်မိမိအနိုင်ရမှဖြစ်မည်ဟုသည့်အတ္တစိတ်ဖြစ်ပေါ်လာသည့်အခါထိုစိတ်ဤတန်ပြန်တည်ရမှုအဖြစ်မိမသည်မိမိရှုံးနေနေရသည်ဟုသောအသည့်ဖြင့်မိမိ၏ပေးဆက်မှုအပေါ်ရှဲ့ရွံ့နာကြီးစိတ်ဝင်လာတတ်ပါသည်။ဤနည်းဖြင့်မိမတို့၏အရှုံးစတင်ခဲ့သည်ကိုယ့်ရဲ့ခင်ပွန်းလင်ဘဝမှာမပျော်ရွှင်နိုင်ဘူးဆိုတဲ့မောင်ရဲ့ဝန်ခံစကားတစ်ခွန်းဟာကိုယ့်ရင်ထဲကငကူအနာပေါ်ကိုရရဆက်ဆက်ထိုးနှက်လိုက်တဲ့ဓာတ်ချက်တစ်ခုပဲဖြစ်ပါတယ်။မောင်အတွက်ပါမစို့ဘေးဆက်ဖို့အဆင်သင့်ဖြစ်နေတဲ့ကိုဟာမောင်ပျော်ရွှင်မှုအတွက်မောင်အချစ်အတွက်မောင်အတ္တမာနအတွက်အမှန်တရားတစ်ခုကိုသွေးယူသွေးတန်းရှာဖွေဖို့ကြိုးစားခဲ့တယ်။ကိုတို့ဟာအချစ်ဆိုတဲ့အရာကိုဘယ်သူမှမပေးဘူးတဲ့တန်ဖိုးအကြီးကြီးတွေပေးပြီးဝယ်ယူခဲ့ကြတာပဲ။မောင်ချစ်ကိုရဖို့ကိုမရှိပြီးသားဂုံတိတ်ခါကိုမရှိပြီးသားမာနကိုရဲ့တံပိုးမဖြတ်နိုင်တဲ့အချိန်ကာလအားလုံးကိုကိုဆွန့်လွတ်ခဲ့ပါတယ်။ဒါကိုရလာခဲ့တာကမောင်ချစ်မဟုတ်ဘူး။ဆင်းရဲဒုက္ခတွေတောကတွေရှဲ့ရွံ့နာကြီးမှုတွေပြီးတော့အရှုံးနေ။ခန့်တဲ့မောင်ကိုချစ်မြတ်လို့လွန်၍မောင်နှင့်အတူနေရသည့်ကာလကလေးကိုတတ်နိုင်သမျှဆွဲဆန့်လို့တော့ကျမသည်လေရင်လက်မှတ်မလွန်မချင်းမြမပြီးမှနေပေးဖို့မောင်ကိုနှီးမျိုးစုံဖြင့်ချော့မော့တောင်းပန်ခဲ့ရပါသည်။နောက်ကိုမောင်မသိစရာပဲဘာတစ်ခုမှကျမ၏ဆုံးဖြတ်ချက်ဖြင့်မပြုတ်လို့တော့ပါဟုမောင်ကိုကတိပေးခဲ့သည်။မောင်ကမျက်နှာချခက်တီတီဖြင့်ကောင်းပြီလေကျွန်တော်နောက်လေးလလောက်ဒီမှာထပ်နေလိုက်ပါမယ်။ဟိုစာရွက်စာတန်းနေမလားမချင်းပေါ့ဟုလိုက်ရောတော့ခါကျမသည်ဝန်တာကြည့်နူစွာမောင်လက်ဖြားကလေးတွေကိုဆွဲယူနန်းလျက်မျက်ရည်ကျခဲ့ရပါသည်မောင်သည်အလုံးမှထွက်ပြီးကစာရက်များတွင်မော်လမြိုင်မှနေထိုင်ခဲ့သည်မောင်ဘက်ကလိုက်ရောမှုကိုကျမအတိအမှတ်ပြုကမောင်မနစ်သက်စရာအပြုမှုများမတွေ့ရအောင်အတတ်နိုင်ဆုံးထိန်းသိမ်းခဲ့၏မောင်မျက်နှာအရေးကဲကိုကျွမ်းကျင်စွာဖတ်ရှု၍မောင်လိုအပ်သမျှကိုမငြင်းမညူဖြည့်ဆည်းပေးဖို့ကျမကြိုးစားခဲ့သည်ကျမတို့နှစ်ယောက်ကြားကအဲ့ကြောင်ကလေးပျောက်ွယ်ပြီးအိမ်တော်ကြီးချောမွေ့သွားအောင်အတက်နိုင်ဆုံးဖန်တီးလှုပ်ဟန်းရှိသောမောင်ကလည်းကျမအားစနေနေ့တိုင်းညအိယာဝင်စာဖတ်ပြလျက်တနင်္ဂနွေနေ့တိုင်းပြင်သစ်စာကိုသင်ပေးရင်းနှွေးချွေးလှိုက်လဲစွာကျင်နာခဲ့ပါသည်ကျမညကျူတီကြားသည့်ရက်များတွင်စေကန်းဆော့ဆော့ပိတ်ပြီးစေယုံတို့လမ်းလျှောက်သွားတိုင်းကျမဘေးမှမောင်လိုက်ပါခဲ့သည်အထက်လမ်းမကြီးပလက်ဖောင်းပေါ်မှာညလေးမြင်းကလေးသည်အမြဲလန်းဆန်းအေးမြခဲ့သည်။ဘုရားရှိခိုးကျောင်းစီမှည၈နာရီထိုးတန်တာယာစွာဝေဝဲပြန့်လွင့်လာချိန်တွင်ကျမတို့သည်နှင်းစီလမ်းပေါ်မှာတိရွဲ့ကြွေများကိုခက်ဖွားဖွားနင်းလျက်တိတ်ဆိတ်စွာပြုံးလိုက်ကြလေရှိသည်။စေယုံရှိလမ်းကျိုးကလေးတို့ကျမတို့ရောက်ချိန်သည်နာရီတန်နောက်ဆုံးတစ်ချက်ပြီးဆုံးသွားချိန်ဖြစ်တတ်သည်။စေယုံမှာတညလုံးမအိပ်ရအောင်အလုံးရှုံမှန်မောင်းသိပါလျက်နှင့်ခွဲခွာကန်နေတိုင်းမောင်က Faithful Heaven အိမ်မက်လက်လာမပါစေဟုနှုတ်ဆက်တတ်ပြီးကျမကလည်းသဘောကျစွာအမြဲရီမောလေးရှိပါသည်တယောက်ကိုတယောက်နားလည်လိုက်ရောစွာနှွေးချွေးပျော်ရွှင်နိုင်တော့မည်ဟုသောထင်မြင်ချက်ဖြင့်ကျမစိတ်ချမ်းသာခဲ့ရသည့်လောကမှာခဏလေးသာကြာ၏အသေးဖွဲကအစာအယားရအလေးနဲ့ထားတတ်သောမောင်အတွက်ကျမ၏အပြုအမူပြောဆိုများသည့်အတိတ်ပဲကောက်စရာနာကြီးစရာများဖြစ်ခဲ့ရပါသည်ကျမဒီညနေစည်းကမ်းတွင်လူနာကြည့်ခြင်းစေထိုးပေးခြင်းငွေယူခြင်းငွေအန်းခြင်းအလုပ်အလုံးကိုကျမတယောက်တည်းပြုလုပ်ခဲ့၏စေကမ်းအကူမိန်ကလေးတယောက်ရှာရင်းအဆင်မပြေသေးသည့်ကာလဖြစ်သည်သို့တော်ကျမဒီမောင်ကိုစေကမ်းနဲ့ခေါ်ပြီးအကူညီတောင်းဖို့ဘယ်တုန်းကမှစိတ်မကူခဲ့ပါမောင်ဤစာရေးချိန်စာဖတ်ချိန်ကိုမနှောက်ယှက်ခြင်းသည့်အကြောင်းရင်းချက်မောင်ဤအတ္တကိုထိခိုက်မှာဆို၍အကြောင်းရင်းကပို၍မှန်ကန်ပါသည်ဘလောက်ပဲလူနာများများဘလောက်ရေးကြီးသည့်အချိန်မဲဖြစ်ဖြစ်ကျမတယောက်တည်းစွမ်းဆောင်နိုင်ခဲ့ပါသည်သို့တော့မောင်အကူညီကိုလုံးဝလိုအပ်တော့လူနာ2ယောက်3ယောက်ရှိခဲ့ပူသည်တယောက်မှာလက်ဖြန်ရိုးကြိုးသွားတော့အသက်10နှစ်အရွယ်ကလေးမလေးဖြစ်၏လူနာမှာအဖော်ဟူ၍သူ့အမိသာပါသည်သ
သူမိကလည်းသမီးကျွယ်စိတ်မခိုင်သူကလေးမလေးကလည်းယုံကန်နေတော့ကြောင့်ကြောက်ပတ်ဒီစီးရင်မောင်ကိုအကူအညီတောင်းခဲ့ရဘူးသည်မောင်ကို့ခဏလောက်ကူနိုင်မလားယင်စာဖတ်နေသည်မောင်ကိုပြေပြစ်စွာကျမမေးခဲ့သည်မောင်ကလိုက်လိုက်ရော်ရော်ပင်နေထိုင်ရမှထသည်ဘာဖြစ်လို့လဲနှင်ဘာလို့တလဲကြောက်ပတ်ဒီစီးဖို့အယိုးကနည်းနည်းထက်နေအဆွဲဆန့်ဖို့လိုနေတယ်မောင်ရှော့ရှော့ရှူရှူပင်လိုက်လာ၏သို့တော်လူနာကတင်ရောက်တော့ငိုရိုရုံးကန်နေတော့လူနာကလေးကိုကြည့်တာမောင်ချက်ချင်းစိတ်ပြက်သွားတယ်စီးရုံလွတ်လိုက်ပါလားနေရမောင်ကလည်းဒီချိန်မှာစီးရုံမှာဆရာဝန်နေမရှိဘူးလေနိုင်ကျူတီဆရာဝန်လာတဲ့အထိသူအကြာကြီးစောင့်နေရမှာနောက်ပြီးသူတို့ကိုယ်တိုင်စီးရုံမသွားခြင်းဘူးမောင်ကမျက်နှာညွညွနဲ့ပင်ကျမထိန်ခိုင်းသည့်တကြောင်စစ်နေရကိုထိန်ခိုင်းပေး၏ကျမကဆွဲဆန့်သည့်အချိန်တွင်ကလေးမအမေကဟိုဘက်မျက်နှာလွှဲနေ၏ကလေးကတစ်ချက်အော်ဟစ်ကခြေထောက်နှင့်ကန်ယုံလိုက်သဖြင့်မောင်ခြေထောက်ကိုကန်မိသွားသည်။မောင်ဒေါသထွက်ကတက်တစ်ချက်ခောက်လေသည်။ထို့ပြင်ကင်ထားသောလက်ကိုအမှတ်တမဲ့လှုပ်ချပစ်လိုက်၏။ကျမကလေးပေါ်ဒေါသမထွက်ရသဖြင့်မျိုးတိတ်ထားရကမောင်ပေါ်စိတ်တို့သွားမိပါသည်။မောင်ကလည်းကင်ထားပါဆိုနေမှာပဲဒီလိုနဲ့ကလေးပေါ်နာတော့မှာပဲ။ကျမဤစကားအတန်ကမမျှော်လင့်မဲ့ခက်ထန်တင်းမာသွားသည်ကိုကျမချက်ချင်းသတိရလိုက်၏။သို့တော်လွန်သွားပြီ။မောင်မျက်နှာတင်းကနေဖြစ်သွား၏သို့တော်လူနာရှိရင်မောင်ဘာမှမပြောဘဲကျမကိုကူညီခဲ့သည်လူနာပြန်သွားတော့လက်မပေးရနေသည့်ပလတ်စတာအမှုတ်ရည်များကိုဆေးနေသည်ကျမအနေဖြင့်မောင်ခဏရက်နေသည်မောင်ဆော့ဆော့စိတ်တူသွားသလားပြည့်ပြည့်သောစကားဖြင့်မောင်ကိုချော့မော့နှစ်သိမ့်ရင်ကျမကြိုးစားတော့မောင်ကကျမကိုဆူဆူဆိုက်ဆိုက်ကြည့်ရင်ခေါင်းရံ၏ဆေးကန်းကူလူတစ်ယောက်လောက်ရှာဖို့ကောင်းတယ်ဟုတ်ခက်တီတီပြောကလဲထွက်သွားခဲ့သည်နောက်ထပ်လဲစကားဆက်ဖို့မှမကြိုးစားခဲ့ပြီနောက်တစ်ချိန်မှာစပိန်စပုတ်တိုင်းကြားရဲခြေဖနောက်မြက်ကဆုတ်သွားတော့ကလေးလေးတစ်ယောက်နဲ့ပတ်သက်သည်ကလေးကြီးတော်ကိုထိန်းကင်ပေးဖို့ကလေးအမိတစ်ယောက်တည်းနဲ့မနိုင်မနှင်းဖြစ်နေတော့ကမောင်ကိုအကူအညီတောင်းမိ၏ပထမတော့မောင်ကြီးကြီးလင်းလင်းလိုက်လာပြီးကူညီပါသည်သို့တော့ကလေးကအော်ငိုနေတော့ကလေးကိုမောင်တနာလာဟန်ရှိသည်ကလေးခြေဖနောက်ကံရမဆုတ်ပြဲတွန့်လိန်သွားတော့အေးပြားစားအချို့ဟာကျမကက်ကြီးနဲ့ညက်နေဒီကောင်မောင်စိတ်မသက်မသာကြည့်ရမှာကျမကိုခတ်တိုးတိုးအပြစ်တင်ဤနေ့ကကလေးကိုထုံစေးထိုးပေးလိုက်ပါလားကျမသည်ကျမအပေါ်လူနာအထင်လွဲသွားနိုင်တော့မောင်အပြစ်တင်စကားကိုနည်းနည်းမှသီးမခံနိုင်ပါမောင်ကိုမော့မကြည့်အားပဲအလုံးလုံးနေရင်ကပဲခက်ဆက်ဆက်လေတန်ဖြင့်ဖြစ်ရှင်းမိဤမောင်ပါတိလို့လေဒီတန်ရောင်းနှစ်ချက်လောက်ပဲရှုပ်ပါမှာထုံစေးထိုးရင်ဟိုဘက်စွန်ဒီဘက်စွန်နှစ်ချက်ထိုးပါမယ်ဒီတိုင်းချုပ်လိုက်တာအမြန်လဲကလေးလက်ပိုတက်တာတယ်ကိုထုံစေးနှမျောလို့မဟုတ်ဘူးမောင်မျက်နှာကြောတင်းသွားလားကျွန်မလှမ်းမကြည့်အားပါပြောပြီးမှမောင်များစိတ်ခုသွားမလားဟုစဉ်းစားမိသည်ထို့နောက်ကလေးမိဘသိစေချင်သောစံသားဖြင့်ကျွန်မထပ်ပြီးဖြည့်ရှင်းမိပါသည်ဒီအရေးပြားအဆုံးလေးတွေကကြက်ကြီးနဲ့ကြိုက်လည်းမနာတော့ဘူးသူတို့မှအာယုံခံဆွမ်းရည်မရှိတော့ဘူးဘေးကအသားတွေကသာမချစ်ရင်နာမမ်းမသိပါဘူးအခုကလေးအော်နေတာကြောက်လို့အော်နေတာပါပြောရင်တစ်ဆက်တည်းကလေးကိုချော့မော့ဖြောင်းပြလိုက်ရပါတော့သည်။တန်ရာကိုချုပ်တော့ခါရေပြားနှစ်ဆကိုအနှဲငယ်ဆွဲရန်လို့တော့ကြောင့်မောင်ကိုလက်စေးခိုင်းပြီးဆွဲစေးခိုင်းထားသည်ကတစ်ချိန်။တလက်စာရင်ချုပ်ယူအချီစားဖြတ်ခိုင်းမိသည်ကတစ်ချိန်။နှစ်ချိန်ပေါင်းပြီးမောင်ကျမပေါ်မှာနားထားလိမ့်သလားမသိပါ။ရှီရှီပြတ်တော့ဟုကျမပြောမိတော့မောင်ကရုတ်တရက်ကျမကိုငောက်၏။ရှီရှီဆိုဘယ်လောက်လဲပြောဦးမှာပေါ့။၁စင်တီမီတာလားတလက်မလားကိုဘယ်လိုလုပ်သိမှာလဲ။ကျမသည်အနှဲငယ်ဆိတ်ရှုပ်နေခြင်းဖြစ်၍လူတွေရှိမှကျမကိုငောက်တော်မောင်ကိုတင်းကြီးခံပိုးမိသွား၏။မောင်ဘလောက်ရှိတဲ့ဖြတ်စာတွေ့ဘူးတလဲကွယ်။အဲ့ဒီတိုင်ခက်မှန်းလိုက်ပြီးနေရပဲ။ပေးပေးကက်ကြီး။အချိန်ကြာမှကိုစိုးရိမ်မိကမှပို၍ကြာရလေခြင်းဟုကျမဒေါသထွက်ကမောင်လက်ထဲကကက်ကြီးကိုဆွဲယူကဖြတ်ပေးလိုက်၏။လူနာကိုရှေ့ထားပြီးတယောက်တခွန်စကားများရသည့်ဖြစ်ကြောင့်ရှက်ယွံသွားတော့ကျမကိုမောင်ကလူနာကုံသွားခြင်းတွင်ရှိတယ်လို့လူစကားလာပြော၏။ကျွန်တော်ကကွန်ပေါန်ဒါတခါမှမလုပ်ဘူးသေးတာဘယ်ခက်မှန်းတယ်မလဲနင်းနင်းစည်းကမ်းမှာကျွန်တော်ကိုခိုင်းချင်နေဆိုရင်ကျွန်တော်နည်းနည်းပါးပါးသင်ပေးထားမှာပေါ့မောင်မျက်နှာကိုဖြတ်ကနေမောကြည့်မိတော့မောင်ကျမကိုဆူဆူရှာရှာကြည့်ပြီးမဲ့ပြုံပြုံနေတာမြင်ရသည်ကျမပင်သက်တစ်ချက်ရှိုက်ကမောင်ပကုံးကိုလှမ်းပုတ်လိုက်မိ Sorry ကိုနောက်ကိုလုံးဝမောင်အကူအညီမယူတော့ဘူးအဲ့ဒါကတိပေးတယ်အဆိုးဝါးဆုံးဖြစ်ရတခုကတော့ကျမစီကဝိထုလိုခြင်းသောထုတ်ဝေသူများနှင့်ပတ်သက်၍ဖြစ်ပျက်ခဲ့သည်ထိုကိစ္စနှင့်ပတ်သက်၍မောင်ကိုဘေးတော်ခါမှကျဉ်းနှံမိမိမဟုတ်ကြောင်းမောင်ကိုအသိပေးဝင်ပါသည်
အဲ့တုန်းကမောင်ကိုနှစ်နာစီလို့သောစိတနာအနှဲငယ်မှမထားခဲ့ကြောင်းလည်းသစ္စာဆိုဝင်ပါသည်ချုံနေသည်စနေနေ့ဖြစ်၏ကျမ၏အိမ်လေးစာကိုဆေးရုံမှတဆင့်တိသွားသောအမျိုးသားနှစ်ယောက်ကျမထံရောက်လာပြီးမိတ်ဆက်စကားပြောသည်လုံရင်ကိစ္စကိုကျမတို့ဆွေးနွေးနေသည့်အချိန်မှမောင်ကဧကန်ပလက်ကလတ်တိုင်းမှစာဖတ်နေသည်ထွေခွေမရမချင်းအိမ်မပြန်မိဟန်မရှိတော့ထိုမျိုးသားနှစ်ယောက်ကိုမောင်ကအနှဲငယ်စိတ်ပြက်လာပုံရ၏ကျမရှိရာသို့မကြာခဏလှမ်းကြည့်နေခဲ့သည်ကျမကလည်းငင်းငင်းကအာနာတွေ့ဝေတတ်သူပြီးပြီးငင်းအားလျော့လာသည်မူလားထွေသူပေးသောဈေးနှုန်းထက်အတော်များများတာနေတော့လေမိမပြီးပြီးဝတ္ထုအရေးသွေးချင်းအတူတူဈေးများသည့်ဘက်သို့လာရန်စိတ်ရိုင်းချင်းချင်းရှိ၏သို့သောမူလားထွေသူပေါ်တစ္ဆာကလည်းသိရှိခြင်းနေပြန်သည်ဆိုတော့အာမနာနိုင်မဲကျမငင်းနေခဲ့လေသည်ညနေ၄နာရီခွဲသည့်အထိသူတို့မပြန်သေးတော့ကျမအနေငယ်စိတ်ရှုပ်လာသည်စေကန်းရှိမှလူနာတွေရောက်လာတတ်သည့်အချိန်လည်းဖြစ်သည်ထို့ကြောင့်လည်းဧည့်သည်နှင်ဖို့ရောလူနာအတွက်တကားဖွင့်ဖို့ရောစုပေါင်းလျက်မောင်ကိုခိုင်းလိုက်မိခြင်းဖြစ်ပါသည်မောင်ကြီးအပြင်ဘက်မှလူနာတွေရောက်နေပြီချင်းနဲ့စေကန်းတကားလေးသွားဖွင့်ပြီးအဲ့ဒီမှာခဏဆောင်ပေးပါလားကွယ်ထို့တခွန်ဒီသောစကားလေးသည်မောင်ကိုဘလောက်မှနားထိသွားတယ်လဲကျမနည်းနည်းမှနားမလည်နိုင်ခဲ့ပါမောင်ကဘာမှမပြောပဲစေကံဘက်သို့လှည့်ထွက်သွားခဲ့သည်ဆိုတော့မောင်မကြင်နဲ့မှန်လည်းမသိခဲ့ပါ။ကျမနဲ့ထုတ်ဝေသူနှစ်ယောက်ဆက်လက်တိုက်ပွဲဝင်ရင်ကြံရစ်ခဲ့၏။နောက်ဆုံးတော့တအုပ်ပဲရရင်တော့ပါပြီ။ထုတ်ဝေခွင့်ရရင်ကျင်နဲ့ပါသည်ဟုတောင်းပန်တိုးရှိုးသောစကားကိုအာနာလျက်ကခက်ချွေချွေနှင့်ခေါင်းငိမ့်လိုက်၏။ကျမစီကသဘောတူညီမှုရရင်ရခြင်းသူတို့ပြန်သွားပါသည်။စေကံနဲ့ဝင်တော့လူနာတယောက်မှမတွေ့ရပဲကလတ်တိုင်းမှာစာအုပ်တအုပ်နဲ့ခက်ငိုင်ငိုင်ထိုင်နေသောမောင်ကိုသာတွေ့ရ၏။နေ့ရကျွန်တော်လူရှိသူရှိအဆက်ခွဲဖို့ဆိုရင်တိတ်ပြောင်မြောက်တာပဲခက်မဲမဲပြုံရင်းမှပြောပါသည်ကျမသည်ချက်ချင်းအခြေအနေကိုသဘောပေါက်သွားကမောင်ဘာဖြစ်နေသည်ကိုနားလည်သွား၏မောင်အဆက်ခွဲတာလို့မထင်ပါနဲ့မောင်ရဲ့ကိုလူတွေပြန်စီကျနာအဓိကလူနာတွေစောင့်နေမှာဆိုလို့ခုလိုပြောလိုက်တော့သူတို့တွေကိုနှင့်ပြီးသားဖြစ်သွားတာပေါ့ကျမပြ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 ရှင်းပြသည်ကိုမောင်ကခခါသည်သည်ပြုံး၏နှင့်ချင်းအပြက်ပြောပြီးနှင့်ပေါ့နေရဲ့ကျမမှအလုပ်တွေရှိသေးတယ်လို့ပြောလိုက်ပေါ့ဒါမှကိုယ်တိုင်တကားလာဖွင့်ပြီးအလုပ်ရှုပ်ပြလိုက်ပေါ့ကျွန်တော်သိပါတယ်နင်းယောက်ျားပေါ်လူလဲကြတာပဲကျမသည်အချင်းလွဲခံရလေခြင်းဟုဝန်းနေသွားပါသည်မောင်ဟာကျမနှင့်ပတ်သက်သည့်မောင်ခံစားချက်ကိုသာအမြဲစဉ်းစားခဲ့ပြီးမောင်နှင့်ပတ်သက်သည့်ကျမခံစားချက်ကိုတော့နည်းနည်းမှစဉ်းစားမပေးခဲ့ပါလားမဟုတ်ဘူးကိုတကယ်ရိုးရိုးသားသားပြောမိတာပါမောင်ရဲ့မောင်စိတ်မဆိုးပါနဲ့စိတ်မဆိုးပါဘူးနင်းဖြစ်စေခြင်းတဲ့အတိုင်းကျွန်တော်လုပ်ခဲ့တယ်လေနေရကျွန်တော်လူရှိသူရှိမှအဆက်ကွဲစေချင်တယ်မဟုတ်လားမဟုတ်ဘူးကျမနနာချင်းချင်းအော်ဟစ်မိတော့မောင်ကခေါင်းတစ်ချက်ဆက်ခါပြုံး၍လှဲ့ထွက်သွား၏ကျမမောင်နောက်တော့မရအရာလိုက်သွားမိသည်အိမ်ထဲဝင်တော့မြေမောင်းလက်ကိုကမန်းကတန်းလှမ်းဆုပ်ကိုင်မိ၏မောင်ဘာဖြစ်လို့ကို့ဘောအဲ့လားမကောင်းမြင်နေရတာလဲကိုတမင်လောက်တာမဟုတ်ဘူးမောင်ဘုံမှာအဲ့လိုအဆက်ခွဲချင်တဲ့စိတ်သားရှိခင်ကိုသွားလိုက်ရမှာဘေးတင်ပြီးအသေးဆိုးနဲ့မောင်ကကျမပါဆက်ကိုလက်ဖြင့်တင်းကျပ်စွာပိတ်လျက်ခေါင်းခါရမ်းလိုက်သည်နေအဲ့ဒီကျိန်စာတွေယုံတတ်တယ်မဟုတ်လားဘာဖြစ်လို့ကျိန်ကျင်ရလဲနူညံ့သိမ်မွေးစွာမောင်ကြားမြတ်တော့ကျမမျက်ရည်ဝိတ်ဝဲလာခဲ့၏ကျမ၏နှကမ်းပေါ်မှာအုပ်ထားသောမောင်လက်ကိုကျမလက်ဖြင့်ဆွဲဖယ်ပြလိုက်ပြီးမောင်မျက်နှာကိုနာကျင်စွာကြည့်မိသည်ကို့မောင်ယုံရဲ့လားယုံပြီယုံပြီထက်မကျိန်နဲ့တော့မောင်ကပြုံးလျက်ကလေးတစ်ယောက်ကိုချော့တယ်လို့ကျမစပင်ကိုခက်ပွားပွားတက်လိုက်သည်သို့သောပြဿနာသည်ဤများနှင့်မပြီးပါလူနာရှင်သည့်တခဏကျမအိမ်ထဲသို့အပြေးဝင်လာပြီးကိတ်မုံလေးတစ်ချက်လာစားသည့်အချိန်၌မောင်ကကျမကိုထမင်းစားနေရင်းကမေးသည်ဒါနဲ့ဟိုလူတွေကိုနှင်းညင်းလိုက်တယ်မဟုတ်လားကျမမောင်ဘက်သို့ဖြင်းညင်းစွာကြည့်လိုက်မိ၏မောင်စန္ဒာကညင်းစေခြင်းမှကျမသိပါသည်အနေငယ်အာနာစွာဝန်ခံလိုက်၏တအုပ်တော့ပေးမယ်လို့ပြောလိုက်တယ်မောင်ရဲ့မောင်ဒီစားလက်စားထမင်းကိုဆက်မစားနိုင်လောက်အောင်ပင်စိတ်နှောက်ရှက်ဖြစ်သွား၏နှင်းကတော်တော်စင်ကျင်ညံနေတယ်မိမပဲသူတို့နှင်းရဲ့စာကိုဘာဖြစ်လို့လိုချင်လဲဆိုတာနှင်းမသိဘူးလားမေးကြည့်စမ်းသူတို့နှင်းရဲ့စာကိုဘယ်နှအုပ်ဖတ်ဘူးလဲဆိုတာဒါပေမဲ့ထုတ်ဝေသူတွေအားလုံးတသဘောတည်းပါပဲမောင်ရဲ့အရေးကြီးတာငွေပဲပေါ့ဟုတ်လားနင်းမောင်ကကျမကိုခက်မဲမဲပြုံး၍မေးပါသည်ကျမဒေါသထောင်ကနေထွက်သွား၏မောင်ဘာဖြစ်လို့ကို့ကိုစော်ကားချင်ရလဲအရေးကြီးတာငွေဆိုရင်ကိုတခြားထုတ်ဝေသူစီပြောင်းပြီးပြီပေါ့ဒါပေမဲ့အခုနှင်းပြောင်းတော့မယ်မဟုတ်လားဒါပြောင်းတာမဟုတ်ဘူးတအုပ်နှုတ်မျှပေးတဲ့သဘောပဲသူတို့လည်းအကျိုးမြတ်ခံစားချင်မှာပေါ့မောင်ကထိုင်ရမှဝုန်းကနေထားရလိုက်
ကျမနောက်တို့တမန်းဆုပ်လိုက်ရသည်အဲ့လိုအားလုံးကိုမျှဝေခံစားခံရအောင်နှစ်ရဘာမို့လို့လဲကိုပြောတဲ့စကားဘယ်ရောက်လို့ရောက်မှန်းမသိကျမနောက်တို့ခြာကနေလှည့်ထွက်လိုက်ပါသည်နင်သူတို့ကငွေဘလောက်ပို့ပေးတယ်လဲကျမမဖြေပါရှေးဆဲချီလဲလှမ်းသွားတော့မောင်ကနှင်းမြန်စွာကျမအနာရောက်လာ၏ကျမလက်မောင်ကိုဖမ်းဆွဲလိုက်လေသည်ပေးတဲ့ငွေချင်းအတူတူဆိုရင်နင်သူတို့ကမျှမပေးဘူးမဟုတ်လားအမှန်တိုင်းပြောစမ်းပါနင်ကျမယုံထွက်တော့လဲမောင်ကတင်းကျပ်စွာဆုံမြတ်ထားတော့ကြောင့်ကျမစိတ်ကိုထိတ်မရအောင်ဖြစ်သွားသည်မောင်ကို့အလုံးမှာဘာဖြစ်လို့ဝင်ရှုပ်ချင်ရတာလဲမောင်အလုံးမှာကိုဘာများဝင်ရှုပ်ဘူးတလဲမောင်ဝယ်သမျှပေးစာတွေပြပိုက်စာတွေစာရွက်တွေစာအုပ်တွေကိုဘာများဆက်စုဘူးတလဲဘာများကန့်ကွက်တားဆီးဘူးတလဲဘာဘသူတွေနဲ့တွေ့ရဆိုတာလည်းကိုမမေဘူးဘယ်ခီးကြီးတွေသွားရဆိုတာလည်းကိုမမေဘူးဘာမလုံးနဲ့လို့မပြောဘူးမောင်လည်းကိုဘာမှမပြောနဲ့မောင်ကကျမလက်မောင်ကိုတင်းတင်းဆုပ်ထားရကကြမ်းကြမ်းစွာလှုပ်ခါပစ်လိုက်လေသည်ပြောရမယ်နှင်းနှင်းရဲ့တိတ်ခါအတွက်ကျွန်တော်ပြောနေတာနှင်းမားတော့မယ်ဆိုတာတိလို့ပြောနေတာဒီငွေကိုထုတ်ဝေသူနဲ့ပြန်ညှိရင်ရတယ်လာတောင်းတမျှလူတွေကိုနှင်းပေးစရာမလိုဘူးဒီစာပေတိုက်ဟာဘလို့စာအုပ်မျိုးတွေထုတ်တယ်လေဒီလူဟာဘလို့အကျင့်သိက္ခာရှိတယ်လေကို့အပေါ်ဘလောက်လေးစားလဲစာပေကိုဘလောက်တန်ဖိုးထားဘူးတလဲဒါတွေနှင်းသိပြီးပြီလားသူတို့ဘသူတွေလဲဆိုတာနှင်းလည်းမသိသေးဘူးမဟုတ်လားနှင်းဒီလောက်ငွေမက်မှန်ခုမှပဲကျွန်တော်သိတော့တယ်ထို့စကားဒီကျမမျက်နှာကိုအရှိန်ပြင်းစွာဖြတ်ရိုက်ခံလိုက်ရတယ်လို့ထိမှန်လာ၏ကျမမမျက်နှာကိုဆူဆူဆိုက်ဆိုက်ကြည့်လိုက်မိပါသည်ဟုတ်တယ်ငါပြောရမှန်းတယ်ကိုငွေမက်တယ်ကိုဘာလို့ငွေမဲ့တယ်လဲဆိုတာလည်းပြောရအောင်မယ်ကို့ကိုမိခိုးအားထားနေတဲ့မောင်နှမတွေအတွက်ကို့ကိုမိခိုးအားထားနေတဲ့လင်အတွက်ကို့ငွေအများကြီးရှာရမယ်ကျမလက်မောင်ကိုစုပ်ကင်ထားတော့မောင်လက်ပြုတ်ကျသွား၏မောင်မျက်နှာမှာအံ့ဩထိတ်လန့်မှုနဲ့နာကြီးမှုများစွာကိုကျမတွေ့လိုက်ရသည်ကျမကိုစိုက်ကြည့်နေတော့မောင်မျက်လုံးများရဲ့နာကြီးသည့်ဝေဒနာများဆွန့်ချင်းနေတာကျမမြင်ရသည်သို့တော့ကျမနည်းနည်းမှနောင်တမရမိပါမောင်ကိုမျက်လုံးချင်းစုံပြီးစိုက်ကြည့်နေလိုက်ပါသည်မောင်ကအရင်မျက်နှာလွှဲသွား၏ကျမမောင်ကိုစကားတစ်ခေါမှမနှစ်သိမ့်ခဲ့ပဲစေခံတဲ့သို့ပြန်ဝင်လာခဲ့သည်သို့တော့ကျမသည်လူနာကြည့်နေရင်စိတ်ကတွေးဝေးနေသည်မောင်ဘလောက်ဒေါသထွက်သွားပြီလဲဘလောက်နာကျင်သွားပြီလဲဘလောက်ရှက်ရွံ့သွားပြီလဲတစ်ခါတခါမှအမှန်တရားဆိုတာဖွင့်ပြောသင့်ပါရဲ့လားနောက်ပြီးကျမအမှန်ဟုယူဆထားသမျှကရောတကယ်အမှန်ဟုတ်ပါမလားမောင်ဤမာနာကိုကျမဘလောက်ထိထိုးနှက်တိုက်ခိုက်မိပြီလဲမောင်ဟာကျမကိုမိခိုးနေသည်ဟူသောအတွေ့အမျိုးကျမရင်ထဲမှာဘယ်တုန်းကစတဲ့အမြင့်တွယ်လာခဲ့သလဲကျမသည်ကျမ၏မသိစိတ်ကိုကျမပြန်လဲထိတ်လန့်လာခဲ့ရပါသည်စေကန်းပိတ်ပြီးအိမ်ထဲရောက်တော့ကမောင်ကိုကျမချော့ဖို့စဉ်းစားပြီးလိုက်ရှာတော့စာကြည့်ကန်းထဲမှာမောင်စာရေးနေ၏စပွဲပေါ်မှာစာအုပ်တွေပြန့်ကျဲလျက်ရှိသည်ကျမတကားဘဝမှာတကားပေါင်ကိုမိလျက်တိတ်ဆိတ်စွာရက်ကြည့်နေမိသည်ခဏကြာတော့ကျမရှိနေမယ်မောင်တိသွားကဖြတ်ကနေမောကြည့်ပါသည်မောင်ကဖြင်းညင်းစွာမတက်ရက်လိုက်ပါသည်ဖန်ချောင်းမိရောက်အောင်မှာမောင်မျက်နှာဖြူဖြော့နေသလားကျမမသိကြပါမောင်ကကျမရှိရာသို့လျှောက်လာမိဟန်ပြင်ပြီးမှမလာပဲစပွဲရှိမှာပေကက်ရက်နေ၏ကျမစိတ်ကိုရှော့ချလိုက်ပြီးမောင်စီသို့လျှောက်သွားလိုက်ပါသည်မောင်ဘာပြင်တစ်ဖက်ကိုကျမလက်ဖြာအများဖြင့်တသားကလေးပုတ်တက်လိုက်တော့မောင်မျက်နှာတင်းငနေဖြစ်သွား၏ကို့ကိုစိတ်ဆိုးသွားရင်ကိုတောင်းမနဲ့နော်မောင်ကနည်းနည်းမှမပြုံးပါကျမလက်ကိုလည်းထိကင်ခြင်းမရှိပါစိတ်မဆိုးပါဘူးနှင်းပြောတဲ့စကားကအမှန်တွေပဲဒါစိတ်ဆိုးစရာလို့လေကျွန်တော်ကမိမထမိန်နာခိုစားတဲ့ကောင်လေနင်းရဲ့ကျမနာကျင်စွာမျက်ရည်ဝေးလေလျက်မောင်ကိုဖက်လိုက်မိတော့မောင်ကပြန်မပွေဖက်ပါကို့ကိုခွင့်လွတ်ပါနော်နောက်ကိုမောင်ကကျမစကားမဆုံးသေးမိခက်တဲ့တဲ့ရီမော်ဤမောင်တန်ကဒေါသဖြင့်ရီတော်တန်ဖြစ်သည်ခွင့်လွတ်စေခြင်းနှင်းသူတို့ညင်းလိုက်ပါမပေးနိုင်ဘူးလို့ပြန်ပြန်ပြောလိုက်ပေါ့ကျမမောင်မျက်နှာကိုမော့ကြည့်လိုက်မိမောင်တကယ်ပြောနေရလားတကယ်ညင်းပြရမှာလားညင်းရမှာပေါ့မောင်စိတ်ချမ်းသာဖို့အတွက်ဘာမှမစိုးလုပ်ပေးမီဘူးဆုံးဖြတ်ထားတော့ကျမကအနေငယ်စဉ်းစားပြီးနောက်လိုက်ရောလိုက်ပါသည်သူတို့မော်လမြိုင်ဟိုတယ်မှာတဲရယ်ဆိုတာကျွန်တော်ကြားလိုက်တယ်ဟိုတယ်ဖုန်းနံပါတ်ကျွန်တော်စီမှာရှိတယ်နှင်းဖုန်းဆက်ပြီးညင်းလိုက်ပါဟမ်အခုလားမောင်အခုဖုန်းဆက်ရမှာလားကျမနားမလဲစွာမေးမိသည်အခုမဆက်လို့နေရသူတို့ရန်ကုန်ပြန်သွားမှဆက်ချင်လို့လား
ည9နာရီအချိန်တွင်မောက်ဆန္ဒဖြင့်ဖုံးလန့်ဆက်တော်လဲမောင်နှင်ကျမပြဿနာတက်ရပြန်၏။စာအုပ်ထုတ်ဝေခွင့်တအုပ်မှမပေးနိုင်တော့သည့်အကြောင်းပြောတော့တစ်ဖက်ကတော်တော်အံ့ဩသွားလေသည်။ဘာဖြစ်လို့လဲဆရာမရဲ့ဘလို့ဖြစ်သွားတာလဲဟုမေးတော့မောင်ကတစ်ချက်လန်းကြည့်ကကျမယောက်ျားကလုံးဝသဘောမတူလို့ပါဟုဖြေလိုက်မိသည်။ယောက်ျားကိုကြောက်ရသောမိန်းမဟုအထင်ခံရမည်ကိုမရှက်မိပါ။ကိုစိတ်ဆုံးဖြတ်ချက်ကိုယ်တော်ကိုမပိုင်တော့တွေ့ဝေသည့်မိမဟုအထင်ခံရမှာကိုတော့ကျမရှက်ပါသည်။တယ်လီဖုန်းချပြီးအိမ်အပြန်မှာမောင်ကျမကိုအကြီးအကျယ်ဒေါသထွက်ပြန်၏။ဘာဖြစ်လို့ကျွန်တော်ကိုဆွဲထည့်ရတာလဲ။ဟင်?ဘာမှသဘောမတူလို့ညှင်းခိုင်းတာမဟုတ်ဘူးလား။ကျမတအံ့တော်မေးမိတော့မောင်ကစိတ်ပြက်လက်ပြက်ပုံစံဖြင့်တခုခုရေရွတ်ဆဲဆိုလေသည်။အကြောင်းပြစရာဒီလောက်ရှားသလားနှင်းရဲ့။နေ ਉਹ ပါနဲ့မယ်လို့ဘာကြောင့်ဟိုတော့ထင်ခဲ့မိကြလဲမသိဘူး။နေ့ကတော်တော်အားတယ်တော်တော်တုံးတယ်။ဒီလိုဖြီးလိုက်တော့နေ့ရောကျွန်တော်ဘယ်ကောင်းတော့မလဲ။ကျွန်တော်ကနေ့ကိုအနိုင်ကျင့်နေထင်သွားမှာပေါ့။ကျမခက်ဟဲဟဲကြီးမောမိ။ဒါပေမဲ့မောင်တကယ်အနိုင်ကျင့်တာမဟုတ်ဘူးလား။ဟာ။မောင်ကအိမ်ဝင်မှာဘျုံးကနေမတ်တက်ရက်ကကျမကိုစိုက်ကြည့်တယ်။နေ့ကိုနိုင်ကျင့်တယ်လို့ထင်နေတယ်ဟုတ်လား။ Sorry နေ့ကျွန်တော်တကယ်ဝမ်းနေပါတယ်။နေ့ကျွန်တော်ကိုနားမလဲဘူး။ဘယ်တော့မှလည်းနားလည်မှာမဟုတ်ဘူးဘယ်တော့မှလည်းမျှဝေခံစားနိုင်မှာမဟုတ်ဘူးထို့နောက်အိမ်ထဲရောက်သည့်အခါကျမနှင့်မောင်သည်အလွန်စိမ့်ကားသောလူနှစ်ယောက်ဖြစ်သောချက်ချင်းပြောင်းလဲသွားခဲ့သည်တမိုးရဲအောက်မှနေကြသောချစ်သူနှစ်ဦးသည်တဦးဤကိုငွေကိုတဦးကခံစားနေရလောက်အောင်နီးကပ်နေပါလျက်ဝေးကွာနေသောအခါမိမြနာကျင်ကြေကွဲစရာကောင်းလိုက်ပါသည်ဤအဖြစ်ပြက်အားလုံးနှင့်ကျမဘက်ကလွန်ခဲ့မိလေသလားဟုပြန်လဲစစ်ဆေးကြည့်မိသည်ဟွန်းကျမမလုံကျမအပြစ်တစ်ခုမှမပါဘူးချိုးစနေညမှာမောင်ဒီကျမအာညာအိယာဝင်စာဖက်ပြသည့်ထုံးစံကိုအိမ်မှာမောင်ရှိနေပါလျက်ပထမဦးဆုံးအကျင့်ပြက်ကွက်ခဲ့၏ကျမဒီအိယာပေါ်မှာလဲလျောင်းလျက်မျက်နှာချက်ကိုမော့ငီးကကျမမမာဘူးအကျင့်ကျင့်အခါခါရေရွတ်အားတင်းနေရသည်ယခင်တစ်ပတ်ကမောင်ဖက်ပြခဲ့သောစာအုပ်ကိုကျမဆက်လက်ဖတ်ဖို့ကြိုးစား၍မရပဲဖြစ်နေ၏မောင်စာကြည့်ကန်ထဲမှာရှိနေသည်မောင်ကျမကိုစိတ်ဆိုးနေသည်သူမဟုတ်စိတ်ပြက်နေသည်ကျမမောင်ထံသွားသင့်သလားမိမိကိုယ်ကိုပြန်၍ဝေဖန်တော့မသွားသင့်ဘူးဟုအဖြေထွက်သည်သို့တော်ကျမ၏စင်ကျင်ဉဏ်ကိုကျမ၏ငဲ့ညာစိတ်ကလွှမ်းမိုးသွား၏စာကြည့်ကန်ထဲကျမဝင်သွားတော့မောင်ကျမကိုမောကြည့်သည်သို့တော်ချက်ချင်းပင်စာအုပ်စီပြန်ငုံသွား၏မောင်ကလထိုင်နောက်မှာကျမသွားရက်လိုက်သည်မောင်နှင်းပြန်လဲနီးစက်နိုင်ရင်ဘာစကားပြောရမလဲဟုစဉ်းစားမိရပါ။ကျမပြောလိုက်သောစကားတခွန်းဒီမောင်စိတ်ကိုတချစ်တင်ဖို့စကားတခွန်းဖြစ်သွားမှစိုးရိမ်မိ၏။သို့တော်မောင်ကကျမကိုလှည့်မကြည့်ပဲစကားဆပြောလိုက်ပါသည်။ကျွန်တော်တို့ဒီကိစ္စကိုမေးလိုက်ကြရအောင်နှင်း။နှင်းဘာမှမပြောပါနဲ့ကျွန်တော်မကြားချင်ဘူး။မောင်ကမပြောနဲ့ဆိုရင်ကျမဘာမှမပြောပဲနေုံသာရှိပါသည်။ကျမဘာဆက်လုပ်ရမယ်မသိပဲမောင်းနောက်မှာငြိမ်သက်တောင့်တင်းစွာမတ်တက်ရနေခဲ့၏မိနစ်ပေါင်းများစွာကြာသွားသည်မောင်ဒီကျမကိုဂီးမဆိုင်တော့ပဲစာအုပ်ထဲကမြမစာကြောင်းများကိုဖတ်လိုက်အင်္ဂလိပ်ဘာသာသို့ပြန်ရေးလိုက်ဖြင့်စိန်ကာအေးဆက်စွာကြာရှည်နေရသည်ကျမဒီကျေဝန်းသောအခန်းထဲတွင်အနေရကျုံလျက်ခန္ဓာကိုယ်သည်တဖြည်းဖြည်းကျုံဝင်သိငဲ့သွား၏ကျမရင်ထဲမှာနာကျင်စွာဆုံးညစ်ခံရသည့်ဝေဒနာအပြင်ပူပြင်းလောင်မြိုက်စွာရှက်ရွံ့ရသည့်ဝေဒနာဖြင့်တဆက်ဆက်တုန်ခါလျက်ရှိပါသည်မလုံမရှက်ရက်နေသောကျမ၏ခြေတော်များထုံကျင်ကတဆက်ဆက်တုန်ရင်လာသည့်အထိကျမရက်နေခဲ့သည်ရှာကြီးတငင်ကိုပြစ်ချင်စိတ်ကိုစိုးထိန်ချုပ်လျက်မောင်းလေကုတ်ကအတိတ်ပဲမရှိစွာစိုက်ငေးငြိမ်သက်နေခဲ့သည်လေကုတ်အချိုင်မြောင်းကလေးတည်းအထိဆုဆင်း၍ပေါရောက်နေသောမောင်စပင်နုနုကလေးများသည်ချွန်ချွန်ဆွဆုကလေးဖြစ်နေသည်ကျမဒီထိုစပင်စုကလေးရှိရာသို့ငုံမနမ်းမိအောင်စောချိုးနှိမ်ထိတ်ချုံနေကြရသည်ကိုမောင်သိမှသိပါမလားနောက်ထပ်မောင်ကိုအလျှော့ပေးစရာမကြံ့အောင်ကျမလိုက်ရောခဲ့ပြီဆိုတာမောင်မသိဘူးလားကျမဒီကြာမြင့်စွာလှလျှူခံရသောအိမ်မွေးတိရစ္ဆာန်ငယ်လေးတစ်ကောင်အဖြစ်နှိမ်ကြတိမ်ငယ်သွားခဲ့ပြီယခုအချိန်မှာကျမအိတ်ခမ်းထဲပြန်ဖို့ခြေလန်းလှမ်းလိုက်ရင်ဒီထက်ပို၍နှိမ်ကြသွားစီမလားသူမောယခုလိုမောင်ကြီးလေးလူရှိမှုအောက်တွင်ပေကက်ရက်နေကမောင်စီကတနာညာတာမှုကိုစောင့်နေခဲ့သည့်အဖြစ်မှာအဆိုးဝါးဆုံးနှိမ်ချမှုလားကျမကိုယ်တိုင်ဝေခွဲ၍မရပါနောက်ဆုံးတော့မောင်ကကျမကိုလှည့်ကြည့်ပါသည်ကျမကိုတီးကြည့်စွာကြည့်တော့မောင်မျက်လုံးများကိုကျမရှောင်လွှဲလိုက်နှင်းဘာစောင့်နေရလဲဖခင်ကြီးဘယ်လိုမိကုန်မျိုးလဲ
စကားတစ်ခုပြောလိုက်လျင်ဟိုးမြေကြီးအောက်ထိနေဝင်သွားတော့မည်ဟုကျမထင်သည်ကျွန်တော်ဒီနေ့ညနေ့ကိုစဖက်ပေးနိုင်မှာမဟုတ်ဘူးကျွန်တော်အလုပ်တွေမပြတ်သေးဘူးဆိုလိုတာကကျမကိုသူ့အနီးမှာမရှိစေချင်ဘူးပေါ့ကျမဒီဆက်ရွံ့မှုကိုအားတင်းမေးပြောင်းစေလျက်မကိုကောင်းတစ်ချက်နှိမ့်ပြကအခန်းထဲမှာညင်သာစွာထွက်ခွာလာခဲ့သည်ထုံနာမျက်ရည်တွေခန်းချောက်သွားစေရန်နှင့်ကျမ၏ရှုံးနိမ့်မှုများကိုကျမကိုယ်တိုင်မေ့ပျောက်သွားစေရန်အန်တိုနော၏တာဖွားပညာပြဿနာစာအုပ်ကိုဖွင့်ကကြိုးစားချက်မှတ်နေလိုက်ပါသည်စိတ်အာရုံကချက်ရွံ့နာကြည်မှုစီပြန်ပြန်ရောက်သွားသောကြောင့်အနေငယ်အတန်ထွက်ခါဖက်ရသည်မောင်တော်တော်နှင့်ဝင်မလာပါမောင်စာကြည့်ကနေများအိတ်လိမ်မလားဟုတွေးလိုက်မိချိန်မှာပဲမောင်အိတ်ခန်းထဲသို့ဝင်လာ၏အချိန်မှာည12နာရီတိတိဖြစ်သည်မောင်မျက်နှာမှာနူးညံ့ပြောပြမှုမရှိ၊နှွေးထွေးလိုက်ရောမှုမရှိ။ကျမဘီမဝင်၍လဲလျောင်းသည့်အချိန်တည်းမောင်ကျမကိုမကြည့်ခဲ့ပေ။ကျမသည်ရင်နာစွာအန်ကျိတ်ပြုံးမိ၏။မောင်ကခါရင်းလိုညအိပ်ရာဝင်နေကျမကိုကောင်းတော်ညပါဟုနှုတ်ဆက်ဖို့ပင်ဝင်လေးနေပြီလားဟုဝမ်းနည်းစွာတွေးတောနေစင်ပါပဲ။မောင်ကတစ်ဖက်သို့ဆောင်းအိပ်က Good night ဟုနှုတ်ဆက်လေသည်။ကျမသည်ထိုနှုတ်ဆက်စကားလေးကိုပင်မောင်၏တန်ဖိုးကြီးသောချော့မော့ဖြောင်းပြားမှုဖြင့်မှတ်ယူလျက်လိုက်ကနေဝမ်းသာသွားသည်။မောင်ကိုစိတ်ဆိုးနေတော့မယ်လား။တိုးတိတ်စွာကျမမေးတော့မောင်ကမဆိုးပါဘူးဟုတုံတိတိဖြေ၏။ကျမသည်စာအုပ်ကိုမွေရစမချထားလျက်မောင်လက်ဖြံပေါ်သို့လက်ဖွားတင်လိုက်သည်။မောင်လက်တွေအေးဆက်နေ၏။မောင်အေးနေပြီနော်တော်ကြဖျားနေုံမယ်။သို့သောမောင်ကကျမလက်ကိုညင်သာစွာကင်ပြီးပြန်ချလိုက်ကျွန်တော်အိတ်တော်မလို့နဲ့တိမ်မွေးသောညင်ပယ်စကားသည်ကျမတကိုယ်လုံးကိုပူပြင်းစွာလောင်မြိုက်သွားလေသည်ကျမပေါ်မောင်ဘာဖြစ်လို့ဒီလောက်ရစ်ဆက်ရသလဲမောင်ဖြစ်စေခြင်းမရစံတာအာလုံးလိုက်ရောပိတ်ခဲ့သည်ကျမ၏ဆွလော့အနစ်နာခံမှုများကိုမောင်ကဘလို့အစ်စ်မျိုးချီတတ်မှတ်လိုက်တာလဲကျမ၏ချစ်မြတ်နှုတ်မှုတွေကိုမောင်ကဘယ်အတန်းစားရဲထည့်လိုက်တာလဲကျမသည်မလုံးမရှက်ငြိမ်သက်စွာငေးမောတွေးဝေသွား၏မောင်၏ကြောပြင်ကိုစူးစိုက်ကြည့်ရင်ကျမရင်ထဲမှာရှက်ရွံ့နာကြည့်မှုများပြုံးကနေပြန်လဲစူပွက်လာသည်ဤလူသည်ကျမကိုအကြိမ်ကြိမ်ရှက်ရွံ့စေခဲ့သူအကြိမ်ကြိမ်နှိမ်ချစေခဲ့သူသူ၏နာယူမှုများတွင်ဤတစ်ကြိမ်သည်ကျမပေါ်အနာကျင်စေဆုံးလုံးရက်ဖြစ်သည်ဒီလမမျှကြသည့်တစ်ဖက်သက်အတ္တကြည့်သူမျိုးကိုမှကျမချက်ခဲ့မိလေခြင်းကျမပေါ်အဆာဆာရရလိုက်ရောအနစ်နာခံခဲ့သည့်ကျမ၏ခင်ပွန်းလောင်းပေါ်ရက်ဆက်စွာသစ္စာဖောက်၍မိမိကုံတိတ်ခါကိုပတ်ဝန်းကျင်တွင်ခြေပွားအောက်သို့ပစ်ချ၍ဤလူကိုမှကျမချစ်ခဲ့မိလေခြင်းကျမသူ့ပေါ်နားလဲစာနာပေးခဲ့ရသမျှသူကတော့ကျမအပေါ်ဘလောက်နားလဲစာနာခဲ့လို့လဲသူကျမအပေါ်ထားအပ်သည့်တန်ဖိုးစာပဲမှလဲသူကျမအပေါ်ဘာတန်ဖိုးထားခဲ့ပါသလဲလက်ဆန်သက်တော်ကျမ၏လိုက်ရောမှုတွေကိုအောက်တန်းအကြဆုံးသူတတ်မှတ်လိုက်ကြပါပဲလားကျမဒီမောင်နောက်ကျော်ကိုစူးစူးဆဲဆဲကြည့်ရက်ကအိယာမဝုန်းကနေထားထွက်လိုက်မိ၏ကျမသည်ဤလူနှင့်တကတဲ့နဲမအိတ်ချင်လောက်အောင်ခါသီးစွာနာကြီးလာ၏ဤလူကိုတန်ရာအနာတရားဖြစ်အောင်ကျမရိုက်နှက်တွန်းထိုးပစ်ချင်လာ၏ထိုအခါကျမသည်ခန်းထဲမှခက်သွက်သွက်ထွက်သွားမိလေသည်ကျမတခုခုပြုလုပ်မှဖြစ်မည်ကျမ၏အဆက်အတွက်ကျမ၏ရှုံးနိမ့်မှုများအတွက်ကျမ၏အောက်ကျမှုများအတွက်ကျမသည်အိမ်ထဲမှနေရတာမုန်းကျက်လျက်တကားဖွင့်ကအိမ်ပြင်သို့ထွက်လာရသည်နေငွေများဖြင့်အေးဆက်ဆူထိုင်းနေတော်လေသည်ကျမကိုဆက်ခနဲ့တုံသွားအောင်ခြောက်လှန့်လိုက်လေသည်ကျမ၏ရှေးလာရောက်အောင်မှာပန်အိုးကလေးတွေရှိသည်ကျမကိုယ်တိုင်အမျက်တနိုးပြိုးယူခဲ့သောပိန်ပန်းပင်ပေါက်ကလေးတွေကျမနှင့်မောင်လက်ထက်သည့်6လပြည့်နှစ်အမတ်ထိန်မတ်ဖြင့်စိုက်ခဲ့သောပန်အိုးကလေးများသည်ကျမကိုလှောင်ပြောင်သရော်နေကြသည်ကျမသည်မောင်ကိုလက်ထက်မိသောကြောင့်ပထမဆုံးအကျိန်ရှက်ရွံ့လာခဲ့၏ပဝင်ကျင်တစ်ခုလုံးကိုကြော်လှန်၍ကျမသူ့ဘက်ကမတ်မတ်ရက်ခဲ့သည်ပဝင်ကျင်နှင့်ကျမအမြင်မတူသောကိစ္စတွင်ကျမမှန်သည်ဟုခေါင်းမာစွာလက်ခံခဲ့မိသည်တကယ်တမ်းကျတော့မှားရင်းသူကကျမကိုယ်တိုင်ပါပဲလားကျမသည်ကျမကိုယ်တိုင်မှားရင်းမှုအတွက်တစ်ခုလုံးပူလောင်စွာနာကြီးလျက်မျက်ရည်များလိမ့်စင်းကြလာသည်ထို့နောက်ဤမှရှိသည့်မြေဆွသည့်တန်တရွင်းကိုဗျုံးကနေကောက်ကင်ကပန်းအိုးကလေးများကိုတစ်ခုချင်းရိုက်ခွဲဖျက်ဆီးပစ်လိုက်မိလေသည်ကြာရီယာမှားယွင်းစွာလက်ထပ်လိုက်မိတဲ့မိမတယောက်အတွက်အကောင်းဆုံးတက်တေကံပစ္စည်းတွေဒါရီရှိနေသမျှကျမ၏ရှုံးနိမ့်မှုကိုကျမပြန်ရှက်နေရအောင်မည်သွားစမ်းနောက်တစ်ပင်သွားစမ်းကျမတို့တစ်ခုပြီးတစ်ခုရိုက်ခွဲဖျက်ဆီးလျက်ခြေမွားကျိုးပြတ်သွားသောပန်းမင်ကလေးများကိုကြည့်ကခြေနဲ့အားရနေမိသည်
နင့်ကျမ၏လက်မှတ်တံတရင်သည်မြေပြင်ပေါ်သို့လေးပင်စွာလွတ်ကျသွား၏ကျမနောက်လှည့်မကြည့်ပါကျမသူ့မျက်နှာကိုလုံးဝမကြည့်ချင်ပါဒီမျက်နှာသည်ကျမ၏ဂုဏ်သိက္ခာကိုဟိုအနှိမ်ဆုံးမြေပြင်အောက်ရောက်အောင်ချပေးခဲ့သည်မျက်နှာနင့်ဘာဖြစ်နေရလဲကျမလက်မောင်းကိုတင်းကျပ်စွာဆုပ်ကိုင်ခံရပြီးနောက်ကျမ၏ကိုယ်ခန္ဓာသည်ခြာကနေလေကမောင်းနှင့်မျက်နှာချင်းဆိုင်မိသွား၏မောင်းမျက်နှာသည်အိတ်ချင်မူလိုရီဝေလျက်ကမာကျော်ခတ်ထန်နေသည်အတန်ကတော့အလွန်အမင်းထိန်ချုပ်ကတိုးတိတ်နေသောအတန်ဒီလောက်ညတကောင်ကြီးမှဘာအယူထရလဲပတ်ဝန်းကျင်အမြင်ဘလို့ထင်မလဲလူမြင်မကောင်းအောင်လုပ်နေလားအထဲသွားစုပတ်ဝန်းကျင်ပတ်ဝန်းကျင်ဟူသောစကားလုံးသည်ကျမနားထဲ၌တုံ့ခါနေ၏ကျမ၏အချစ်ထက်ပို၍အရေးကြီးသောပတ်ဝန်းကျင်ကျမနာကျင်မှုထက်ပို့အရေးကြီးသောပတ်ဝန်းကျင်ဘာပတ်ဝန်းကျင်မှာဂီမဆိုင်ဘူးမင်းကမချင်နဲ့လို့ကျမဒေါသတကြီးအော်ဟိ၍မဆုံးသေးမီမောင်းလက်ဖွားကကျမ၏ပါးစပ်ကိုလှည့်မြန်းစွာအုတ်ကာ၍ပိတ်လိုက်လေသည်ထို့နောက်ကျမကိုအိမ်ထဲသို့ဆွဲခေါ်သည်ကျမသည်ယုံရင်းကန်ရင်းဒရင်ကြိုက်ခါအိမ်ထဲသို့ပါသွား၏အိမ်ထဲရောက်ရောက်ချင်းမောင်ကကျမကိုလှုပ်ပေးလိုက်ကတကားကိုခက်မြန်မြန်ပိတ်လိုက်လေသည်နေ့ရယ်ဘလောက်ဆက်ဆရာကောင်းတယ်လဲဂုံတေရရှိဆရာဝင်မကြီးလုံနေပြီညတကောင်မှာယောက်ျားနဲ့ရင်ဖြစ်တယ်ဆိုတာမကောင်းပါဘူးညင်သာတိုးတိတ်စွာမောင်စကားပြောတော့ကျမဒေါသတကြီးရီမောမိ तू ကပြောအားရှိမှာပေါ့ तू ကအနိုင်ကျင့်တဲ့လူကိုဆက်ဆရာဟုတ်လားမဆက်ပါဘူးဘာမှဆက်ဆရာမလုပ်ဘူးဆက်တဲ့လူအိမ်ထဲကထွက်သွားကိုကတော့လှုပ်ဆရာရှိရဆက်လှုပ်ရမှာပဲလှုပ်ပါနှင်းလှုပ်ချင်တာလှုပ်ပါအိမ်ထဲမှာပဲလှုပ်နားလဲလားအပြင်ုံတလက်မှမထွက်နဲ့အေးဆက်စွာပြောပြီးအိတ်ခမ်းနဲ့ပြန်ဝင်ရမောင်ချီလန်းလှမ်းပါသည်ကျမဒီမောင်ကိုဆူဆူဝါဝါနားကျင်စွာကြည့်ရတစ်ချက်ပြုံးလိုက်သည်ကောင်းပြီအိမ်ထဲမှာလှုပ်ချင်ရလှုပ်ဆိုတဲ့အတိုင်းကျမလှုပ်ချင်ရလှုပ်မည်ကျမမိဖို့ကန်းနဲ့တော့ဝုန်းကနေပြေးဝင်သွားကရှိသမျှပကံခွက်ရောက်တိကိုတစ်ချက်ချင်းပြပောက်ခွဲနေလိုက်အာလုံးစုပြုံ၍ခွဲပြလိုက်ရင်ခွဲစရာမကြံမဲနေမှဆိုရင်တစ်ခုချင်းစိတ်ရှည်လက်ရှည်ပြစ်ခွဲသည်အုံနယ်ရန်နှင့်ကြွေပကံထိခိုက်တံများကွဲဖြတ်တံများသည်ကျမ၏နားထဲတွင်ဂီတတံလိုပင်တာယာနေ၏ကျမ၏အိမ်တော်ဥပစ္စည်းတွင်ကျမကိုယ်တိုင်အမျက်တနိုးဆုဆောင်ခဲ့သောတစ်ဆက်ပွဲစာဆင့်တူပကံအစုံလိုက်တွင်နေမောင်ပြုံးကနေကျမအနာသို့ရောက်လာပြီးကျမကိုနောက်ကနေဖမ်းချုပ်တော့ကျမအားရှိသမျှပြန်ယုံသည်ယုံ၍မရပါပကံဒီကိုမခွဲနဲ့နေရိုင်းတာလုံလုံးနေပြီးတော့ခွဲမယ်အကုန်ခွဲပြစ်မယ်မင်းပတ်စံတပြားမှပါတာမဟုတ်ဘူးငါပတ်စံနဲ့ဝယ်ထားတာငါခွဲချင်တယ်လို့ခွဲမယ်တော်ပြီဒီလောက်ဆူရရင်တော့ပတ်စံကြောင့်မဟုတ်ဘူးနှမျောလို့မဟုတ်ဘူးပကံကွဲတံတွေကိုတရက်ကွက်လုံးကြားရတယ်နှင်းမဆက်ပေမဲ့ကျွန်တော်ဆက်တယ်ပတ်ဝန်းကျင်နဲ့နေတာကိုစိတ်ရှိရင်လုံးလို့မရနားလေလားပတ်ဝန်းကျင်လာပြန်ပြီလားဒီပတ်ဝန်းကျင်ကျမဒီဒေါသတကြီးရုံးထွက်ကလက်ထက်ကပကံကိုမောက်ချီတော့အနည်းမှကတ်၍ပြစ်ပောက်ခွရိုက်ခွဲပြစ်လိုက်ထိုနောက်မောင်မျက်နှာကိုစိုက်ကြည့်လိုက်သည်မောင်ကကျမကိုတအံ့တအော်ငေးမောနေသည်ကျမမျက်လုံးထဲမှာရိုင်းဆိုင်ခက်ထန်မှုများနာကြီးရှဲ့ယွမှုများဝမ်းနည်းကြည်ကွဲမှုများအားလုံးကိုမောင်နားလည်သွားဟန်တူပါသည်မောင်ရှိသူတလန်းတိုးလိုက်ကျမနောက်သူတလန်းဆုပ်ကခြေတော်နာကပကံခွဲတစ်ချက်ကိုကောက်ကင်လိုက်မောင်ကတစ်ချက်ပြုံးသည်နေ့ကကျွန်တော်နားစီချင်တာမဟုတ်လားဒါများအလကားတသက်ပစ္စည်းတွေရှောက်ဖျက်စီးနေကျွန်တော်ဓာတ်နဲ့ထိုးလိုက်လဲရတာပဲနေ့ကကျွန်တော်ပြန်မလုပ်ပါဘူးစိတ်ချရှင်တို့နဲ့မောင်ကလုံးဝကြည့်မဆိုင်ပါကျမမျက်နှာကသာစိုက်ကြည့်လဲကျမစီတို့တလန်းချင်းတိုးလာသည်ကျမနောက်တလန်းဆုပ်လိုက်တော့ခါထမင်းစပွဲနဲ့ထိမိသည်နေ့ရက်မှာကျွန်တော်ရက်ဆက်ချင်းကျွန်တော်ခံရမှာပေါ့နေ့ရက်ထို့နောက်မောင်ကျမနဲ့နီးကပ်စွာရောက်လာတော့ခါအေးဆက်တုံခိုင်းနေသည်ကျမလက်ထဲမှာပကံကွဲကလေးလွတ်ကျသွားပါသည်မောင်ကကျမ၏ပခုံးပေါ်မှာရှုပ်ထွေးစွာပွားရောင်းနေသောစပင်းမြင့်များကိုလက်ဖြင့်ညင်သာစွာထွေးဆုပ်ယူ၍နန်းဆိုင်လေသည်။ဒါနှင့်ကျွန်တော်နှင်းကိုတိတ်အံ့ဩသွားမယ်စတဲ့ကြောင့်ဖတ်ပြမယ်။ကျမတောင့်တင်းစွာမတ်တက်ရက်၍မောင်ကိုဆူဆူဝါးဝါးကြည့်နေလိုက်သည်။မောင်ကနူးညံ့စွာပြုံး၍ကျမလက်ကိုဆွဲခေါ်သည်။ကျမစောင့်ယုံပြစ်လိုက်၏။မောင်ပြန်လာမှအပြုံးပြောက်ကွယ်သွားသည်။မောင်ကပခုံးတစ်ချက်တွန့်ကခြာကနေလှည့်ထွက်သွားလေသည်။သိစိတ်တော်ညတကောင်နှင့်ပကံခွဲများပြန့်ကျင်းနေသောအခန်းလေ၌ကျမအေးဆက်နာကြီးစွာမတ်တက်ရက်လျက်မိနစ်ပေါင်းများစွာငြိမ်သက်နေခဲ့ပါသည်တကယ်တော့တယောက်ကိုတယောက်လုံးဝမညာပဲမငဲကွက်ပဲပြောကြစတဲ့န်းဆိုရင်ကိုလိုနီယာဘဝမှာပျော်ရွှင်မှုဆိုတာကုန်ဆုံးသွားခဲ့ပါပြီ
猫宝妈喵喂看啥么么事物，猫宝妈哪来么么事物了？猫说虽然有个哪套你的钱吗？喵喂看啥么喵子比赛你给阿的哥啊，因阿的手又够孬嘞。哥比赛给他们哪来么瑞来要么瑞阿贝乌要多阿比嘞？哥贝比他们妹妹阿的皮哈，哥罗那要提着老高也低蛋金沙的裤带皮巴里嘞。看你，猫咪妈的眼泪湿了你台阶，地只猫狗眼睛的哪路虎，这拍在天面前，牛该咪到只猫的，偏猫狗该看哪来多多看，只猫一来边狗边只猫边湿多个哑巴的，这个肉猫没吃垮的地嘛，猫路爱到沙田没比手木没洗的路，猫拍下真拍下沙奥嘴没比的路大皮脚的皮皮地拉个的。猫的这么细呀，猫你太的清澈，眼狗阿啥子在包面刷过来来孤单脸，没事孤独清阿面你的。猫啥子是外人，三月三的面的皮皮面拉的路的包面是来面的皮皮面拉给的。猫的抽的比多多三的面过十个八个里片，人类是一查的是一。三月里月里三一些的一弄片菜个，三一面过能把身处里真是吃他的。你真的累上地的，看阿弟晒一堆个累上的，路的老的晒干，隔壁真的是特别呢。他看的是不用么穿呢？那夜的上，冬夜的上老白天。半夜的姑妈老头晒的，伢也没住阿龙屋，手冻太差的。这个路阿弟晒月的真的是没有被表多个人，阿弟没住一个晒月八日呢，连那些太阳比真的是公路被晒的干的不比那呢？地方有没表示呢？忙不完，转眼几手马变娘，湖南几耍拿来茶都将这马皮里耍高，硬的包住给巴的。这马肉呢，无疑是生意人，吃面牛母牛吹母面的杀的杀，不要怪大笔。啊，肉的包生多是生意家的皮皮杀出拉给伊。一看俺这邻里邻里来，员工都变样，哎妈，穿垮肩带。这马因的不过年大耍，难为老生里许多忙的，一顾看都低都变，哎妈，穿破旧衫来。不他妈的猫变垃圾，他应该搞点养点猫狗，立刻奶奶用绿色的绿茶，我他妈就是来要给的。多多猫不搞别管母喵拉多卡，他妈不搞饱满悲伤母喵狗呗，他妈谁用说拿进来给？初早他妈又要进来母喵，阿丁一天就卡上进给米巴的。他妈如你要家妈，奶奶生个母狗猫，他立马查米很少给的啦。都嘛好，这改变的这么差，没来的啦，怎么没得来吧？怎么你要的这一代新一年嘞？他们来什么啥比咋的个样的？怎么啥不变成这苗人？毛个啥欧邦家嘛，没拿二十？怎么个他们啥不得表脸？怎么个毛个老些都便宜？你啥一啥你保证能比到啥吧没？门内一家茶正在芝麻过年大蒜，南岳一毛三脑干，努力许多忙的，一苦肉咖啡飘逼大量，那样江家爆米鸭肉饼，都转都不看那菜刀，比菜内生啊少做盘里的比，芝麻咖啡乌来嘛咖啡幺里来没得这样上月，毛衣咖啡倒也安好多可怜，芝麻过让毛么子呗，真老倒比比年一滴一生年的比。森林里面，苗人我这样没变毛，怎么我沙拍不要开多嘞？这看这看嘛，沙拍应该毛没加个那单位你这的。这看这看，若拍了沙沙，我落加多个毛的，不变给买双一表多这一。土钱牛毛怎么的？你再双一表，你到毛我们拿了温州水平，明爷爷外个一表阿们内阿用休息一晚的。这看这看，今儿怎么就是少几茶呀？到嘛那个里个票宽裕。这派来一表演就是你到毛旁边，我来偏个那边念大耍不等你的。初看牛马肉毛的，芝麻一来过店家耍手干的，芝麻个面牛刀面肉面片牛眼耍鸡脖压里的。芝麻肉鸟一滴蛋，青咖拉个里面的，等你吃着你剥月，青泥巴拉个的。一看俺娘的高级芝麻沙盘里连牛眼耍一毛个芝麻一烧锅白薯白嫩拉白得多毛的。一苦一卡，芝麻车不愿请假，俺杀鸡干的嘛，老兄你得的。这卡这卡里面，你要杀鸡干是不会人后边退的，别退场，因为上班的人，芝麻一不话，芝麻随便俺爱拉不的。
ကျမဒီမောင်နှင်သီးတဲ့နားလေမျက်နှိုးချိန်လေးများအတွက်ကျမ၏မာနကိုဘယ်နှစ်ကြိမ်အောက်ချခဲ့ရပြီလဲ။မောင်ကလထိုင်နောက်သို့သွားရက်ကမောင်ကိုနောက်ကျောမှတိုင်းဖက်၍မောင်ဆာအောက်ကိုဘယ်နှစ်ကြိမ်ပိတ်ပေးခဲ့ရပြီလဲ။မောင်လက်ထဲကဖောင်တိန်ကိုဘယ်နှစ်ကြိမ်ဆွဲယူခဲ့ရပြီလဲ။ဒါကြောင့်လဲဆိုတော့မောင်ဒီကျမ၏အညံ့ခံမှုအပေါ်မှာသာပျော်ရွှင်ကြည်နူးတတ်လျက်မောင်အညံ့ခံရသောအချိန်မှာတော့ဒေါသကြီးတတ်သောကြောင့်ဒီ။မောင်ဒေါသကိုလည်းကျမကြောက်တတ်သောကြောင့်ဒီ။ယခင်ကမောင်ခွင့်လွတ်နိုင်ခဲ့တော့ကျမ၏ပစ္စလက်ခတ်အမှုအကျင့်လေးများကိုယခုတော့မောင်ခွင့်မလွတ်နိုင်တော့ပြီ။ဒေါသတကြီးစူပူငေါငန်းစာပြုတ်လာသည်။ဤအချိန်တွင်တော့စူပူငေါငန်းမှုမပြုတ်တင်သေးဘူးဟုလူမှုရေးအရာမိမိဇနီးကိုတိတ်ခါမကြအောင်ထိန်သိမ်းမှုများကိုပင်မောင်မပြုတ်လုပ်ခဲ့တော့ပြီ။ကျမ၏ဧည့်သည်များကျမ၏လူနာများရှေ့တွင်ပင်ကျမကိုဒေါသတကြီးစူပူတတ်လာ၏။နေ့စစောအနေယူဖတ်တဲ့စာကိုဖယ်ထားလိုက်လေ။ခြံထဲမှာကျမတစုံတယောက်နဲ့စကားပြောနေခြင်းမျိုးကိုပင်မဆောင်နိုင်တော့ပဲလာမေးတတ်၏။ဘာစားဦးလဲမောင်။ဒေါခင်ခင်စင်ရဲ့စာကိုအဲ့ရပေါ်မှာနဲ့တူတယ်။သူကခါမောင်အတန်မှာဒေါသအငွေအသက်ပါလာ၏။မတွေ့ဘူးနဲ့။ကိုရှာပြီးပြီလာရှာပြီးရော။ခက်ဆက်ဆက်လေးတန်းကိုသဘောမကျတော့ကြောင့်ကျမပိတ်ကဲ့၍ညင်းမိသည်။ခဏနေပါဦးမောင်ရေပြီးတော့ကိုရှာပြီးမှာပေါ့။ကျမ၏ဒေါသထက်မောင်ဒေါသကမနှိုင်းရှင်သာအောင်ကြီးသည်။အခုလိုချင်တယ်ဒီမှာလှုပ်လှုပ်နေတာနှင်းမသိဘူးလား။ကျမ၏ဧည့်သည်မှာအာနာကချက်ချင်းနှုတ်ဆက်၍ပြန်သွားလေသည်။ကျမဒီမောင်ကိုစိတ်တူကအပြစ်တင်ဖို့ကြံ့ရွယ်စင်းမှမောင်ကကျမကိုဒေါသတကြီးစုပူတော့သည်။စီမရှိကံမရှိချခြင်းတဲ့နေရာချထားခြင်းနဲ့စာအုပ်ပုံကြားထားလူမင်းမှလည်းမသိဘူး။နောက်တစ်ခါကျွန်တော်စာအုပ်တွေယူမကင်နဲ့တော့ကျမ၏အားနည်းချက်များကိုအထင်သေးဖို့ရှုံချဖို့မောင်အမြဲအစဉ်သင်ဖြစ်နေခဲ့၏။အင်္ဂလိပ်စကားပြောရရင်ပြောခြင်းမရှိ၍တရားမှားသွားသည့်အခါမျိုးအတန်တွက်မှားယွင်းသည့်အခါမျိုးတွင်ပြုံးတတ်သောမောင်၏တယော့ပြုံးရိပ်ရိပ်ကလေးသည်ကျမအာမခံချိမခံတာအောင်အမြဲဆွပေးတတ်၏။ကျမ၏ဉာဏ်ဖြင့်မှုကိုမောင်ကြည်နှက်နှစ်သက်နေသလားဟုပင်ကျမထင်လာပါသည်။တက်လူမျိုးကြောင့်ကျမမသိရကောင်းလားဟုမောင်ကျမကိုကောင်းကောင်းဟားခဲ့မှုသည်ကျမဒေါသထောင်းကနေချသွား၏။ကိုကဆရာဝင်မဲဆေးပညာပဲသိတော့မပေါ့ဘာလူမျိုးချောင်းမှသိဆရာမလို့မောင်ကမထိတ်တထိတ်ပြုံးသည်ဒါမဲ့စာရေးဆရာမကြီးပဲနည်းရယ်စာရေးဆရာတယောက်ကိုနိုင်ငံထဲမှာရှိတဲ့လူမျိုးတွေကြောင့်သိထားရမှာပေါ့ဒါမဲ့စာရေးဆရာဆိုတာ anthropologist မှမဟုတ်တာကျမကိုတမင်တက်တက်အနာယူနေသည်ကိုစိတ်အချင်းပေါက်လာတော့ကျမကပြုံးကနေစကားဖြတ်ခါထွက်သွားရတတ်၏ခင်ပေါ်တယောက်ဟာဇနီးပေါ်မှာမနာလိုဖြစ်ကောင်းသလားဖြစ်ရောဖြစ်တတ်လားမောင်ဒီကျမအပေါ်မှာမနာလိုစိတ်များထားခဲ့ပြီလားကျမ၏အရှုံးကိုမှမောင်မက်မောတာလားမောင်စိတ်ကိုအကြိမ်ကြိမ်ခါခါခွဲချမ်းစိတ်ဖြာကြည့်တော့အခါမောင်ဤလက်ရောမှုဟုကျမထင်ခဲ့သောအရာများသည်ပင်မောင်အတ္တများဖြစ်ခဲ့ကြောင်းစိတ်မချမ်းမြေ့ပွေသိမြင်လာခဲ့၏ကျမ၏ပြည့်စုံမှုကိုမောင်မြင်ရသည့်အခါကျမ၏စိတ်ခံစားချက်သည်မောင်မျက်လုံးနှင့်နှာခမ်းတို့အရေးတဖွဲ့ချက်ချင်းကူးဆက်ခါကြည်နက်သွားလေးရှိသည့်အခါမျိုးတွင်ယခင်ကတော့မောင်ဟာငါ့ပေါ်မှာအလွန်ကြီးဆိုင်ဦးစားပေးခဲ့ပါလားဟုဂုဏ်ယူနှစ်သက်ခဲ့ဘူး၏တကယ်တမ်းတော့အဲ့ဒါဟာမောင်အတ္တတွေပဲမောင်ဖန်တီးမှုကြောင့်ကျမပြည့်စုံသွားသည့်အခါကျမ၏ပြည့်စုံမှုသည်မောင်၏အောင်မြင်မှုဖြစ်သည်ကျမ၏မပြည့်စုံမှုသည်မောင်၏ဉာဏ်ဖြင့်မှုဖြစ်သည်သူကအမောင်ဒီသူအောင်နိုင်သူတရားဖြစ်လာအောင်အတက်နိုင်ဆုံးကြိုးစားပြုပြင်လေသည်။ဤနည်းဖြင့်မောင်ကပွင့်ဆိုပွင့်ငုံဆိုငုံရမည်ပန်းကလေးဘဝသို့ကျမရောက်ခဲ့ရသည်။အထိန်ချုပ်မဲ့မသိစိတ်ကြောင့်ချိုများစွာတက်မတ်နေမိသောအရှုံးဤအရာသာသည်အသိစိတ်ဖြင့်စဉ်စားဆင်ခြင်တိုင်းခါသီးလာခဲ့၏။ဤနည်းဖြင့်ကျမသည်ကျမ၏အရှုံးကိုနားလေသဘောပေါက်လာခဲ့သည်။အမြဲတမ်းရှုံးနေတော်လူတယောက်ဒီတခါတရံအောင်နိုင်ခြင်းအရာတာကိုမြည်ဆန်းကြည့်လို့ဒီမှာတဘာဝကြသည်ဟုကျမထင်သည်။သို့တော်ကျမဒီမောင်ထင်မြင်ယူဆခဲ့သလိုဤအောင်နိုင်မှုကိုတမင်သက်သက်ကြိုးစားဖန်တီးခဲ့ခြင်းမဟုတ်သည်ကိုကျမဖရာအဆူဆူရှိတွင်သစ္စာဆူရဲပါသည်။မောင်ကိုလက်စားချေဖို့ဟုသည့်အတွေ့မျိုးလည်းတခါမှမပေါ်ပေါက်ခဲ့ဘူးသည်ကိုကျမကြင်တွယ်ရဲပါသည်။ပင်လယ်ဘူးသို့သွားရန်မောင်ကျမထံမှပတ်စံတောင်းရမှအစပြုသောပြဿနာဖြစ်သည်။ယခင်ကမောင်ကျမထံသို့ပတ်စံတစ်ခါတည်းရန်တောင်းပူတော်လဲကျမဘယ်တုန်းကမှမောင်ကိုစစ်ဆေးမေးမြန်းခြင်းမရှိ။မောင်တောင်းသမျှပတ်စံကိုအပြုံးမပြက်လိုက်လိုက်လဲလဲပေးအပ်ခဲ့သည်သာဖြစ်သည်။ဒီတခါတော့မောင်ယူမည့်ပတ်စံကလည်းများပြီးကျမလက်မှလည်းလက်ချံသိမ့်မရှိသည့်အချိန်ဆိုတော့
ချုပ်ပြင်ကျမသည်မိမိပေးဆက်မှုများအပေါ်လည်းရှက်ရွံ့နာကျင်တတ်ပြီးဆိုတော့အနည်းငယ်တုံ့ဆိုင်သွားခဲ့မိပါသည်တဲ့ရေးကြည့်လို့လားနောက်လာမှသွားလို့မရအောင်လားမလာရောနေကြကျမထံမှာအင်တင်တင်စကားကြောင့်မောင်းတော်တော်နာကျင်သွားမှန်းကျမသိပါသည်မောင်ကအာယူပြုံးသည်ဖြစ်နိုင်တော့အခုသွားကျင်တာပေါ့နေရဲ့နေ့မှရှိတယ်မဟုတ်လားကျမအနည်းငယ်တွေ့ဝေနေရရှိသည်မမစ်ဆရာယူရင်ရောရင်မောင်အပြုံးပြောက်သွား၏မမစရာယူခြင်းနဲ့အလကားဒုက္ခပေးပါမလားကျွန်တော်မတောင်းချင်လို့ပေါ့အဲ့ဒီလောက်ကြီးကုန်ဘူးရောလို့သလားမောင်ရင်မိမပြပြနေငယ်နှမျောစိတ်ဖြင့်ညင်သာစွာမင်းမိတော့မောင်တက်ပြင်းတစ်ချက်ဆိုင်သည်ပိုတဲ့ပစံနည်းကိုကျွန်တော်ပြန်အပ်မှာပါနောက်ပြီးကျွန်တော်ဝယ်သမျှစောင့်တွေကလည်းကျွန်တော်ထွက်သွားတဲ့အခါနှင်းနဲ့အတူကျန်ရစ်ခဲ့မှာပါဟိုခက်ဆက်ဆက်ပြောသည်နောက်ဆုံးနောက်ထုံးစံတိုင်းကျမငင်းညာစွာလိုက်ရောလိုက်သည်သို့တော်မောင်တောက်ကြနေခီးထွက်မည်ဆိုသောအချက်ကိုမကြည်နဲ့သောကြောင့်ကျမရဲ့ညှိနှိုင်းဖို့ကြိုးစားမိ၏တောက်ကြနေမသွားဘဲတနင်္လာနေ့မှသွားလျင်ကျမ၏စနေတနင်္ဂနွေရက်အားတွင်မောင်ကျမအနီး၌အတူရှိနေမည်ကျမတို့နှစ်ယောက်ကြားကအေးဆက်မှုများနှွေးထွေးလာအောင်ကျမတို့အပြန်လည်ကြိုးစားနိုင်လေမလားဟုသောမျှော်လင့်ချက်ကလေးဖြင့်မောင်ကိုရက်နောက်ဆုပ်ခိုင်းခဲ့မိ၏တနင်္လာနေ့မှသွားပါလားမောင်ရဲ့စနေတနင်္ဂနွေမော်လမြိုင်မှာနေလိုက်အောင်သို့သောမောင်ကကျမလိုအတွင်းမျိုးလုံးဟာလုံးဝရှိဟန်မတူပဲခါသီးစွာညင်၏။ဘာထူးမှလည်းနင်။ဆော့ဆော့သွားပြီးဆော့ဆော့အလုပ်ပြီးတော့စိတ်ချရတာပေါ့။တစ်ဖက်ကစာရွက်စာတမ်းကိုစောင့်နေရတဲ့အချိန်မှာအဆက်ဆက်ရအဆင်သင့်ဖြစ်နေခြင်းနဲ့ကျွန်တော်အချိန်ကိုကျွန်တော်မပိုင်ဘူး။ကျမတို့နှစ်ယောက်အချစ်ချက်ပို့ရဲ့အရေးကြီးသောအရာမရှိဟုကျမထင်နေစဉ်တွင်ကျမတို့အချစ်ချက်ပို့ရဲ့အရေးကြီးသောအရာရှိကြောင်းတယောလိုက်တယ်လို့ကျမခံစားရ၏။ဒီလောက်လေးလို့ရှုရသည်မောင်ပေါ်နည်းနည်းကလေးဖြစ်ဖြစ်ကတိကအောင်ဖြစ်ပါစေတော့ဟုသောစံသားကလေးပေါ်မိတာကိုတော့ကျမဝန်ခံပါသည်။မောင်ချေုံမောင်မပိုင်ပေမဲ့ကိုပိုင်နေ။မောင်တနင်္လာနေ့မှသွားရမယ်။ကျမခက်ပြုံပြုံကြီးစေသည့်ကမောင်မျက်နှာမဲကနေဖြစ်သွား၏။တောက်ကြနေသွားရမယ်နဲ့။ကျွန်တော်အလကားတက်တက်အချိန်ပုတ်မခံနိုင်ဘူး။ကိုမြင့်ရေကိုရထားလက်မစီစဉ်ထားဖို့ပြောပြီးသား။မောင်ဤလေးတဲ့မမကြောင့်ကျမဆုံးဖြတ်ချက်ပို့ရခိုင်မာသွားသည်တနင်္ဂနွေနေ့မှမောင်ပတ်ဆိုင်ရမယ်နောက်ထပ်ဘာစကားမှမပြောနဲ့တော့ထို့နောက်မောင်စင်ကြီးတက်မှဆိုရင်ကျမစေးရုံတို့အချိန်စော၍ထွက်သွားလိုက်ပါသည်ထို့နေ့တနေ့ကောင်မောင်ဘလို့အချိန်ဖြုံးတယ်လဲကျမမသိပါမောင်ကလည်းမောင်ခံစားချက်ကိုပြန်ပြောလို့ရှိသူတယောက်မဟုတ်ပါညာစေကန်ပိတ်သည့်အချိန်ကြားမှာမောင်နဲ့ကျမမလွဲရှောင်တာမျက်နှာချင်းဆိုင်ရသည်မောင်ကလည်းငွေကြောင်းနောက်ထပ်စကားမဆက်တော့ပဲကျမကလည်းရဲ့ညှိနှိုင်းမှုကြောင့်နောက်ထပ်စကားမဆက်အောင်နေခဲ့၏ထိုညတွင်ပထမဦးဆုံးအချိန်ဖြစ်ကျမတို့နှစ်ယောက်ကြားကဘာသာစကားထင့်ငော့လွဲချော်ခဲ့ရသည်မောင်မျက်လုံးမှာမျက်နှိုးကျင်နာရိပ်တော်၎င်းတံမဲရိပ်တော်၎င်းမမြင်ရပဲတန်တရားနှင့်နာကြီးရိပ်ကိုသာကျမမြင်ရသည်ပန်းတပွင့်အတွက်နှစ်ယောက်ကြီးနွနွေကလေးဖြစ်ရမည်မောင်သည်သူကိုယ်တိုင်ပိမ့်ပိတ်စွာမှောင်နေရသောအခါမောင်ဤရှုံနေမှုကိုကျမမလွဲရှောင်သာစွာရင်ဆိုင်ခံစားလိုက်ရသည်။နာကြည့်ဖို့ကောင်းစွာပင်မောင်အရှုံသည်ကျမ၏အရှုံလည်းဖြစ်နေသည်။မိန်းမနှင့်ယောက်ျားဘလောက်အခွင့်အရေးကွဲပြားခြားနားလိုက်ပါသလဲ။ကျမမောင်ပေါ်ရှုံနေစဉ်ကမောင်သည်အောင်းနိုင်သူတယောက်ဖြစ်ခဲ့တော်လဲ။မောင်ကျမပေါ်ရှုံနေသောအချိန်တွင်လည်းကျမသည်မောင်နှင့်ထတ်တူညီမျှစွာရှုံနေသူပင်ဖြစ်ရပြန်သည်။မောင်ကနာကျင်သောမျက်လုံးများဖြင့်ကျမကိုတောင်းပန်ကကျမနှင့်ဝေးရသူဘုံငနဲ့ထွက်ခွာပြေးသည့်အခါမှာတော့မောင်ဘာဖြစ်နေသလဲဆိုတာကျမသိလိုက်ပြီဖြစ်ပါသည်မောင်သည်ကတင်ကောင်းရင်ကစပွဲရှိကလေးနားမှာကြာမြင့်စွာမတက်ရဲ၍စပွဲပေါ်ကဓာတ်ပုံကလေးကိုငေးမောကြည့်နေခဲ့၏ကျမနှင့်မောင်အုပ်လေကားကြီးပေါ်မှာထိုင်နေကြသည့်ဓာတ်ပုံကိုမောင်မကြသေးမီကပုံကြီးချက်ထားခဲ့ပါသည်ကောင်းအောင်ပေါ်ပါအဲ့၍ဝမ်းရမောက်ကမောင်ရှိရသူလှမ်းကြည့်နေမိကဲ့မောင်ကဓာတ်ပုံမှန်ကိုသူ့လက်ကင်ပေါ်ပြင်ယူရစွာပုတ်တက်ပေးနေခဲ့သည်ကျမမောင်ထန်သွား၍ဖြောင်းဖြားချော့မော့လိုက်လျင်မောင်စိတ်သက်သာရရသွားနိုင်သည်ဟုသိနေပါလျက်နေရာမှာဆွဲမြဲစွာချင်ရစ်ဖို့ရွေးချယ်ခဲ့မိသည်နောက်ညတွင်မှပုံမှန်အခြေအနေသို့ပြန်ရောက်ပြီဟုကျမထင်ခဲ့၏သို့သောစနေနေ့ညတွင်မောင်ကျမကိုဖက်ပြသောစာအုပ်ပေါ်မှာကျမကောက်ချက်ချရလင်မောင်သည်သူ၏နှိမ်ကျသင်ငယ်မှုကိုပုံကြီးချဲ့၍ဝမ်းနည်းနာကျင်နေစေဖြစ်သည်မောင်သည်ဘယ်တော့မှမောင်ဖက်မပြခဲ့ဘူးသောသောမတ်မန်၏ကိုကိုကိုအထင်ကြီးသူတရား၏ဖွင့်ဟဝန်ခံချက်များ The Confession of Felix Carr A Confident Man ဝိတ္ထုကိုဖက်ပြခဲ့၏
ဟိုတော့ဓာလီကဆောင်အလုပ်ကိုလုပ်ရင်အမျိုးသမီးကြီးများထံမှငွေကြေးနဲ့မိမိကိုယ်ခန္ဓာကိုလဲလှယ်ခဲ့သောဇက်လိုက်ပထမပိုင်းအခန်းများကိုဖတ်ပြသောအခါကျမမျက်ရည်ဝိလှယ်လာပြီးအန်ကျိတ်ခါညင်းပယ်မိသည်ကျတော့မဖတ်နဲ့တော့သူကခါမောင်ကတပိုင်းတစားနဲ့ရက်တန်ကကျမ၏သဖင်ဖျားကလေးကိုနမ်းရှုပ်လျက်မထေတထေပြုံးခဲ့လေသည်ယောက်ျားတွေကမိမိစစ်သူမိမ၏အရှုံးကိုမြင်ရသည့်အခါပျော်ရွှင်ကောင်းပျော်ရွှင်နိုင်မည်ဖြစ်တော်လဲမိမတွေကမိမိစစ်သူယောက်ျား၏စိတ်ဓာတ်အရှုံးကိုမြင်ရသည့်အခါအနည်းငယ်မှမပျော်ရွှင်မနှစ်သိမ့်နိုင်ကြပါသို့တော်မပျော်ရွှင်နိုင်သည်ကတပိုင်းမောင်ထင်သလိုမဟုတ်ပါဘူးဟုမချော့မော့မနှစ်သိမ့်လို့ဒီကတပိုင်းဖြစ်သည်ကျမမှနောက်ထပ်သိခါကြားစရာကြံသေးသလားမသိကြတော့လဲကျမမောင်ကိုချော့မော့လိုက်ရင်ကျမမောင်အပေါ်ထပ်ရှုံးနိုင်အောင်မည်ဟုထင်နေမိ၏ထို့ကြောင့်လည်းဝန်내ကြေကွဲလျက်ကပင်မောင်သိငယ်မှုကိုအပေါ်စည်းကဆက်လက်ကြည့်နိုင်ဖို့ကြိုးစားခဲ့မိပါသည်တနင်္ဂနွေနေ့ညတွင်ကျမ၏ကတိအတိုင်းစာကြည့်ခန်းထဲသို့သွား၍မောင်လူသောပုဆန်ကိုပေးခဲ့သည်စပွဲပေါ်ပုဆန်ထုတ်ကိုချသည့်အခါပြစ်ချဖို့ကျမကြိုးစားခဲ့သည်၏သို့သောထိုအစီအစဉ်ကိုစဉ်းစားရုံများဖြင့်ရင်ထဲမှနားကျင်လာပြီးမောင်ရှိ၌နူးညံ့စွာဖြင့်တသားကလေးတင်ပေးခဲ့မိပါသည်မောင်ကကျမကိုလုံးဝမောမကြည့်ပါပုဆန်ကိုတော့လှမ်းကြည့်၏သို့သောသူအကြည့်ကိုကျမသိသည်အန်ဒီယန်ရှိသောဒိဋ္ဌိစံတကံကိုကြည့်သောအကြည့်အစိတ်ရှိသောတတဝါကိုကြည့်သောအကြည့်ဖြစ်သည်ထိုကြောင့်ပင်ကျမမောင်စပင်ဖျားကိုတသားကလေးဖွာတက်ပေးလိုက်မိသည်ထိုခါကျမှမောင်ကျမကိုမောကြည့်သည်မောင်နှင်းကျမကြားတွင်နားလည်မှုများစာနာမှုများလုံးဝပျောက်ကွယ်သွားခဲ့ပြီးဆိုရကျမသိလိုက်သည်မောင်မျက်လုံးသည်ကျမကိုကြည့်နေကြမျက်လုံးမျိုးမဟုတ်ထောင်ချောင်းတစ်ခုကိုကြည့်သောသားကောင်၏မျက်လုံးမျိုးဖြစ်သည်ကျမသည်ထိုအကြည့်ကြောင့်ဆက်ဆက်ခါအောင်နာကျင်သွားမိသည်။မောင်ကိုရင်ခွင်ထဲဆွဲဖက်ကနှစ်သိမ့်လိုက်ရရင်သိတ်ကောင်းမှာပဲဟုတန်းတားမိသည်။သို့တော်ကျမနောက်ထပ်မောင်ကိုနှစ်သိမ့်ချော့မော့ဖို့ခွန်အားမကျန်တော့ပါ။ထို့ကြောင့်မောင်ကိုကြိုးစားပြုံးပြလိုက်ပြီးနောက်မောင်အနားမှထွက်ခွာလာခဲ့ရသည်။ပင်လယ်ဘူးကပြန်လာသောအချိန်ကစ၍မောင်သည်မမဟုတ်တော့ပါကျမ၏စိတ်အာရုံထဲမှအသည်နှလုံးထဲမှနှက်ရှိုင်းစွာမှတ်မိနေသောမောင်သည်ကျမဘဝမှပျောက်ကွယ်သွားခဲ့ပြီကျမတို့နှစ်ယောက်သည်အပြန်အလှန်နှစ်သိမ့်ဖြောင်းပြဖို့ကြိုးစားတော်လဲနှစ်ယောက်ကြားတွင်မမြင်နိုင်သောသို့တော်မြင့်မားခိုင်ခန့်လွန်သောတံတားကြီးတစ်ခုကစီးထားခဲ့ပြီကျမတို့သည်နှစ်ဦးသဘောတူစံသားဖြင့်ညစာကိုလက်ဆောင်စားခဲ့ကြ၏သို့တော်တယောက်၏အေးဆက်မှုကိုတယောက်ခံစားနေရသည်တနင်္ဂနွေနေ့နဲ့ပြင်သစ်စာသင်ချိန်တွင်ကျမတို့ရွတ်ဆွနေသောစကားလုံးများသည့်6တွေ့ကရှင်သန်ခြင်းကင်းမဲ့နေ၏။နှစ်ယောက်ဆန်သားဖြင့်ကြိုက်ခမီနှင့်ဆက်ဆဲသို့စနေညစေကံပိတ်၍ပင်ညအိတ်ခရီးထွက်ခဲ့ကြသေးသည်။နှင်းဆဲဆူများသောည၏တဲတောင်ခုံပေါ်တွင်ဖက်နှက်မပါသောခြေပွားဖြင့်အေးဆက်နူးညံ့စွာမမွှားကလေးလမ်းလျှောက်လျက်တရားကိုတရားမိနွဲ့ဖက်ပွေကဒီရေလိုက်ပုတ်တန်းကိုငြိမ်သက်စွာနားထောင်ခဲ့ကြသည်။ကျမတို့နှစ်ယောက်သည်တသားတည်းပေါင်းဆက်သည့်ညီညွတ်မှုမျိုးပြန်လည်ရရှိရန်အပြန်အလှန်ကြိုးစားခဲ့ကြသည်၏။သို့သောကိုယ်ခန္ဓာချင်းနီးကပ်ထိဆက်နေလျက်ကစိတ်ချင်းအဝေးကြီးဝေးခဲ့ပြီဖြစ်သည်။မောင်လက်ချောင်းတွေကကျမချစ်သူလက်ချောင်းလေးတွေမဟုတ်တော့ပါ။မောင်မျက်လုံးတွေကကျမချစ်သူ၏မျက်လုံးတွေမဟုတ်တော့ပါ။မောင်နှကန်းတွေကဘယ်တုန်းကမှကျမမသိခဲ့သောကျမနှင့်လည်းကျွမ်းဝင်ခြင်းမရှိသောသစိန်းနှကန်းများသာဖြစ်သည်။ကျမသည်မောင်ရင်ခွင်ထဲမှရှိနေလျက်ကလွန်ခဲ့သောကာလများစီကမောင်ကိုလွမ်းနေမိသည်ကျမတို့သည်တစားတစားဝေးကွာသွားတော့မလားဟုတွေးမိသောအခါမှာတော့ညာတကာမှပြုံးကနေထထိုင်မိလောက်အောင်ခြောက်ခြားတုန်လှုပ်ရလေသည်သို့သောအပြစ်ကင်းစွာအိမ်မော်ကျနေသောမောင်ကိုမြင်မိပြန်တော့ကျမ၏ပူပင်သောကများယုတ်ချင်းပင်စင်ပြောက်ပြက်သွားရပြန်သည်ကျမအပေါ်မှာချစ်မြတ်နိုးလွန်လှတော်ကြမဟုတ်တော်လဲမိမိကိုယ်တိုင်ကိုချင်းတရားတွေစောင့်စည်းထိန်းချုပ်ဖို့အမြဲစံတားရှိတော်မောင်သည်အိမ်တော်ကြီးသစ္စာအလွန်တည်မြဲလိမ့်မည်စွာကျမသိပါသည်မောင်နှင်းကျမလက်ထက်သည့်နေ့ကဧကံဘွေကလေးပြီးတွင်မောင်ကျမကိုပြောခဲ့သောစကားတစ်ခွန်းရှိသည်ကျွန်တော်နှင်းကိုလက်ထက်လိုက်ပြီဆိုတဲ့စကားရဲ့အဓိပ္ပာယ်နဲ့ကိုနှင်းသိလားကျွန်တော်ဘဝရဲ့အဆိုးကောင်းဟုသမျှနှင်းကိုအပ်လိုက်ပြီဆိုတဲ့အဓိပ္ပာယ်ကျွန်တော်ရဲ့အချစ်သစ္စာတံပိုးအလုံးနှင်းကိုအပ်လိုက်ပြီဒါတသက်တာအနှံ့မှုပဲကျွန်တော်ရဲ့စိတ်နဲ့ကိုနှစ်ခုစလုံးနှင်းထွက်ဖြစ်သွားပြီကျွန်တော်ဘဝမှာတစ်ချိန်တည်းသောလက်ထက်ချင်းကိုနှင်းထွက်ပေးလိုက်ပြီနှင်းရဲ့အဆိုးအပြစ်အလုံးလည်းကျွန်တော်သိတဲ့အချိန်မျှဝေခံစားသွားတော့မယ်ကျွန်တော်တို့နှစ်ယောက်အတွက်ဒုတိယလူဆိုတာလုံးဝမရှိရတော့ဘူး
အဲ့ဒါကျွန်တော်တို့နှစ်ယောက်ရဲ့အိမ်တောင်ကြီးသစ္စာပဲ။နေသဘောတူလားယင်။လေးနဲ့တော်မောင်စကားကိုကျွန်မကြည်နူးဂုံယူစွာပျော်ရွှင်ခဲ့ရပူပါသည်။မောင်ဒီကျွန်မမတပါအခြားသောမိန်းမကိုပဲတော်မစိတ်ချွေပြာရင့်နာမိမည်မဟုတ်အဲ့ဒါကလုံးဝသေချာ၏။အိမ်တောင်တစ်ခုတွင်နှစ်ယောက်မှအပဖြစ်သောတတိယလူတစ်ယောက်မပေါ်လာသည်မလဲမောင်နှင့်ပြန်လည်နီးစပ်ဖို့ကျမမှအချိန်ကာလများစွာကြံ့သေးသည်ဟုယုံကြည်စိတ်ချထားခဲ့သည်သို့သောတတိယလူမပေါ်ပေါက်လာဘဲလည်းအိမ်တောင်တစ်ခုပြုတ်ကွဲနိုင်သည့်ကြောင့်နောက်ကျစွာကျမသိခဲ့ရပါသည်ကိုတို့တယောက်ကိုတယောက်ညှိနှိုင်းဖို့မကြိုးစားတော့ဘူးလားကိုတို့အနှစ်နဲ့လာလာစုဆောင်ခဲ့တဲ့ချစ်မြတ်နိုးမှုတွေယူရကျင်နာမှုတွေကိုကိုတို့ဆွန့်လွတ်လိုက်ရတော့မှာလားကိုတို့နှစ်ယောက်စလုံးတယောက်ကိုတယောက်နာကြီးကြတယ်အားမလို့အားမရဖြစ်ကြတယ်မချေမနှက်ဖြစ်ကြတယ်ဒါပေမဲ့အဲ့ဒါနဲ့ပဲကိုတို့ကွဲကြရမှာလားကိုတို့နှစ်ယောက်ကွဲကွာလိုက်ရုံနဲ့နှစ်ယောက်စလုံးရဲ့ကြေးကွဲမှုတွေနာကျင်မှုတွေပျောက်ပြတ်သွားမှာလေလားကိုတို့ကွဲကွာခြင်းဟာနှစ်ယောက်စလုံးအတွက်အကောင်းဆုံးဖြေရှင်းနည်းမဟုတ်ဘူးရလကတော့ကိုရိုနှစ်ယောက်စလုံးလောကအပေါ်မကျေနပ်မှုတွေနဲ့အကြည့်ကွဲဆုံးလူသားတွေပဲဖြစ်ကြရလိမ့်မယ်။ဒါတွေကိုမောင်မသိပေမဲ့ကိုအစောကြီးကြိုသိထားခဲ့ပါရဲ့မောင်ရင်။အခန်းသုံးမောင်ကကျမထက်ပိုရင်မောင်ပညာကိုဦးစားပေးခဲ့တော့အချိန်များတွင်ကျမဘက်ကတက်နိုင်သမျှရေငုံနှုတ်ပိတ်လိုက်လျောနားလဲပေးခဲ့တော့လေ။ကျမကမောင်ထက်ပို၍ကျမပညာကိုဦးစားပေးသည်ဟုမောင်ထင်လာသောအချိန်တွင်အတ္တကြီးသောမောင်ကလုံးဝသဲနီးမခံနိုင်ခဲ့ပေ။ကျမကမောင်နှင့်ပတ်သက်သမျှသမိုင်းဆိုင်ရာမနုဿဗေဒဆိုင်ရာသူတေသနာစာအုပ်များကိုအနေငယ်များဖြစ်စေနားလည်သဘောပေါက်စေရန်မောင်နှင့်အတူလမ်းကြောင်းတစ်ခုထဲမှအထက်ငော့မရှိလိုက်ပါနိုင်ရန်ကြိုးစားဂရုစိုက်ခဲ့ရတော့လေ။မောင်ကတော့ကျမ၏စေပညာနှင့်ပတ်သက်၍နည်းနည်းမှစိတ်ဝင်စားပဲပြစ်စက်လက်ခတ်ထားခဲ့သည်။ဒေါက်တာ RC Miranda ကိုကျမသိတယ်လို့မောင်က Iron Donald ကိုမသိရကောင်းလားဟုကျမနှိုင်းရှင်တွက်ကပ်လို့ခြင်းမရှိပါ။တိုးတော်မောင်ဒီမောင်စနီးတဲ့ဤပညာရေးချင်းမြင့်မာရေးအတွက်ဝိုင်းဝန်းကူညီမပေးနိုင်ရင်တော့တားဆီးပိတ်ပင်ခြင်းမပြုသင့်ဟုကျမထင်သည်။ယခုတော့ကျမမြန်မာနိုင်ငံမှာ MSCOG စက်တက်ဖို့စာမေးပွဲဖြစ်ရန်ကြိုးစားနေကြောင်းမောင်သိသွားသောအချိန်မှစ၍ကျမတို့နှစ်ယောက်အက်ကွဲချောင်းပို့မှုကြီးမားလာခဲ့သည်။တနေ့တော့စာကြည့်ကန်ထဲမှာစာဖတ်နေကြခိုက်။မောင်က MSC ကြောင့်စကားဆလာသည်။ကျွန်တော်သွားတော့မယ်ဆိုတာတိတိရင်းနဲ့နှစ်ရဒီမှာကြာရှည်အမြင့်တွေဖို့စိတ်ကူးနေတာပေါ့နော်။မောင်မျက်လုံးမှာအံ့ဩတုန်လုံးမှုကိုမြင်ရရင်ကျမမောင်ကိုပြောင်းနှွဲ့ညွတ်နူးစွာဖြည့်ရှင်းမိမိဖြစ်တော့လေ။မောင်မျက်လုံးတွေကစိန်ခေါ်သည့်အရေးရောင်များကြောင့်ကျမဒိတ်ဆိတ်စွာငြိမ်သက်နေခဲ့မိသည်။ MSC ကဘယ်လောက်ကြာမှာလဲနဲ့။လောက်တဲ့နှစ်ပြည့်မှာဝင်ခွင့်ဖြေရမှာပါဖြေပြီးအောင်ရင်နှစ်နှစ်ဆက်တက်ရမှာပေါ့မောင်ကကျမမျက်လုံးထဲသို့စိုက်ကြည့်ပြီးပြုံးသည်တကယ်လို့တစ်ခါဖြေရုံနဲ့ဝင်ခွင့်မအောင်ရင်နှင်းအဲ့ဒီကိစ္စကိုဆွန့်လွတ်နိုင်မလားကျမမောင်ကိုမျက်လုံးချင်းစုံကြည့်ပြီးပြန်ပြုံးပြလိုက်ပါသည်မဆွန့်လွတ်ဘူးဆက်ဖြေမယ်မောင်မျက်နှာတွင်အပြုံးပြောက်သွား၏ဒီတော့ကျွန်တော်နောက်ကိုလိုက်ဖို့ရောကျမမျက်လွှာချ၍စာအုပ်ကိုငေးဆိုင်ကြည့်နေလိုက်ပါသည်။မောင်ကကျမထမဖြေမရတော့ကြာသူကလထိုင်မှထလာကကျမကလထိုင်ဤသို့ရောက်လာသည်။နှင်းမြန်မာနိုင်ငံမှာအထူးကုဆရာဝန်တွေတော်တော်နေနေတယ်။ကျမကအေးဆေးဒီငိမ့်စွာဖြေရှင်းဖို့ကြိုးစားတော့လဲမောင်ကကျမစာအုပ်ကိုဖြုံးငနဲ့ပုတ်ပစ်လိုက်လေသည်။မြန်မာနိုင်ငံမှာဆရာဝန်များတာနေတာကျွန်တော်မေးနေရမှာဘူး။နှင်းကျွန်တော်နောက်ကိုလိုက်ဖို့စိတ်ကူးရှိသလားဆိုတာပဲကျွန်တော်သိချင်တယ်။ကျမဒီမောင်ကြီးအတားနဲ့တကူကောင်စိတ်တက်ကိုရုတ်တရက်ထိတ်လန့်နာကြီးသွားကမောင်မျက်နှာကိုမောကြည့်လိုက်မိပါသည်။မောင်ကြီးမျက်လုံးများသည့်ဒေါသဖြင့်ကြမ်းကြုတ်စွာတောက်ပနေ၏။မောင်မျက်လုံးမှာကျမတခါမှတတိမထားမိခဲ့သောအာနာကိုမြင်ရသည်။ကိုကလည်းမောင်ကိုတခါမှမမေ့ဘူးတဲ့မိကွန်းတစ်ခုပြန်မေ့ချင်တယ်။တကယ်လို့ကိုဒီမှာပဲဆက်နေဖို့ဆုံးဖြတ်လိုက်ပြီဆိုရင်မောင်ကဟိုးကနေပြန်လာပြီးကို့အနားမှာနေပေးဖို့စိတ်ကူးရှိသလား။မောင်ကနှကန်းတွန့်၍ပြုံးလိုက်လေသည်။လုံးဝစိတ်ကူးမရှိကျမရင်ထဲမှာကြင်ကနေနာသွား၏ဆိုလိုတာကမောင်နောက်ကိုသာကိုမလိုက်ဘူးဆိုရင်မောင်နဲ့ကွဲရတော့မယ်ပေါ့ဟုတ်တယ်နင်း
จม้าเอ็นจริงๆใจเขาสาวสิ่งตัวมีหน้าเปลี่ยนเลยอยู่ไรจม้าอันจริงๆใจเขาสาวสิ่งตัวมีหน้าเปลี่ยนเลยอยู่ไรมองงาจม้าอีเล่ก็มาสเปียร์มีอาโก้เล็บเพี้ยนสูสีกับโซกซานนี่ดีจันโอดีมาเปลี่ยนลาตัวมีหน้าจันโอวินิจาร์ออกมาบ่เอ็นเนี่ยไปเช่าจันโอมาขึ้นมาหน่อยสังอาเนี่ยพิจิมพิมเมย์เนี่ยต้องเสียพิจิมพิมเมย์จันโอว่าเนี่ยสิเอาลาบุจันเนี่ยจันโอสิเอาลาบุไปจันโอเสวินซาร์เลยที่ร้อนเนี่ยจันโอเนี่ยนิสัย
ကျမရင်ထဲမှာနာကျင်ရုံမျှမကခါသီးလာ၏။ဒါပေမဲ့ကိုဒီမှာ MSCOG ဘွဲ့ရအောင်ယူမယ်။ဒုတိယစွာကျမပြောတော့မှာကစုကင်ထားသမီးများလွှတ်ချလိုက်လေသည်။ကျွန်တော်မေးရမေးကိုနှင်းလုံးဝမဖြေသေးဘူး။နှင်းကျွန်တော်နောက်ကိုလိုက်လာဖို့စိတ်ကူးရှိသလား။မောင်မေးကမှအနိုင်ကျင့်မှုကိုကျမထင်ထင်ရှားရှားခံစားနေရသည်။မိမိအတာကိုလျှော့ချပြီးကျမအနီးမှာလာနေပေးဖို့လုံးဝစိတ်ကူးမရှိကြောင်းပြက်သားရဲတင်းစွာမောင်ဘက်ကကြေးညာပြီးသည့်နောက်ကျမကမောင်နောက်ကိုလိုက်ဖို့စံထားရှိနေပါသည်ဟုဘလို့အောက်ကြားမှုမျိုးဖြင့်ပြောချွတ်နိုင်ပါမလဲ။မောင်ပြက်သားတို့လိုကျမပြက်သားလိုက်ရင်ကျမတို့နှစ်ယောက်တစ်သက်လုံးဝေးကြရမှာလား။ဒီလောက်အတာကြီးတော့တကူကောင်းစိတ်ဖြင့်စိုးမိုးအနိုင်ယူလို့တော့ယောက်ျားကိုကျမမဝေးနိုင်ဘူးလား။ကျမဒီမောင်ကိုအញ្ញံခံလို့စိတ်နဲ့အရှုံးမပေးလို့စိတ်နှမျိုးရောရှက်ကဘယ်ဖြေပေးရမလဲဟုမသိနိုင်အောင်ရှိတော့သည်ဒီဖြေလေးပေးဖို့အတွက်နှင်းပါရီစဉ်းစားစရာလိုလို့လဲနှင်းကျွန်တော်နောက်ကိုလိုက်မလားမလိုက်ဘူးလားကျမစိတ်ကျဉ်းကျက်စွာဝမ်းနည်းလာ၏ကို့မှာကို့ကိုချစ်တဲ့စာဖက်ပရိသတ်လည်းရှိသေးတယ်မောင်စိတ်မရှိနိုင်တယ်လို့စုတ်သက်လိုက်လေသည်ဘာဖြစ်လို့အပူစကားတွေနဲ့ဝိလဲကြောင်ပတ်လုံနေရလဲဒါတွေကျွန်တော်သိပြီးသားပဲဒါမဲ့မောင်ကို့အလုပ်ကိုတော့ထက်ထွက်ဖို့ကောင်းတာပေါ့နှင်းအလုပ်ကဒီမှနေမှလုပ်လို့ရတဲ့အလုပ်မှမဟုတ်ပဲဘယ်နိုင်ငံရရကိုစူးစမ်းနေသမျှဆရာဝန်မှလူနာရှိတယ်စာရေးဆရာမှပြိသက်ရှိတယ်ဒါဖြစ်မောင်လည်းဒီမှနေမောင်အလုပ်ကိုလုပ်လို့ရတာပဲမောင်ဒီတခဏတိတ်ဆိတ်သွားကသူ့ကလထိုင်ကိုကျမအနီးသို့ရွှေ့ယူလိုက်နှင်းကကျွန်တော်တွက်ကတ်နေရလားဒါမှမဟုတ်မာနထားနေရလားနူးညံ့စွာမေးသည်ကျမမဖြေပါမောင်ကကျမလက်ဖမိုးကိုသူ့ဖွားအဖြစ်ဖွားဖွားလေးအုပ်လိုက်သည်ကျွန်တော်ပွန့်ပွန့်လင်းလင်းဖြေခဲ့ပြီးပြီပဲကျွန်တော်ကတခုဆုံးဖြတ်ပြီးဘသူကြောင့်မှမဖြတ်နိုင်ကျွန်တော်ဒီမှာမနေဘူးလို့ကျွန်တော်ဖြေပြီးပြီကျွန်တော်ဒီမှာအလုံးလုံးလို့မရဘူးထင်လို့ကျွန်တော်ဖြေပြီးပြီနှင်းဖြေဖို့ပဲကျွန်တော်တယ်ကျမမောင်လက်မှယုံထွက်လိုက်ဒါမဲ့မောင်ဆုံးဖြတ်ချက်နဲ့ကို့ဆုံးဖြတ်ချက်ဆန့်ကျင်ဘက်ဖြစ်ရင်ဘာလုပ်မလဲမောင်ဘက်ကလျှော့မလားမောင်မလျှော့ဘူးလေဒီတော့မောင်ကိုဘာများမေးစရာလိုသေးလို့လဲနင်းလိုက်ခဲရမယ်ဆိုရဲအမိန်ပေးလိုက်ဖို့ပဲရှိတာပဲမောင်ကအာနာမတုံးချင်ဘူးလို့ပညာရှိပုံစံချိုးချင်နေရလားကျွန်တော်ကနင်းရဲ့ဆန္ဒကိုသိချင်တာဒါပေမဲ့အဲ့ဒီဆန္ဒကိုလို့နှစ်ယောက်ရှိရဲ့အတွက်အဆုံးဖြတ်ပြီးမှအဓိကချက်မှမဟုတ်ပဲမောင်ရဲ့အဓိကမောင်ဆန္ဒလေကို့ဆန္ဒဆိုတာဘယ်မှာအသုံးကျလို့လဲကျမဒီနာကျင်နင်းသည်စွာရေရွမိကိုမောင်နောက်ကိုလိုက်ချင်ပါတယ်ဆိုရဲအညံ့ခံမှုမျိုးမောင်အရသာရှိရှိကြားကျင်နေရမဟုတ်လားဒါကြောင့်ဒါမေးဖို့မလိုအပ်တဲ့မေးခွန်းခဏခဏမေးနေရပေါ့ထိန်ချုပ်ထားလျက်ကကျမအတန်တုံ့ပြန်သွား၏မဟုတ်ပါဘူးနင်းရဲ့နှင်းလိုက်ဖို့စိတ်ကူးရှိရဲ့ဆိုရင်နှင်းရဲ့ MSC ဘွဲအတွက်ကြာမဲ့အချိန်နဲ့ကျွန်တော်ကြောင်းတက်ဖို့ကြာမဲ့အချိန်ကိုညှိကြည့်ခြင်းလို့ပါနှင်းက3နှစ်ကြာမဲ့ဆိုရင်အဲ့ဒီ3နှစ်မှာကျွန်တော်နှင်းကိုခေါ်ဖို့မကြိုးစားတော့ပဲတခြားဘက်မှာအေးအေးဆေးဆေးအာရုံစိုက်ကြိုးစားနိုင်တာပေါ့နိုင်ငံသားမှာအချိန်ကိုနည်းနည်းမှအတိန်ဆောင်ခံတာမဟုတ်ဘူးကျမဒီစာအုပ်ထဲကစာကြောင်းတွေကိုကြည့်နေလျက်ကမြင်ကွင်းဝါးသွားသည်ကျမမျက်လုံးမှာမျက်ရည်များပြည့်ရှင်လာခဲ့ပါသည်လိုက်ဖို့စိတ်ကူးရှိပါတယ်လို့ကျမဖြေရမှာလားတသက်လုံးမောင်ကိုအញ្ញံခံလာခဲ့တဲ့မိမကဘာမှမဖြစ်လောက်တဲ့အရှုံးပေးမှုလေးကြမှာတွန့်ဆုတ်နေပြီလားဖြေလိုက်ပေါ်မောင်ကိုမခွဲနိုင်ပါဘူးမောင်နောက်ကိုလိုက်ခဲ့မှာပါလို့ဖြေလိုက်လေအမှန်ကိုဖြေလိုက်လေသို့တော့ကျမအန်ချိတ်ခါတင်းမာနေမိသည်ကျမမလိုက်ဘူးဆိုရင်လည်းမောင်ဆုံးဖြတ်ချက်ကိုမပြင်နိုင်မဲ့ဝေးချစတဲ့ဟုမောင်ဘက်ကရက်ဆက်စွာစိန်ခေါ်ပြီးမှကျမကအညံ့ခံရမှာလား။မောင်ကတော့ဝေးနိုင်ပါတယ်ဆိုတာတိတိကျကျနဲ့ကျမကတော့မဝေးနိုင်ပါဘူးလို့ဒူးထောက်ရမှာလား။မဖြေနိုင်ဘူး။ကျမမောင်လုံးဝအညံ့မခံနိုင်ဘူး။ဘယ်သူဟာဘယ်သူအတွက်တန်ဖိုးကြီးနေရလဲဆိုတာအခုချိန်မှမှသိစေရမယ်။ကိုဒီနိုင်ငံမှာပဲစစ်နေဖို့ဆုံးဖြတ်လိုက်ပြီ။သူစကားကိုအေးဆက်စင်ကားစွာကျမပြောပြီးသည့်နောက်တွင်ကျမ၏မျက်ရည်များခန်းချောက်သွားပါသည်တလောကလုံးသည်ကြောက်မက်ဖွယ်တိတ်ဆိတ်သွား၏ကျမဘီမာမောင်ရှိမနေသလိုပင်ကျမတယောက်တည်းတီးသန့်ဖြစ်သွားသည်
စကံပေါင်းများစွာတိတ်ဆိတ်နေပြီးနောက်မှာမောင်ကဝုန်းကနေချရလိုက်။မောင်ဒီကျမ၏အဖြေကိုမယုံကြည်နိုင်သလိုကျမဘေးနားမှာတောင့်တင်းစွာမတက်ရက်လျက်လက်ဖဝါးတစ်ဖက်ထဲသို့လက်သည်ဖြင့်သုံးလေးချက်ဆက်ထိုးလိုက်လေသည်။မဖြစ်နိုင်ဘူး။ဒါနှစ်ရက်စင်တာအစ်မမဖြစ်နိုင်ဘူး။ကြားရသည့်ဆိုယုံကလေးတိုးတိတ်အက်ကွဲစွာရေရွတ်လိုက်သောမောင်အတန်ကြောင့်ကျမနာကျင်လျက်ကပြုံးလိုက်မိသည်။ဟုတ်တာပေါ့မောင်ရဲ့။နေဟာမောင်ဘော်ဘလောက်လိုက်ရောတယ်ဘလောက်အညံ့ခံတယ်ဘလောက်ချစ်တယ်ဆိုမောင်သိဆုံးပေါ့။ကျမ၏စကားသည်ကျမ၏စံတာအစစ်မှန်မဖြစ်နိုင်ကြောင်းမောင်မှန်ကန်စွာတွက်ချက်တတ်မှာပေါ့။တနေအိမ်ကမောင်အမိန်နဲ့အသက်ရှင်နေတဲ့မိန်းမလေးမောင်မျက်နှာညိုမာကိုတေးရမာထဲကြောက်တဲ့ခန့်ညံ့ညံ့မိမလေးဒီလိုမိမဒီလိုဖြစ်ရစောမောင်အဲ့အဝေးရမှာပေါ့ဒါပေမဲ့စန်တာနဲ့ဆုံးဖြတ်ချက်တခြားစီစန့်ကျင်ဘက်ဖြစ်နေတတ်တာပဲဒါမဆန်းပါဘူးကျွန်တော်ဒီမှာလုံးဝမနေနိုင်ဘူးဆိုတာနင်းသိရနဲ့နင်းမလိုက်ဘူးပေါ့ဟုတ်လားမောင်အတန်မှာနာကျင်မှုနဲ့အတူဒေါသအရေးငွေပါဝင်လာသည်ကျမခေါင်းမညိတ်ခေါင်းမခါပဲအေးခဲစွာငြိမ်သက်နေမိခမည်းတော်တော်အပြောင်းလဲမြင်တဲ့မိမဂတိတလုံးကိုတံမိုးမထားတတ်တဲ့မိမမောင်အတန်ကတဖြည်းဖြည်းကျဲလောင်လာသည်ကျမ၏ပခုံးကိုနောက်မှလက်နှစ်ဖက်ဖြင့်တင်းကျပ်စွာဆုပ်ကိုင်လှုပ်ယမ်းလေသည်ဒါဖြင့်ဘာဖြစ်လို့ဟိုတုန်းကလိုက်မယ်လို့ဖြေခဲ့သေးတယ်လဲဘာဖြစ်လို့ကျွန်တော်အချိန်မျိုးခိုးယူခဲ့သေးတယ်လဲခမည်းကြောင့်ကျွန်တော်ဘာတွေဆွန့်လွတ်ခဲ့ရတယ်ဘာတွေနောက်ဆုတ်ခဲ့ရတယ်ဆိုတာထဲမတွေ့တော့ဘူးလားကျမတိုးတိတ်စွာရီမောမိပါသည်မောင်ကကျမ၏ပခုံးနှစ်ဖက်မှာကြမ်းတမ်းစွာဆွဲထူ၏ထို့နောက်ကျမကိုနောက်ဖက်သို့ဆွဲခေါ်ကသူနှင့်မျက်နှာချင်းဆိုင်ဖြစ်အောင်ဆွဲလှည့်လိုက်ပါသည်မဟုတ်ဘူးနင်းကျွန်တော်ကိုစိတ်ဆိုးနေရမဟုတ်လားနင်းရတကယ်ဆန္ဒအဲ့ဒီလိုမဟုတ်ပါဘူးမောင်ကြီးတုံရင်သောစကားတန်ကိုနားထောင်ပြီးမောင်ကြီးဖြူဖြော့သောမျက်နှာကိုမော့ကြည့်ကကျမတကူလုံးရင်းရိုင်လာ၏နင်းကျွန်တော်နောက်ကိုလိုက်မှာပါနင်းကျွန်တော်ကိုဘယ်လောက်ချစ်တယ်ဆိုတာကျွန်တော်သိပါတယ်နင်းရကျမမောင်ကိုစိတ်စိမ်ကြည့်မိသည်ယောက်ျားတရားဒီများကိုကိုကိုအထင်ကြီးနေအောင်ပြုပြင်ပြောင်းလဲပေးလိုက်သူမှာကျမကိုယ်တိုင်ဖြစ်သည်ဟုလက်မခံခြင်းတလို့ဖြစ်နေ၏။နင်းဘာမှမစင်စားပဲအေးအေးဆေးဆေးလေးနေလိုက်ရအောင်နော်။နင်းစိတ်လှုပ်ရှားအောင်ကျွန်တော်လုပ်မိတယ်လို့ဖြစ်နေတယ်။လာကျွန်တော်နင်းကိုချစ်တယ်။ကျမပခုံးပေါ်ကမောင်းလက်များကိုကျမဖြည်းညင်းစွာဖယ်လိုက်သည်ထို့နောက်မောင်းမျက်နှာကိုစစ်စစ်ကြည့်မိ၏။ကိုစိတ်မလှုပ်ရှားပါဘူး။ကိုဘွားမှာအခုချိန်ဟာအတည်ငြိမ်ဆုံးအချိန်ပဲ။ဒါထက်တည်ငြိမ်တဲ့အချိန်ရှိတော့မှာမဟုတ်ဘူး။ကျမနှုတ်ဖျားမှအေးစေးစွာထွက်သွားသောစကားတန်ကိုကျမကိုယ်တိုင်အံ့ဩသွား၏။ကိုဒီမှာပဲနေမယ်။ဒါပေမဲ့ကျွန်တော်ဒီမှာမနေနိုင်ဘူးနဲ့။ဟုတ်ပြီလေ။ဒါကမောင်ဘက်ကဆန္ဒပဲ။ကိုရဲ့တန်ဖိုးကိုမောင်တိရတဲ့ဒီရလူတွေကပိုသိတယ်။လူတယောက်ဟာကိုပတ်ဝန်းကျင်အတွက်အတုံးချရင်သူ့ဘွားမှာနေပြောတာပဲ။ဒီမှာမောင်ဘာကြောင့်မနေနိုင်တယ်လဲဆိုတာလည်းကိုသိတယ်။ဒီမှာမောင်ကိုတံမိုးထားတဲ့လူတယောက်မှမရှိဘူး။ကိုနဲ့ရှင်တွဲလိုက်တဲ့အခါမောင်ကပို့ပြီးတံမိုးကျသွားတယ်။ဒီတော့မောင်ကိုအနာမှာပဲပြောမလဲ။မောင်ဒီနောက်တော့တလန်းဆုပ်တဲ့ကျမကိုမယုံကြည်နိုင်စွာငေးမောနေ၏။တယောက်ကဒီမှာမနေနိုင်ဘူး။တယောက်ကဟိုမှာမနေနိုင်ဘူး။ဒီနှစ်ယောက်မှာတယောက်ကလျှော့ပြီးမှကိုရောအိမ်တော်ကြီးမြဲမှာပဲ။ဒါပေမဲ့ခက်တာကဘသူလျှော့မှာလဲ။ဒါပေမဲ့နင်းကိုချစ်ခွင့်မတောင်းခင်လက်ထပ်ခွင့်မတောင်းခင်ကလေးကကျွန်တော်ဆုံးဖြတ်ချက်ကိုဖွင့်ပြောပြီးသားပဲ။တကယ်လို့နင်းစံသားမရှိအဲ့ဒီကလေးကနင်းညင်းနိုင်သားပဲ။ဘာဖြစ်လို့မညင်းခဲ့တလဲ။ခုမှအားလုံးလွန်ပြီးကမှဘာဖြစ်လို့ရရဆက်ဆက်လုပ်တလဲ။ကျွန်တော်အချစ်ကိုလည်းခမည်းစော်ကားခဲ့တယ်။ကျွန်တော်အချိန်တွေကိုလည်းခမည်းဖြတ်စီခဲ့တယ်။ကျွန်တော်ဂုံတိတ်ခါကိုလည်းခမည်းဖြတ်စီခဲ့တယ်။အခုကျွန်တော်ဘာလုပ်ရမှာလဲ။ဘာဆက်လုပ်ရမှာလဲ။ပြောရင်ပြောရင်မောင်အတန်တိန်ဝင်ကပျောက်ကွယ်သွား၏။ထိုနောက်နေရန်ဘက်သို့ပြုံးကနေလှဲ့ကနေရန်ကိုလက်ဖြင့်ထောက်မိလျက်ထိုလက်ပေါ်မှာမျက်နှာမှောက်ချကတခဏငြိမ်သက်သွားသည်။ကျမသည်နေရာမှာမြဲမြံစွာရက်လျက်မောင်ကိုစိုက်ငေးနေမိ၏။မောင်ရဲ့မောင်ကိုဘလို့တင်းမာမှုမျိုးနဲ့ခွဲရမှာလဲ။ကိုဘွားမှာမောင်သာကိုကိုရဖြစ်တဲ့စွာမောင်မသိဘူးလား။ကျမသည်ကျမကိုယ်တိုင်၏အတိတ်ပဲမရှိသောတင်းမာညင်းပယ်မှုကိုခါသီးစွာဆက်ဆုပ်သွားမိ၏။မောင်နောက်ကိုကျမလိုက်ဖို့အခုတည်းကအဆင်သင့်ဖြစ်နေပြီသားမဟုတ်လား။ဘာကြောင့်မောင်စိတ်ဆင်းရဲယုံတက်တက်ဆန့်ကျင်စကားတွေပြောနေရတာလဲ။ကျမချီတလန်းလန်းလိုက်စင်မောင်ကကျမကိုပြုံးကနေလှဲ့ကြည့်။မောင်မျက်လုံးများနီးကျင်နေတော့လဲမျက်ရည်အရင်းငွေမရှိပါ။ကျွန်တော်စိတ်ကိုတည်ရနေဒီလန်းကိုရွေးတယ်ဆိုတော့ဒါစင်ခေါ်တာတက်တက်ပဲ။စင်ခေါ်တဲ့လူကတေချာဖို့ရလိုတယ်နော်နင်။အေးဆက်တော့မောင်စကားဒီကျမရင်ထဲသို့ကြမ်းတမ်းစွာဝင်ရောက်သွားသည့်ခါကျမတုံ့လှုပ်သွားပါသည်။မောင်ကကျမမျက်နှာပေါ်မှာတုံလှုပ်ချောက်ချားမှုအကင်းပါစွာရိမ့်မိသွားပြီးပြုံးလိုက်လေသည်ကျွန်တော်ဘက်ကလည်းလုံးဝမလျှော့နိုင်ဘူးဆိုတာနင့်ကိုအသိပေးပြီးပြီကျန်သားနင့်ရဲ့ပြဿနာပဲ
ကျမကျွန်တော်နင့်ကိုနောက်ဆုံးအခွင့်ရေးပေးမယ်။နင့်ကျွန်တော်နောက်ကိုလိုက်ဖို့စိတ်ကူနည်းနည်းရှိတဲ့လမ်းခေါ်မယ်။ဘာ MSC မှအကြောင်းမပြနဲ့။ဘာဝိတ္ထုမှအကြောင်းမပြနဲ့။ကျွန်တော်တလတော်တိမ်ဆောင်းမခံနိုင်ဘူး။ကျွန်တော်လာစီခြင်းတဲ့ချိန်မှာနှင်းလာရမယ်။နှင်းလာခြင်းတဲ့ချိန်မှာကျွန်တော်မခေါ်နိုင်ဘူး။အဲ့ဒါကိုမြင်မြင်မှတ်ထား။ကျမမောင်ကိုတအံ့တအောကြည့်မိသည်။မောင်သည်ရှုံးနေလျက်ကအနိုင်ဘက်သို့လှပစွာပြောင်းယူခြင်းသူပါတကား။ကျမမျက်စိစုံမှိတ်ခအော်ဟစ်ပြလိုက်။မလိုဘူး။ဘယ်တော့မှမလိုက်ဘူး။မောင်ကျမအနီတို့ပြုံးကနေပြန်ရောက်လာသည်ထို့နောက်ကျမကိုဆွဲပွေလိုက်သည်နှင်းနဲ့ကျွန်တော်ဘသူကဘသူဆန္ဒကိုလိုက်ရောရမယ်ဆိုတာနှင်းသိဖို့ကောင်းနေပြီကျွန်တော်ကကျွန်တော်ကိုကြိုးတဲ့မိမမျိုးဘတော်မတောင်းပန်အញ្ញံခံလိမ့်မယ်မထင်နဲ့ဆော့ဆော့ကမလိုက်ဘူးဆိုတဲ့စကားနှင်းပြန်ရုပ်သိမ်းမှဖြစ်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကျွန်တော်ဇနီးကိုတနာငဲညာခြင်းနဲ့လူကြောက်လန့်ယူသေးခြင်းနဲ့လူမဟုတ်ဘူးနှင်းကျွန်တော်ကိုအကြက်ကင်ဖို့တော့လုံးဝစိတ်မကူနဲ့တသက်စာမှားသွားမယ်နားလေလားမောင်ကကျမကိုကြမ်းတမ်းစွာလှောက်ခါပြည့်ဒါမဲ့မောင်ကိုရဲ့ကိုခန္ဓာကိုသာပိုင်တော့မပေါ့ကိုပညာကိုမပိုင်ပါဘူးကိုတင်ချင်တဲ့ပညာကိုတင်မယ်မောင်ဘာမှဆုံးဖြတ်ပေးစရာမလိုပိုင်သလားမပိုင်ဘူးလားသိချင်စမ်းကြည့်လိုက်လေတစ်နှစ်တွင်နှင်းမလိုက်နိုင်ဘာဖြစ်မယ်ဆိုတာနှင်းသိသွားမှာပေါ့ကျမဒီမောင်ကိုဆက်ဆုပ်ယုံချစွာကြည့်မိသည်လက်ဆက်သက်တော့မောင်ကချင်းချောင်းနေသေးတာ우ကျမမောင်ကိုတသက်တာဝေးကွာနိုင်သည်ဆိုတာအခုထိမှမယုံသေးဘူးပေါ့ကျမတယောပြုံးပြုံးပြလိုက်ပါသည်မောင်ကကို့ပညာကိုလည်းနှိမ့်ချခြင်းနဲ့ကို့ဂုံသိက္ခာကိုလည်းနှိမ့်ချခြင်းနဲ့ဘာကြောင့်လဲဆိုတော့မောင်ကကို့ထက်နှိမ့်နေတာ우ယောက်ျားတယောက်ကသူ့မိမကိုမနာလို့ဖြစ်တတ်တယ်ဆိုတာကြားဘူးပဲမယ်ကို့မယုံခဲ့ဘူးခုမှပဲလက်တွေ့ကြကြသိရတော့တယ်မောင်ကို့ကိုမနာလို့နေတာမောင်ထက်တာတာကိုမရှုစိတ်ဖြစ်နေတာကို့ပညာတက်မှကိုကြောက်နေတာတော်တော့မောင်ဒီတုံလို့ခြောက်ချာဆိုတာကျမကိုအော်ဟစ်အန်ဟန်တာဤအောက်တန်းကြတဲ့တွေ့ရင်လည်းအောက်တန်းကြတဲ့စကားကြီးလာပြောမနေနဲ့နှင်းကျမအေးဆက်စွာပြုံးလိုက်တဲ့အခါကျမပခုံးပေါ်မှာမောင်းလက်များပြုတ်ကျသွား၏အောက်တန်းကျတာဘသူလဲဆိုတာပတ်ဝန်းကျင်သိပြီးသားနားလေလားကိုမင်းကိုဘာမဆိုလိုက်ရောခဲ့တယ်ဘာမဆိုငဲ့ညာခဲ့တယ်ဒါမင်းကိုတနာငဲ့ညာလို့ဆိုတာမင်းသဘောပေါက်တာမင်းနဲ့ခွဲရမှာကြောက်လို့မဟုတ်ဘူးမင်းကိုတန်းတန်းကျကျလိုအပ်နေလို့မဟုတ်ဘူးမင်းနဲ့ဝေးဖို့ကိုအစဉ်သင်းဖြစ်နေတာကာလတော်တော်ကြာခဲ့ပြီကို့ကိုနောက်ထပ်ချင်းချောက်စကားတစ်ခေါက်မှမပြောနဲ့ဘသူကပြတ်သားတယ်ဆိုတာပြန်ကြရအောင်လားကျမ၏ဒီနေ့အေးစေသောစကားများကြောင့်မောင်နောက်သို့ရင်းရင်သွား၏။သို့တော်မောင်မျက်နှာမှာမြင်တွေ့နေကြမာနရိတ်ကဖြတ်ကနေရောက်လာသည်။ဒီလိုလား။နေ့ကကျွန်တော်နဲ့ကွဲဖို့ဆင်သင့်ဖြစ်နေပေါ့။ဒေါသဖြင့်တုံလှုပ်ချောက်ချားနေသောမောင်အတန်သည်သစင်းတယောက်၏အတန်ဖြစ်သည်။ကျွန်တော်ဘဝမှာအချစ်စွာဘယ်တော့မှရှိတယ်မှမရှိခဲ့ဘူး။ဒီတော့နှင်းထက်ပို့ပြီးကျွန်တော်ကအဆင်သင့်ဖြစ်တယ်ဆိုတာနှင်းနားလည်ထားပါ။ကျမနာကျင်စွာရီမောလိုက်ပါသည်။သိနာလဲတာပေါ့မောင်ရေမင်းကိုဘယ်ချိန်မှလိုအပ်တယ်ဘယ်ချိန်မှမလိုအပ်တော့ဘူးဆိုတာကိုအသိဆုံးပေါ့နေ့မှာစကားပြောရလဲမောင်မျက်လုံးတွေကကြမ်းတမ်းသောဒေါသကိုကျမရဲဝံ့စွာမျက်လုံးချင်းစုံကြည့်လိုက်မင်းလိုအပ်တာမှန်သမျှအကုန်ပြည့်စုံသွားပြီကိုမင်းကိုနဲ့ क्वे ဖို့ဆင်သင့်ဖြစ်ပြီပေါ့ကိုနာမှာမင်းမနေနိုင်ဘူးကိုပတ်ဝန်းကျင်ကိုမင်းမုန်းနေဆိုအလကားပြောတာမင်းတကယ်ရင်မဆိုင်ရဲတာကိုပတ်ဝန်းကျင်မဟုတ်ဘူးကိုကိုရင်မဆိုင်ရဲတာကိုထက်မြင့်မြတ်တဲ့ဇနီးနာမှာမနေနိုင်လောက်အောင်ပူလောင်နဲ့ပိန်ဂௌတရလူလင်လိုပဲမင်းကိုနာမှာမနေနိုင်ဘူးဒီတော့မင်းဝေးရောက်ပြေးရမှာပေါ့ဒါတဘာဝကြပါတယ်ခမားစော်ကားလာကြည့်လိုက်ရင်နဲ့မောင်အတန်ဒီအက်ကွဲတုံရင်နေဤကျမမောင်ကိုသစိန်တရားကိုကြည့်သည့်အကြည့်မျိုးဖြင့်အေးဆက်စွာကြည့်မိသည်ယခုမှတော့ကျမနောက်ဆုတ်လို့မဖြစ်တော့ပါရှေးဆက်တိုးယုံသာရှိတော့ပါသည်မင်းကိုရွေးချယ်လိုက်တဲ့အတွက်ကိုမှားတယ်ထင်သလားဆိုတဲ့မိကွန်းကိုချစ်သူဘွားတော်ကမင်းမေးခဲ့ဘူးတဲ့အခုမှအဲ့ဒီမိကွန်းကိုကိုဖြစ်မယ်မင်းမှရှိနေသမျှယောက်ျားမနာလေးတွေနဲ့အာတင်းပြီးနားထောင်ပါယူမုံကျမခက်ထန်ပြတ်တောက်သောစကားကိုမောင်မကြားရဲသလိုခေါင်းမသိမသာရမ်းခါဤကျမဒီမောင်မျက်နှာကိုစိုက်ကြည့်လျက်အညာတာမရှိအထိန်အချုံမရှိပွင့်လင်းစွာပြောချပြလိုက်မိလေသည်ကိုမင်းကိုချစ်ခဲ့မိတာမှားတယ်ကိုဘဝတစ်ခုလုံးအဖက်ဆယ်လို့မရအောင်မှားခဲ့တယ်ဒါတက်ပို့ပြီးမှားတာကမင်းကိုလက်ထပ်ခဲ့မိတာပဲမင်းဟာကိုလိုဘတ်ပဲကိုတိတဲ့ကောင်မင်းကိုကိုလက်ထပ်ခဲ့တာအချစ်အတွက်မဟုတ်ဘူးငွေအတွက်ဂုံတိတ်ခါအတွက်လက်ထပ်ခဲ့တာမင်းရဲ့နှစ်ပြားမတန်တဲ့ဘဝကိုကိုကြောင့်မြင့်မားလာအောင်ဆိုရဲရည်ရွယ်ချက်နဲ့လက်ထပ်ခဲ့တာမင်းရဲ့နှိမ့်ချနေတဲ့ဘဝနဲ့တိတ်မြင့်တဲ့နေရာတစ်ခုကိုရောက်ဖို့အတုံးချစရာပစ္စည်းတစ်ခုဖြစ်ကိုကိုလက်ထပ်ခဲ့တာကိုကကိုတိတ်တန်ဖို့ကြည့်ရဲ့ဇနီးတယောက်လိုထင်နေခဲ့တယ်လက်ဆက်သက်တော့ကိုကလှေကားကြီးတစ်ခုပဲကျမကြီးမျက်နှာကိုမောင်းလက်ဘွားကကြမ်းတမ်းစွာအရှိန်ဖြင့်ရိုက်ချလိုက်တော့ကြောင့်ရုတ်တရက်အဆမတန်နာကျင်စွာလှုပ်ခနဲအော်လိုက်မိကျမကြီးကိုခန္ဓာသည်နယံဘက်သို့လွင့်ကရင်းရင်သွားလေသည်ကျမကြီးမျက်နှာတစ်ချမ်းသည်ချက်ချင်းထုအန်းကကျိမ့်ဆက်သွား၏
ကျမကိုမညာမကြာရိုက်ချလိုက်တော့မောင်ကိုကျမအာတင်း၍စစ်စစ်ကြည့်လိုက်သည်မောင်သည်နေရာမှာမလှုပ်မရှက်တွေ့တွေ့ကြီးရနေ၏မောင်မျက်နှာမှာဒေါသကိုမမြင်ရတုံလှုပ်ချောက်ချားမှုကိုသာကျမမြင်ရသည်မောင်နှကမ်းများသည်တင်းစိတ်မချားနိုင်ပဲခန့်ဟဟပွင့်နေသည်သူလှုပ်လိုက်မိသည့်ပြင်းမှုဘလောက်ကြီးကျယ်တယ်လဲပြန်လဲတတိယသွားပုံမျိုးဖြင့်မောင်မျက်လုံးများဝိုင်းဆက်လျက်ရှိသည်ကျမဒီနေရာမှာပျော့ခွေစွာမိလျက်ကနာကျင်မှုကြောင့်တုံရင်စွာဒူးညွတ်ကြသွား၏သို့တော်ကျမမျက်လုံးများကိုမောင်းထံမှမလွှဲဖယ်ခဲ့ပါမောင်းကိုတင်းမာဆူးရှားစွာစိုက်ကြည့်နေစေဖြစ်၏မောင်းမျက်ဝန်းမှာရှက်ရွံ့နာကျင်မှုကြောင့်ပြေရှင်လာသောမျက်ရည်များကိုမြင်ရသည့်အခါကျမသက်ရောသလိုမဲ့ပြုံပြုံးလိုက်မိလေသည်မောင်းမျက်တောင်ဖျားမှခုတွဲနေသောမျက်ရည်ဥကလေးများပါးပေါ်သို့လိမ့်ဆင်းကြသွားသည်ကိုကျဉ်နှံ့အာရစွာကျမကြည့်နေစမှာကျမ၏ရစ်ဝဲနေခဲ့သောမျက်ရည်များခန့်ချောက်သွားခဲ့သည်ထိုနာမောင်သည်အခန်းအပြင်သို့သွေးယူသွေးချံထွက်ခွာသွားတော့သည်ကျမတို့နှစ်ယောက်၏သစိမ်းပြင်းပြင်းဆက်လန်းသည်တကယ်တော့ကာလကြာရှည်လာပါပြီတယောက်မှာကိုတယောက်စောင့်နေသောရန်သူနှစ်ယောက်လိုဖြစ်နေခဲ့ရသောဇနီးမောင်နှံနှစ်ဦးအတွက်ဤတစ်ချိန်သည်အဆိုးဝါးဆုံးပောက်ကွဲမှုလားသို့မဟုတ်ဒီထက်ဆူဆူဝါးဝါးပောက်ကွဲစရာကြံ့သေးသလားကျမမသိပါလောလောဆယ်ကျမအသည့်ကမောင်ကိုအညံ့မခံမိဖို့ပဲဖြစ်သည်မိမတယောက်ကိုလင်ကရိုက်နှက်သည်ဆိုတာအိမ်တော်ကြီးသမိုင်းနေမှာမထူဆန်းပါသို့တော်မောင်ကကျမကိုရိုက်နှက်တာကတော့မောင်အတွက်လည်းထူဆန်းသည်ကျမအတွက်လည်းထူဆန်းသည်လူရှိသူရှိမှမကောင်းတတ်လို့ကျွန်တော်ဟူသောနန်းစားအစားကိုဟူသောနန်းစားကိုသုံးခဲ့တော်လဲလူကွယ်ရာမှာအစဉ်သဖြင့်ကျွန်တော်ဟူတာသုံးနှုံးခဲ့တော်ကျမထက်လေးနှစ်ငယ်ရွယ်သောလူတစ်ယောက်ကကျမကိုရိုက်နှက်သည့်အဖြစ်ကတော့စော်ကားလိုက်တာပဲကျမသည်တမြေးမြေးနာကျင်လျက်ရှိသည်ကျမအိယာပေါ်မှာလဲလျောင်းလျက်ဖက်နေကြမိရက်ယောဂစာအုပ်ကိုဇော့ကျိတ်မှိတ်ဖက်နေစဉ်တအိမ်လုံးတိတ်ဆိတ်နေသည်ညစင်နာကြီးကြော်ပြီးဖြစ်လမ်းပေါ်မှာလဲလူသွားလူလာပြတ်နေပြီကျမကြီးချစ်လာစွာသောခင်ပွန်းသည်လည်းခြံဝင်းတနေရာရာမှရှိနေမလားအိမ်ထဲတနေရာရာမှရှိနေမလားမသိလှောက်ရှားမှုမရှိပဲညီတက်နေမှာပေါ့ရှေးပါဆက်လောက်ရမလဲဆိုတာသူစဉ်းစားရတော့မှာပေါ့ကျမစိတ်တွေပျော့ပြောင်းညီတက်သွားအောင်သူဘလို့တောင်းပန်ရမလဲဆိုတာစဉ်းစားနေမှာပေါ့တိတ်မကြာမီမောင်အခန်းပဝ၌လာရက်သည်ခါတိုင်းဆိုရင်ကျမမောင်ကိုလှမ်းကြည့်ဖို့တော်တော်အားဆိုင်ရမည်ယခုအချိန်မှာတော့ကျမမောင်ကိုစိန်ကားစွာလှမ်းကြည့်နိုင်ပြီ။မောင်ကခဏရက်ကြည့်ပြီးလှည့်ထွက်သွား၏။ကျမစာအုပ်စီမျက်နှာလွှဲရာကခက်မဲ့မဲ့ပြုံးလိုက်မိသည်။ပြုံးလိုက်သောအခါကျမ၏ဘဲဘဲမျက်နှာတစ်ချမ်းသည်ဆူဆူဝါးဝါးနာကျင်သွားပါသည်။ခဏကြာတော့မောင်အခန်းထဲသို့ဝင်လာ၏။ကျမကတဲ့အနီးမှဖြတ်ခါခေါင်းရင်းသို့ဆက်လျှောက်သွားသည်။ထို့နောက်မန်တင်ကုံမကလထိုင်ကိုတည်လာပြီးကျမ၏ညာဘက်တွင်ချသည်။ကျမမောကြီးရမှာဝင်လေလောက်အောင်나ကြီးမှုများစွာဖြင့်စာမျက်နှာတစ်ခုလှန်လိုက်သည်။မောင်ကကလထိုင်မှာမထိုင်ပဲကျမကတင်ခြေရင်သို့လျှောက်သွားသည်။ထို့နောက်ခြေရင်ကဂွန်းဆောင်ကိုဆွဲယူဖြန့်လျက်ကျမကိုခြုံပေး၏။မောင်နှင်းကျမအိမ်တော်ရေးတက်တန်းတွင်မောင်ကကျမကိုဆောင်းခြုံပေးခြင်းမှမဆန်းလာတော့လဲဒီတခါတော့ထူးဆန်းသည်။ယခင်ကမောင်ကျမကိုဆောင်းခြုံပေးသည်မှာကျင်နာယူရလို၍ဖြစ်သည်။ကျမကလည်းမောင်အကျင်နာကိုဂုံယူချိနှက်ခဲ့သည်။ဒီတခါတော့မောင်ကသူ့အမှားအတွက်တောင်းပန်ချောမော့လို့ရွေးဖြစ်သည်သို့တော်ကျမဘက်မှမောင်နှင်းပတ်သက်သမျှအရာရာကိုစိတ်မဝင်စားတော့ခြင်းဖြစ်နေသောအခါမောင်အပြုမူသည်ခင်ပွန်းတယောက်၏ကျင်နာသောအပြုမူမဟုတ်တော့ပဲအလौသမားတယောက်ကအလौရှင်အပေါ်ကျိုးနှံ့အောက်ကျသောအပြုမူမျိုးဖြစ်သွားသည်ထို့ကြောင့်လည်းကျမဂျေဇုတင်စကားပြောစရာမလိုဂျေဇုတင်အကြည့်လည်းကြည့်စရာမလိုပါမောင်ပြန်ထွက်သွားပြီးနောက်တစ်ခါပြန်ဝင်လာတော့မောင်လက်ထဲမှာမျက်နှာတုပ်ပွားအသေးလေးတွေနဲ့ရင်နွေးစလုံးတစ်ခုပါလာ၏။ကျမသည်စိတ်ထဲမှာကြိတ်ပြုံးလိုက်မိသည်။မောင်ကကလထိုင်ပေါ်သို့ရင်နွေးစလုံးချကာမောင်ကိုယ်တိုင်ကတော့ကျမခေါင်းရင်းဘက်မှမတက်ရက်ပါသည်။ကြည့်သေးရပေါ့။ဆော်ဆော်ကားကားကိုထိလက်ရောက်ရနှဲ့ထားတော့မိမတရားကိုစိတ်ပြေအောင်ချော့ဖို့ဘလောက်ခက်ခဲလိမ့်မယ်ဆိုတာမောင်သိပါလိမ့်မည်။မောင်ကရေနွေးစလုံးထဲကပဝါလေးကိုရေးဆင်အောင်ညှိ၍ဖြန့်ခေါက်ကကျမ၏နှကန်းစွန်းသို့ညင်သာစွာထိကပ်ပေ၏။တိတ်ပူရင်ပြောတော့နင်။ညင်သာသောအသံမှာယိုကျိုးနှိမ်ချမှုအပြည့်ပါဝင်နေသည်ဟုကျမထင်ပါသည်။ကျမဘာမှမပြောပါ။စာထဲမှာအာယုံစူးစိုက်ထားမိသည်။
ကျမ၏နာကျင်မှုသည်တဖြည်းဖြည်းချင်းသက်သာသွား၏သို့သောစာကားတော့ယခုချိန်ထိတပုံးမှမရသေးပါမောင်လက်တွေကကျမ၏မြင်ကွင်းကိုနည်းနည်းမှအနှောက်ယှက်မဖြစ်တော့လဲမောင်ကျမခေါင်းရင်းမှမတက်ကြရှည်စွာရက်နေခြင်းကကျမအတွက်အနှောက်ယှက်ဖြစ်နေသည်မောင်ကငယ်ညာစိတ်ကြောင့်လားသို့မဟုတ်ကျမအနီးမှကိုမောက်ကိုခန္ဓာမရှိစေချင်တာလားကျမမသိကြပါနေအနော်ဂျက်စစ်တကူရတော်မလားဘာစီယူပေးရမလဲမောင်တန်ကအနေငယ်ကြုံရင်နေ၏ကျမ၏မိုးချိုးချစ်သလိုစကားများကြောင့်မောင်ယခုတိုင်နာကျင်နေသေးဟန်ရှိသည်ကျမကားမညံ့ကားမခါအစ်တီအဆက်နေလိုက်၏မောင်ဘာမှထပ်မမီတော့ပါရေနွေးဝက်ကိုသာအဆက်မပြတ်အုပ်ပေးနေသည်ကျမသည်ဘလုံးမစိတ်ဝင်စား၍မရသောစာကိုအာယုံဆိုင်ရလုံးလို့လားပားပြင်ပေါ်ကပူနွေးညင်သာသောထိတွေ့မှုကြောင့်လားမသိမျက်တောင်ဆင်းကအိတ်ငိုက်လာ၏ကျမလက်ထဲကစာအုပ်ရင်ဘက်ပေါ်ပြုတ်ကျသွားသည်ကိုဖြက်ခနဲသိလိုက်သေးသည်သူစားအကုန်မောင်ကသာဆွဲယူ၍အိပ်ရပြီးမောင်နေရာတွင်ချထားလိုက်သည်ကိုကျမသိတော်လဲမျက်စိမဖွင့်မိတော့ပါကျမ၏ဘယ်လက်မှာယခုတိုင်ပတ်ထားဆဲဖြစ်သောနာယီကိုအသာအယာချွတ်ယူပြီးခေါင်းအုံးပေးချထားလိုက်တာကိုလည်းကျမသိသည်ကျမနှစ်ဖူးပေါ်မှာအေးဆက်သောမောင်နှကောင်းပြားကလေးဖြက်ခနဲလာထိသည်ကိုလည်းကျမသိလိုက်ပါသေးသည်ပထမအချိန်တည်းရေနှုတ်ချိန်တွင်ညနှစ်နာရီရှိပြီဖြစ်လျက်ကျမပြီးမှမောင်မရှိကျမသည်နာယီကိုပြန်ချကပြန်အိပ်ပစ်လိုက်သည်နောက်တစ်ချိန်နိုးတော့ကအလင်းရောင်ဝင်လာနေပြီနနက်9နာရီထိုးပြီးသွားပြီဖြစ်၏ကျမဘေးမှာမောင်မရှိရင်နွေးစလုံးလည်းမရှိကလက်ထိုင်လည်းမရှိတော့ပါကျမသည်အနေငယ်သာနာကျင်မှုကျန်နေသောမျက်နှာတစ်ချံကိုလက်ဖွားဖြင့်ခပ်ဖွားဖွားကလေးပွတ်တက်ကြည့်မိသည်ကျမမျက်နှာတစ်ဖုံမိဖို့ကန်းတဲ့အဝင်မှာတော့ဧကန်ပလက်ကလက်ထိုင်မှာလဲလျောင်းနေသောမောင်ကိုရိတ်ခနဲမြင်ရသည်မောင်မှာဆောင်းချုံမထားသည်ကိုမျက်စိလင်းလင်းဖြင့်မြင်လိုက်သည်သောသောဆောင်သွားချုံပြီးဖို့ကျမမတာဝန်မရှိဘူးဟုထင်သည်အေးအေးမိပြီးဖျားလင်းတော့ဆရာဝန်တယောက်ကလူနာကိုကုသတယ်လို့မောင်ကိုကုသပေးမှာပါကျမစာကြည့်ကန်နဲ့ဝင်လာပြီးညာကဖတ်မရခဲ့သည့်စာကိုဆက်ဖတ်ရန်စတင်စူးစမ်းမိ၏ယခင်ကလိုစပွဲပေါ်မှာပြန့်ကျဲပွားရောင်းနေသောမောင်စာအုပ်များမရှိမောင်ဘက်ကစပွဲတစ်ချမ်းသည်ရှင်းလင်းလျက်ရှိသည်ခဏကြာသောအခါကျမရှူဖနက်ခွာတံကိုကြားရသည်မောင်စာကြည့်ကန်းရှိရာသို့လျှောက်လာနေသည်သို့တော်ကျမသည်မောင်၏ဖနက်တန်နှင့်အနည်းငယ်စိမ့်နေသည်နနက်9နာရီတွင်မောင်ရှုဖနက်စီထားသည်ဟူသောအဖြစ်ပြက်သည့်ကျမ၏အတွေ့အကြုံနှင့်စိမ့်နေပါသည်ကျမစိတ်ထဲမှာထင်ငနဲဖြစ်သွား၏သို့တော်စာအုပ်မှာမျက်နှာငုံလျက်ကျမမောင်ကိုစောင့်နေခဲ့ပါသည်အခန်းဘဝရောက်တော့ခဏရပ်သွားသည်ထို့နောက်မောင်အခန်းထဲဝင်လာသည်မောင်ဖနက်ကိုအခန်းဝမှချွတ်ထားခဲ့ပြီဟုကျမသိလိုက်သည်ဖျောင်းပစုံမျက်နှပြင်းနှင့်ချီအိတ်ဆွထားသောချီဘွား၏ထိခတ်တံကိုကျမနာကအတိအကျသိပါသည်။မောင်ကျမ၏နောက်ကျောဘက်မှလာရက်၏။မောင်ကိုမှမွေးပြန့်သောရနံ့ကလေးသည်ကျမနှင့်မောင်၏ဟိုးအတိတ်ကာလတစ်ခုစီသို့ကျမကိုတိမ်မွေးစွာဆွဲခေါ်ဖို့ကြိုးစားလေသည်။သို့သောမောင်ကကျမပခုံးပေါ်မှကြော်၍ကျမစာအုပ်ပေါ်သို့တစုံတစ်ခုတင်လိုက်သောအခါကျမသည်ပြုံးကနေအိမ်မက်ကလက်နိုးသလိုခံစားလိုက်ရ၏။ကျမစာအုပ်ပေါ်မှာတော့တွဲကလေးရှိနေသည်ပလဲရောင်လက်နေတော့ခယူကလေးသည်ကျမကိုယ်တိုင်မောင်ကိုပေးအပ်ခဲ့တော့တော့တွဲကလေးဖြစ်သည်ခြံဝင်းတကားတော့အိမ်တကားတော့စာအုပ်ပြီးတော့ကျမပစံများတိမ့်လေးရှိတော့ကျမအဝိသတာတော့ကျမဒီတော့တွဲကလေးကိုစိုက်ကြည့်ရင်အဖြစ်ပြက်ကိုချက်ချင်းနားလည်လိုက်ပါသည်ကျမရင်ထဲတွင်ပူလောင်စွာနာကျင်လျက်တစ်ခုခုလစ်ဟာသွားသလိုခံစားလိုက်ရသည်အမြင်အာရုံနဲ့ဝေဝါးသွားလောက်အောင်မျက်ရည်ကရစ်ဝဲလာတော့သည်နေအပေါ်မှာကာယကံဝစီကံမနောကံကံသုံးပါးစလုံးနဲ့ပြစ်မှားမိခဲ့တာတွေအတွက်ကျွန်တော်နှင်းကိုကြောခဲ့ပါတယ်တိုးတိတ်တုံခါတော့မောင်အတန်ကြောင့်ကျမစက်သည်ဖြန်းကနေထသွား၏မျက်ရည်ကိုမောင်မြင်မှရှက်ရွံ့တော့ကြောင့်မောင်ကိုလှဲ့မကြည့်မိအောင်ထိန်းချုပ်လိုက်သည်မောင်ကျမ၏နောက်နာမှာထိုင်ချလိုက်သည်ကိုကျမသိသည်ထို့နောက်ကျမမျက်ရည်များစအုပ်ပေါ်သို့အတားအဆီးမရှိတပောက်ချင်းလိမ့်စင်ကြလျက်ရှိတော့သည်ကျမဒီမောင်ကိုဆွဲထုပွေဖက်မိမှဆိုး၍စပွဲစွန်းကိုလက်နှစ်ဖက်ဖြင့်တင်းကျပ်စွာဆုပ်ကင်ထားရ၏မောင်ထိုင်ရာမှထရက်လိုက်သည်ကိုကျမသိသည်ခဏကြာအောင်ကျမနောက်မှရက်နေသည်ကိုလည်းကျမသိသည်နောက်တော့မောင်ခြာကနေလှဲ့ထွက်သွားလေသည်ကျမနှကန်းတင်းတင်းစိတ်ထားလိုက်သောအခါဘဲဘဲနှကန်းစွန်းကစစ်ခင်းနာကျင်သွားသည်ခ
နာကြတော့ရှုဖနဲ့တန်ဒီလေးပင်စွာကျမအနီးမှဝေးသွား၏။ဧကန်စီမှာခနာရက်သွားသည်။ပလက်ကလထိုင်နောက်ကျော်နှင့်အဝေးအိတ်ထိခိုင်းမိသည်။ထိုနောက်အင်တကာရှိရာသို့လျှောက်သွားသောဖနဲ့တန်ကျမသည်စပွဲစုံကိုတအားဆုံးညှစ်ထားလိုက်၏။တကားပေါင်နှင့်အဝေးအိတ်ထိခိုင်းပုတ်တိုက်သည်။ထိုနောက်တကားမဖွင့်သေးဘဲခနာကြအောင်ငြိမ်သက်နေသေးသည်။ထိုနောက်တကားဖွင့်သည်ထိုနောက်တကားပြန်ပိတ်သံကျမသည်စပွဲစုံးမှလက်တွေကိုလှုပ်လိုက်သည်ရှုဖနဲ့သည်အုပ်လေကားနှစ်ထစ်ကိုလေးပင်တွန့်ဆုပ်စွာနင်း၍ဖြတ်ကျော်သွား၏ထိုနောက်ကွန်ကရစ်လမ်းဘော်ကဖနက်တန်တဲ့တဲ့တဖြည်းဖြည်းဝေး၍ဝေး၍သွားသည်ဖွင့်ထားသောခြံတကားကိုဆွဲစီသံထိုနောက်တော့ကလောက်ပိတ်လိုက်သံအရာရာသည်တိတ်ဆိတ်စွာပြိုကွဲသွားပြီကျမသည်စာအုပ်ပေါ်မျက်နှာမှောက်ချလျက်ရှိုင်ငိုမိပါသည်မိမတယောက်ကယောက်ျားအပေါ်နိုင်ရတယ်ဆိုတဲ့နေရာမှာအလွန်ဆုံးစိတ်ခံစားမှုကိုသာနိုင်ရတာပါအဲ့ဒီယောက်ျားရဲ့ဘဝနဲ့ပတ်ဝန်းကျင်ပေါ်မှာတော့ဘယ်နည်းနဲ့မှအနိုင်မရနိုင်ပါဘူးယောက်ျားတယောက်ကမိမအပေါ်အနိုင်ရပြီဆိုရင်တော့မိမရဲ့စိတ်ခံစားမှုကိုဒါမကရုပ်ပိုင်းဆိုင်ရာအသွင်သဏ္ဍာန်ကိုပါအနိုင်ရလိုက်ခြင်းဖြစ်ပါတယ်။ဒါပြင်မိမရဲ့ဘဝနဲ့မိမအပေါ်အကဲဖြတ်ကောက်ချက်ချမဲ့ပတ်ဝန်းကျင်ကိုပါအနိုင်ရလိုက်ခြင်းဖြစ်ပါတယ်။ယောက်ျားတယောက်ရဲ့အရှုံးဟာအချိန်ကာလကန့်သက်ချက်ရှိပေမဲ့မိမတယောက်ရဲ့အရှုံးကတော့အချိန်ကာလကန့်သက်လို့မရတဲ့တဘဝဆံအရှုံးပါပဲ။ကိုယ်တို့မိမတွေဟာမိမဖြစ်နေသမျှယောက်ျားတွေနဲ့ညီမျှတဲ့အခွင့်အရေးကိုဘယ်တော့မှရရှိနိုင်တော့မှာမဟုတ်ဘူး။နောက်ဆုံးတော့ကိုကောင်းကောင်းသဘောပေါက်ခဲ့ရပါပြီ။အခန်းလေးမောင်နှင်ကွဲကွာရင်ကျမဘက်ကအဆင်သင့်ဖြစ်နေပြီဟုမောင်ကိုကြည်ညာအသိပေးခဲ့ပြီးကျမကိုယ်တိုင်လည်းဤအတိုင်းယုံကြည်စိတ်ချခဲ့တော့လေတကယ်တမ်းမောင်နှင်ခွဲရသောအချိန်မှာတော့ကျမဘာတစ်ခုမှအဆင်သင့်မဖြစ်သေးကြောင်းနားလဲစွာလက်ခံလိုက်ရပါသည်မောင်ဤကိုနဲ့ငါကျမဤစပယ်မှာကျမဤကိုခန္ဓာမှာကျမဤအခန်းထဲမှာယခုတိုင်ညစ်တွယ်လျက်ရှိသေးသည်မောင်စာအုပ်ပြီးတော့ဒီပယုတ်လုံးနဲ့နဲ့မောင်ကိုနဲ့ရောလျက်တင်းပြတ်နေစေမောင်ဤချကင်းအင်းကြီးဒီအင်းကြီးချိန်မှာယခုတိုင်ချိတ်လျက်ရှိစေမောင်ဤမျက်နှာတော့ဘွားကြီးဒီကြိုးတန်းပေါ်မှာယခုတိုင်လှမ်းထားစေမောင်ခေါင်းအောက်တွင်မောင်ဖက်လက်စမြန်မာနိုင်ငံသူတေသနာအတင်းဂျာနောစာအုပ်ကယခုတိုင်ရှိနေစေမောင်ကျမထံမှာခနာခီးထွက်သွားသလိုကျမအောင်းမေးမိသည်နောက်တစ်ရက်မှာမောင်ပြန်လာလေမလားဟုသည်မသေးမကွဲမျောလင်းချက်ကလေးများသည်တပတ်ထက်တပတ်ပို၍ပို၍မှုံဝါလာကတလားပြီတော့အခါတွင်ပျောက်ကွယ်သွားတော့သည်စာရဲများထည့်ထားသောစာအုပ်တွေနှင့်ဖိုင်တွေလုံးဝပျောက်ဆုံးနေသည်ကိုသိရသောအချိန်မှာတော့ကျမမောင်ကိုအပီးတိုင်ဆွန့်လွှတ်လိုက်ရပြီဆိုတာသိကြသွားပါသည်မောင်ဟာကျမကိုလုံးဝမလိုအပ်တော့ဘူးဤအသည့်တရားသည်ကျမ၏နှလုံးသားကိုဆုံညစ်ချေမွှားလိုက်တော့ကကျမနာကြီးရီမောမိ၏ကျမတို့နှစ်ယောက်ဤအိမ်တော်ရည်သည့်ပြိုင်ပွဲတစ်ခုဖြစ်သည်ဆိုရင်ယခုလိုကွဲကွာသွားချိန်၌မိသူကနိုင်တယ်လေမိသူကရှုံးတယ်လေကျမမှရှိသမျှအချက်ဂုံတိတ်ခါငွေကြေးအချိန်အားလုံးကိုကျွမ်းကျင်စွာရယူထွက်ခွာသွားသောမောင်ကနိုင်လေသလားမောင်ကိုရက်ဆက်စွာမညမတာနှိမ်ချဆွတ်ဆွဲခဲ့သောကျမကနိုင်လေသလားအိမ်တော်တစ်ခုပြိုကွဲသွားပြီးသည့်နောက်တော့အရှုံးနိုင်ဆိုတာရှိပါသေးရဲ့လားကျွန်တော်ဘဝရဲ့တစ်ချိန်ဒီတော့လက်ထက်ချင်းဟူသောမောင်စကားကိုကျမပြန်ကြားရောက်မိတော့အခါမှာတော့ကျမတကူလုံးအေးဆက်သွားလေသည်မောင်သည်ကျမအပေါ်မှာတသက်လုံးနိုင်နေတော့မှာပါလားမောင်မတပါအချားယောက်ျားကိုစိတ်မကူးနိုင်တော့အောင်ကျမကိုခိုင်မြဲသောကြိုးဖြင့်တုံ့နှောင်ထားခဲ့ပြီးမောင်ကိုယ်တိုင်ကတော့မိုင်ပေါင်းများစွာအဝေးမှာကျမလိုက်မမီနိုင်သောနေရာများမှာလွတ်လပ်စွာပျော်ရွှင်နေတော့မလားကျမကိုလောင်အိမ်ထဲမှာတသက်တာပိတ်လောင်ထားဖို့မောင်ကောက်ချစ်စွာဆုံးဖြတ်ခဲ့လေသလားကျမဒီမောင်နဲ့မပေါင်းရသောဇနီးအဖြစ်နှောင့်တီးခံဘဝရင်မွန်ချက်စွာနေရတော့မလားကာလဘလောက်ကြာမှလဲတွေ့ရင်တွေ့ရင်မောင်ဤရက်ဆက်မှုကိုရုပ်လုံးကြွမြင်ရောင်လာကရုတ်တရက်ဒေါသတကြီးဆုံးဖြတ်ချက်တစ်ခုချလိုက်မိတော့သည်မောင်ကိုကျမတရားဝင်ကွာရှင်းမည်
လက်ထက်ချင်းလှကြည့်ရဲဆိုတော့လည်းနှင်းမယ်၊ကြွားချင်းလှကြည့်ရဲဆိုတော့လည်းနှင်းမယ်။နှင်းဟာတော်တော်ဗလောင်ပလဲနိုင်တယ်မိမပါလား။ထိုစကားဖြင့်မောင်အေးဆက်ဆက်ပြုံးကတယောလိမ့်မည်။သို့သောမောင်ကလက်မှတ်ထိုးပြီးဖို့ဆိုတာအလွန်ဖြစ်နိုင်ချေနည်းသောမျှော်လင့်ချက်တစ်ခုဖြစ်၏။မောင်ကျမကိုကွာရှင်းဖို့အတွက်ကျမမောင်ကိုငွေဘလောက်ယောင်ရမလဲဟုစိတ်တွဲတွဲကြည့်မိသည်။မောင်ကဘလောက်တောင်းမှလဲ။ကျမမောင်စိတ်ကိုသိသည်ဘလောက်ပဲငွေပုံပေးပေးမောင်ကျမကိုကွာရှင်းလက်မှတ်ထိုးပေးမည်မဟုတ်ပါ။ဘာဖြစ်လို့လဲဆိုတော့ယောက်ျားတစ်ယောက်၏လွတ်လပ်ခွင့်အတွက်ဇနီးတဲ့ကိုကွာရှင်းရမလို့အပ်သောကြောင့်သည်။ကျမ၏လင်အဖြစ်မောင်ဘာမဆိုလွတ်လပ်စွာပြုလုပ်နိုင်သည်။မိုင်ပေါင်းများစွာအဝေးသို့မောင်ပြေးနိုင်သည်မဖြစ်နိုင်ဘူးနီလန်တစ်ခုခုရှိရမယ်ကျမဒီမောင်ထံမှကွာရှင်းလက်မှတ်ရဖို့ကောက်ကျစ်စွာအကြက်ကံရံဤတစ်ခုရနိုင်သည်ဟုထင်သည်မောင်၏နိုင်ငံကူးလက်မှတ်မိတ်တူကျမထံမှရှိသည်ကျမ၏လက်ထက်စာချုပ်ပြပြီးမောင်၏ထွက်ခွာခွင်းကိုရုပ်သိမ်းရန်တားမြစ်နိုင်လေသလားတားမြစ်နိုင်သည်ဆိုရင်တော့မောင်ကိုကျမနိုင်မည်မောင်ဒီဤကမ္ဘာလောကတွင်အဖြစ်ချင်းဆုံးစံတာမှအခြားနိုင်ငံသို့မဖြစ်ဖြစ်အောင်ထွက်ဖို့ဆိုတာကျမသိသည်ဤစံတာကိုနှောက်ယှက်တားဆီးရမည်မည်သည့်အကြောင်းအရာကိုမျှမောင်ကသိခံနိုင်မှာမဟုတ်ထို့ကြောင့်အနှောက်ယှက်မခံလို့သောမောင်ဒီကျမတောင်းဆိုချက်ကိုလိုက်ရောကလက်မှတ်ထိုးပေးရလိမ့်မည်ကျမသည်နောက်တစ်နေ့တွင်ကွာရှင်းစာချုပ်နှစ်ခုကိုယူလျက်မောင်ရှိရာရန်ကုန်သို့ထွက်ခွာခဲ့ပါသည်မောင်အိမ်သို့နောက်တစ်နေ့နနက်အစော6နာရီခွဲတွင်လမ်းလျှောက်သွားလိုက်သည်မောင်အိမ်နဲ့နီးလာတော့ကကျမ၏ခြေလမ်းများသည်နှေးကွေးတွန့်ဆုတ်လာ၏။ဒီစင်ပါနှင်းဆက်များဖြင့်ဆူဆွတ်တော့ကျမပါးပြင်များသည်အံ့ဩစရာကောင်းလောက်အောင်ပူနွေးနေ၏။ကျမသည်လှည့်ပြန်သွားရလျင်ကောင်းမလားဟုမကြာခဏတွေးမိသည်။ကျမမောင်ကိုတောင်းပန်မှုလာတယ်လို့ရုတ်တရက်မောင်တို့ထင်သွားလျင်ကျမလဲတည်လိုက်ဖို့ပဲကောင်းတော့မည်။ကျမသည်ခြေလမ်းတွေတုံ့ရက်သွားသေး၏။သို့သောမောင်ဤနိုင်ငံမှမထွက်ခွာမီကျမဘက်ကလုံခြုံစိတ်ချလိုသည်ဖြစ်၍အာတင်းကမောင်အိမ်ခြေသို့ရောက်သွားသည်တောကလာကိုကြမ်းတမ်းစွာဆွဲလှုပ်လိုက်သောအခါဧကန်သို့မောင်မာမီထွက်လာ၏ကျမကိုမြင်တော့မောင်မာမီတခဏငြိမ်သက်သွားသည်ကျမသည်ယဉ်ကျေးဖွယ်ရစွာပြုံးပြရန်လုံးဝစိတ်မပါသောကြောင့်မျက်နှာထားတည်တည်ဖြင့်မေးမိပါသည်ယူမော်ရှိလာအန်တီသူမကျမရှိရာသို့ဖြင်းညင်းတွန့်ဆုတ်စွာလျှောက်လာ၏သူမနှဲငယ်မှမပြုံးပါကျမကိုတန်ဆွဲတကားအတွင်မှတကူလုံးခြေစုံကောင်းဆုံးကြည့်နေသည်၏ပြီးမှတက်ပြင်းတစ်ချက်ရှိုက်ကတကားဖွင့်ပေးပါသည်ထိုင်ဦးသမီးနူးညံ့သောမျက်နှာထားနှင့်ညင်သာသောစကားအတန်ကြောင့်ကျမတကူလုံးနွမ်းခွေကတင်းမာထားသမျှအင်အားတွေရုတ်လျော့သွား၏ကလထိုင်ရှိရသောတရွတ်ဆွဲလျှောက်လာရင်မမီဟုခေါ်လိုက်ရကောင်းမလားချီတုံချတုံစဉ်းစားနေမိ၏ယူမော်မရှိဘူးလေတိုးတိတ်သောစကားသံဆုံနှင့်ကျမမမီကိုဆူဆူရဲရဲကြည့်မိသည်ယူမော်ဘန်ကောက်ရောက်သွားပြီညင်သာသောစကားသံသည်ကျမနားထဲသို့ဘုံပေါက်ကွဲသံလိုကျဲလာစွာဖောက်ထွင်းဝင်ရောက်သွားလေသည်ကျမတကူလုံးအေးဆက်တောင့်တင်းကနားထဲဝင်ဒစီစီဆူညံလျက်မူးဝေလာ၏ကျမမမီးထမရုတ်တရက်မျက်နှာလွှဲလိုက်ခါကလထိုင်ပေါ်ပြစ်ထိုင်ချလိုက်ပါသည်ဖြစ်နိုင်တာပေါ့တိတ်ဖြစ်နိုင်တာပေါ့ကျမထမထွက်ခွာသွားသည့်တလအတွင်ဘာမဆိုဖြစ်နိုင်တာပေါ့တမီးစီကိုစားရီမရောက်သေးဘူးနဲ့တူတယ်အန်တီစီရောနှစ်ဆောင်ရှိပြီးရောက်တာခဏလေးအန်တီတွားယူလိုက်အောင်မယ်နေပါစီအန်တီမယူပါနဲ့ကျမသူ့စီကကွာရှင်းလက်မှတ်ကလေးလိုချင်လို့ပါကျမဒီလက်ပွေအချင်းမှာစာချုပ်နှစ်ဆောင်ကိုထုတ်ယူတာမမီးကိုအခက်ခဲမရှိပြုံးပြလိုက်မိအန်တီကလူကြီးဖြစ်နေရောအန်တီကိုအကူအညီတောင်းအောင်မှာတော့အားနာပါတယ်ဒါပေမဲ့မမီကကျမအနီမှာဖျက်ရှောက်ကလက်ကပြသွားပြီးစာအုပ်စင်ကြောင်းမှစာနှစ်ဆောင်ကိုဆွဲထုတ်ယူပြီးပြန်လာသည်ကျမဘေးကကလထိုင်မှာဝင်ထိုင်ပြီးကျမပေါင်ပေါ်သို့စာအိတ်နှစ်အိတ်တင်လိုက်သည်ကျမသည်အနက်ရောင်အင်္ဂလိပ်လက်ရည်များနှင့်ထိုင်းဘရင်ရုပ်ပုံနှင့်တစိကောင်ကိုဖြတ်ကနေတစ်ချက်သာကြည့်လိုက်သည်စာအိတ်အခြေတောင်းစွန်တွင်မောင်းလိပ်စာရေးထားသောကြောင့်ကျမထိုးစာအိတ်နှစ်ခုစလုံးကိုစုကင်ကကလထိုင်လက်ရန်ပေါ်မှာမှောက်တင်လိုက်လေသည်တက်နေအိမ်ကနည်းနည်းစိတ်မြန်နေတဲ့နေမောင်မီခင်ဤကောက်ချက်ကြောင့်ကျမနနာချင်းချင်းပြုံးမိကျမဤကဲ့သို့ဆုံးဖြတ်ချက်ချနိုင်ဖို့နှစ်နှစ်တီတီအားယူခဲ့ရသည်ဆိုတာမမီမသိနိုင်ပါဘသူမှမသိနိုင်ပါမင်းနဲ့သားနဲ့လက်ထက်ကြတော့အန်တီအကူကြီးဘာမှမလိုခဲ့ဘူးအန်တီကိုသိမပေးခဲ့ဘူးအခုမင်းတို့အဆင်မပြေတဲ့ကိစ္စကြမှာ
ကွာရှင်းဖို့ကိစ္စကြမှာအန်တီကူညီယူတော့မလို့လား။ကျမမျက်နှာကိုစစ်စစ်ကြည့်ပြီးမေးလိုက်တော့မမီးစကားတန်တိုးတိုးကလေးကြောင့်ကျမမျက်နှာနှွေးကနေပူသွား၏။အေးအေးစစ်စစ်နေခြင်းသောလူကြီးကိုအပူကက်ရကြနေပြီဟုကျမသိပါသည်။ထို့ကြောင့်ကျမလက်ထဲမှာစာချုပ်နှစ်စောင်ကိုမမီးစီမပေးတော့ပဲအိတ်ထဲသို့ပြန်ထည့်လိုက်ပါသည်။လိမ့်စာကိုသမီးကူးသွားလေ။ဟဲ့။ကျမကမန်းကတဲ့ညင်လိုက်၏။ကျေးဇူးပဲအန်တီဒါမဲ့မလို့ပါဘူး။မိမိယောက်ျားအခြားနိုင်ငံသို့ထွက်ခွာသွားသည့်ကိစ္စတော့မသိလိုက်တော့ဇနီးတဲ့တူကြီးရီရှင်ပွဲရာအောက်ကျတဲ့ငယ်မှုမျိုးဖြင့်မမိရှိမှကြာရှိမနေခြင်းသောကြောင့်ကျမဖြုံးကနေထရက်လိုက်သည်ပြန်ကွင်းပြူပါအန်တီကျမထွက်ခွာရင်ဟန်ပြင်တော့မမိကထိုင်ရမှမထပဲလှမ်းခေါ်ဤနှင်းကျမရုတ်တရက်လှည့်ကြည့်လိုက်သည်မမိကကျမကိုပထမဦးဆုံးအကြိမ်ပြုံးပြသည်မမီးအပြုံးမှာမျှဝေခံစားရိတ်များဖြင့်နူးညံ့ကျဉ်းနာလွန်သောကြောင့်ကျမမျက်ရည်လည်လာသည်ဇနီးတယောက်ဘဝမှာမာနဆိုတာမရှိရဘူးသမီးရဲ့ကျမမှာဘာမာနမှမရှိပါဘူးအန်တီရဲ့ကျမမှာရှိသမျှမာနတွေကရိုက်ချိုးဖျက်ဆီးပစ်ခဲ့ပြီးပါပြီကျမဒီအန်တင်းတင်းကြိတ်ခါခေါင်းမှဆိုပြုံးပြလိုက်ဤကျမမှာမာနတွေကျန်နေသေးတယ်လို့မမီးထင်ပါစေရောမမီးသားမကတလောကလုံးထင်လိုက်ကြစမ်းပါတကယ်တမ်းကျမမှာရှက်ကွဲမှုတစ်ခုကလွဲလို့ဘာမှမကြံတော့တာတော့ကျမတယောက်တည်းသိခွင့်ရှိပါစေကျမမမီးကိုဥညွတ်နှုတ်ဆက်ပြီးလှည့်ထွက်လိုက်တော့ခါကျမမျက်ရည်များဖြာကနေလိမ့်စင်ကျသွားခဲ့ပါသည်မော်လမြိုင်အိမ်သို့ကျမရှုံးနှိမ်စွာပြန်ရောက်လာသည်နှင့်ကျမအိမ်မှာရှိသည့်မောင်ပစ္စည်းများကိုဒေါသတကြီးတင်းဆဲပိတ်လောင်ထားလိုက်မိ၏မောင်စာအုပ်ပြီးတော့ခက်ပြစ်လိုက်သည်မောင်ထိုင်နေကြစာကြည့်စပွဲကလထိုင်ကိုလူနာကလထိုင်ဖြစ်စီခန်းနဲ့ရွှေ့ပြစ်လိုက်သည်မောင်မျက်နှာတော့ပွားကြကင်းပစိုးဖနက်အားလုံးကိုတစ်တာတစ်ခုနဲ့စုပြုံထည့်ပြစ်လိုက်မောင်ဤနိုင်ငံကူလက်မှတ်မိတူလေရင်လက်မှတ်မိတူနိုင်ငံကူလက်မှတ်ရှောက်စင်ကစာရွက်စာတမ်းမိတူဘွဲလက်မှတ်မိတူသုတေသနစာတမ်းအကျဉ်းအပိုင်းအစများအားလုံးကိုအမိုက်ချင်းနဲ့စုပ်ချေပြစ်ထည့်လိုက်ဧကန်နယံမမောင်းတပ်ပုံဧကန်နယံကကျမတို့နှစ်ယောက်၏လက်ထက်မင်္ဂလာနှစ်ယောက်တွဲတပ်ပုံအုတ်လေကားကြီးပေါ်မှာရိုက်ထားသောတပ်ပုံအားလုံးကိုတစ်တာနဲ့ထည့်သိမ်းပြလိုက်သည်မောင်ကောင်အုံးကိုကျမကောင်အုံး၏အောက်သို့ထပ်ဆင့်ပြလိုက်သည်ကဲယူမော်ဆိုတဲ့ကောင်တယောက်နဲ့ဒေါက်တာတက်နေအိမ်လက်ထက်ခဲ့ဘူးရဲ့ဆိုတာကိုတက်သိခံမဲ့ပစ္စည်းပါရှိသေးလေကျမဘုံကနေစာကြည့်ကန်သို့လျှောက်သွားပြီးကျမစာအုပ်ဘီရိုထဲမှာလက်ထက်စာချုပ်နှင့်မိတ္တူများကိုနာကျင်သောရင်ဖြင့်ဆွဲထုတ်ယူလိုက်သည်ကောင်းတူဆိုပဲကျမဒီစာကြောင်းကလေးတစ်ခုကိုမျက်စိရောက်သွားကအတန်ထွက်ရီမောမိထို့နောက်အင်္ဂလိပ်ဘာသာပြင်ပြန်ဆိုချုပ်ဆိုထားသောလက်ထပ်စာချုပ်ကိုပါဆွဲထုတ်လိုက်သည် For better or for worse တဲ့ကျမဒီစာချုပ်အားလုံးစုပြုံလုံးချေယူသွားပြီးလျှက်စစ်မီဖို့ပေါ်တင်၍မိခလုတ်ဖွင့်ကမိရှုပ်ပစ်လိုက်ပါသည်တွန်လိန်ကမိလောင်ကျွမ်းနေသောတသက်ကံပစ္စည်းကလေးတွေကိုကြည့်ရင်ကျေနပ်အားရစေနဲ့နာကျင်တတစိတ်ကိုပြိုင်းတူခံစားလိုက်ရသောအခါကျမသည်ထမင်းစပွဲကိုလက်သေးဆုပ်ဖြင့်ဒုံကနေထုပစ်လိုက်မိ၏ဒေါက်တာတက်နှင်းအိမ်ဟာယူမော်ရဲ့မယားဖြစ်သေးရဲ့လားဖြစ်နေသေးရဲ့လားသို့သောကျမသည်မော်လမြိုင်တရားရုံးကစာအုပ်ထူကြီးတစ်ခုထဲမှကျမတို့နှစ်ယောက်လက်ထပ်နေစွဲနှင့်တရားသူကြီးလက်မှတ်ကိုရုတ်တရက်မြင်ရောင်သွားကကလထိုင်ပေါ်သို့ညှို့ခွေကျသွား၏အဲ့ဒီမှတ်ပုံတင်ရက်စွဲတွေလက်မှတ်တွေကိုဘလို့ငွေကြီးနဲ့ဘလို့အာဏာမျိုးနဲ့ဖျက်ဆီးပစ်နိုင်ပါမလဲကျမသည်စပွဲပေါ်မျက်နှာမှောက်ချကရှိုက်ကြီးတငင်ငိုကြွေးမိလေသည်ရှက်ပေါင်းများစွာထိကျန်ဒေါသနှင့်ဖြတ်တန်းခဲ့ပြီးနောက်လာအနေငယ်ကြလာသောအခါမှာတော့ကျမသည်မောင်ဤစွန့်ပစ်ခြင်းကိုခံနိုင်ရရှိသွားပြီဖြစ်သည်အခုမှပဲမောင်နှင့်ကွဲဖို့ကျမအစဉ်သင့်ဖြစ်ရကြောင်းမောင်သိရင်တယောပြုံးပြုံးအောင်မှသိကြပါသည်ပတ်ဝန်းကျင်ကလူနာတွေကဆီယမရဲ့ယောက်ျားမမြင်ပါလားဟုဆက်ဆူတိုင်းအပြုံးမပြတ်ဖြေနိုင်ခဲ့လေသည်ဟုတ်တယ်သူနိုင်ငံသားရောက်နေတယ်ဟုတ်ကျမနဲ့တစ်သက်လုံးကွဲရတာမဟုတ်သလိုတစ်ချိန်ချိန်မှယောက်ျားပြန်လာအောင်မလို့သို့မဟုတ်တစ်ချိန်ချိန်မှယောက်ျားနောက်သို့လိုက်သွားအောင်မလို့လို့ကျမဝါတတာပဲဖြေခဲ့၏သို့တော့
ဘေးနိုင်ငံလဲဟင်ဟုဆက်မိကြသောအခါမှာတော့ကျမပြည့်ရစွာလိန်ညာဖို့ကြိုးစားရ၏ရပောင်များစွာကျမထံပို့စကတ်လေးတော့မပို့ပဲရက်ဆက်စွာပြတ်တောက်ခဲ့သောကြောင့်မောင်ဘယ်ရောက်နေမှန်းကျမမသိပါအိုးဒါပေမဲ့ဘေးနိုင်ငံမှာမောင်ရောက်နေတယ်ဆိုတာသူတို့သိနိုင်တာမှတ်လို့ဂျပန်နိုင်ငံမှာမဟုတ်တော့ရောဘာဖြစ်သေးသလဲကွယ်သို့သောစာပို့သမားကိုတော့ကျမလိန်ညာလို့မရပါကျမထံဝေသမျှစာရီထဲမှာပရိသတ်စီကစာထုတ်ဝေသူစီကစာတငယ်ချင်းတွေစီကစာမဂ္ဂဇင်းတိုက်တွေကစာဖေဖေနဲ့ညီမလေးများ၏စာများသာပါလျက်နိုင်ငံခြားစာဟူ၍တစ်စောင်းမှမပါတာကိုတော့စာပို့သမားအသိဆုံးဖြစ်ပါလိမ့်မည်မမီးထံမှမောင်လေးစာကိုမျက်စိဝေ့၍တောင်မကြည့်ခဲ့ပါဘူးဆိုတာမမီးကမောင်ကိုပြောပြရင်သိကောင်းမှာပဲဟုတွေးမိသည်မောင်ထံစာမရေးတာလေးစာတီးခွင့်မရလို့မောင်ထင်နေမလားဟုကျမတွေးမိတော့ကတကူလုံးနှွေးကနေပူသွားလေသည်မောင်ထွက်ခွာသွားပြီးငါးလလွန်မြောက်တော့ဒီနေ့မှာတော့ထူးခြားဆန်းကျဲစွာမောင်တငယ်ချင်းကိုမြင့်အေးကျမထံရောက်လာသည်ထိုနေ့ဒီတနင်္ဂနွေနေ့ဖြစ်၍ကျမတပတ်စာအဝတ်များစုပြုံလျှော်ကခြံထဲဆင်းလှမ်းနေသည့်အချိန်ဖြစ်၏မောင်ကိုမေးပြောင်ရန်ကြိုးစားနေသည့်အလျောက်မောင်တငယ်ချင်းကိုကျမအလိုလိုပင်မေ့သွားသည့်ဖြစ်ရာအမျော်လင့်ပဲကျမ၏ခြံတကားဝ၌ကိုမြင့်အေးရောက်လာတော့ကျမတုန်လှုပ်သွားခဲ့မိပါသည်မတက်နေအိမ်နေကောင်းတယ်နော်ဟုတ်ကျမခြံတကားကိုခက်သွက်သွက်ဖွင့်ပေးလိုက်၏ဧကန်မှာထိုင်ပြီးတော့မှမတွေ့ရတာကြာပြီနော်ဟုလောကဝိစကားဆရာသည်ဟုတ်ပါဗျာကျွန်တော်လည်းအားရတယ်မရှိပါဘူးကိုယူမော်ကတော့ကျွန်တော်မှားသွားတယ်ဗျမတက်နေအိမ်စီခဏခဏသွားလိုက်ပါလို့ဒါရှိရင်ကူညီပါတဲ့ဒါမှကျွန်တော်မရောက်ဖြစ်ဘူးအာနာစရာတော့ကောင်းနေပြီသူခိုင်းမှပဲရောက်ရတော့တာကိုမြင့်အေးကသူ့ထုံးစံတိုင်းရီမောရင်စကားပြောတော့ကျမသူ့ကိုငေးကြည့်ကယဉ်ထိတ်ခနဲခုန်သွား၏ကိစ္စမရှိပါဘူးကိုမြင့်အေးရဲ့ကျမအဆင်ပြေပါတယ်လိုတာရှိရင်ကူညီပါဆိုတာဘာသဘောလဲကျမနေမောင်ကြားမှာဘာနှောင်ကြိုးရှိသေးလို့ဒီစကားအောင်ပြောရတာလဲဒါမှမဟုတ်ကျမကိုအားနွယ်သည့်မိန်းမတစ်ယောက်အနေနဲ့အနားမှာဘေးမှာယောက်ျားတစ်ယောက်မရှိလျင်အားလုံးပျက်စီးပြုတ်ကွဲသွားမယ်ထင်လို့လားဒါမှမဟုတ်ဒါဟာမောင်စကားမဟုတ်ပဲကိုမြင့်အေးကအာနာနာနဲ့ဖာထေးလိုက်သောစကားပဲလားခမောင်ယောက်ျားချက်ချင်းသွားပို့ပါလို့အမိန်ပေးလို့ကျွန်တော်လာခဲ့ရတာဗျာကိုမြင့်အေးကလက်ထဲမှာဆွဲလာသောကျွတ်၏အထုပ်ကိုစပွဲပေါ်တင်လိုက်၏ပလတ်စတစ်အပါကြီးအောက်မှသတင်းစာဆက်ကူဖြင့်တေသက်စွာပတ်ထားသောအထုပ်တစ်ထုပ်ကိုမြင်နေရသည်ခမောင်စီလည်းသူအကျိုးအကြောင်းရေးထားပြီးတော့ပေါ့ရေးကြည့်အောင်မသက်နဲ့6တောင်းကျမမျက်စိများပြဝေသွား၏ဒါပါလေဒါပါသဘောလေကျွန်တော်ဒီငွေရတဲ့အကြောင်းမင်းညပဲသူ့စီဖုံးဆက်လိုက်တဲ့ညာ12နာရီမှဆက်ပါဆိုလို့ကျွန်တော်မှဒုက္ခရောက်လိုက်တာမသက်နေအိမ်ရတော်တော်ဆိုးတဲ့လူဗျာတော်တော်ဆိုးတဲ့လူဟူသောသူ့တငယ်ချင်းကိုသူအလွန်ချစ်ခင်ကြောင်းသူ့မျက်လုံးများမှာပေါ်လွင်နေပါသည်ကျမတို့နှစ်ယောက်ကြောင့်ကိုမြင့်အေးသိသလားမသိချင်အောင်စောင့်နေရလားဒီငွေဟာဘာအတွက်လဲမရားစရိတ်လားအကျိုးအကြောင်းစာရေးဖို့တော့သူ့လက်ရည်ကိုနှမျောတွန့်တိုတဲ့သဘောလားဒါမှမဟုတ်သူ့တငယ်ချင်းရှိမှကျမအဆက်ကွဲပြီးအိုးနှင်းခွနှင်းဖြစ်စေခြင်းလို့လားကျမဒီဆက်ကူတို့ကနာကြီးစွာငေးကြီးလျက်တိတ်ဆိတ်ငြိမ်သက်နေမိ၏ဘာဖြစ်လို့ဒီပတ်စံတွေကျမကိုပေးရတာလဲဘာအတွက်လဲသူ့ကိုဘာလုပ်ပေးဖို့လဲကျမနာကြီးမှုကိုထိန်းချုပ်၍မေးမိတော့ကိုမြင့်အေးအနေရခက်စွာငြိမ်သက်သွား၏သူကျမကိုတအံ့တအောငေးနေသည်ကျွန်တော်မသိဘူးမနေအိမ်ကျွန်တော်သူဘာမှမပြောဘူးကျမဘက်ကိုတာကူမဆိုင်ဘူးဆိုတဲ့အဓိပ္ပာယ်လားဒါဟာကျမကိုစော်ကားစင်တာလားကျမဆရာယူထားတဲ့ချက်ချင်းမြတ်တာတွေငွေကြေးတွေဂုံတိတ်ခါတွေအတွက်ရော်ကြေးလားအကျွေးဆက်တာဆိုရင်လည်းအကျွေးရှင်ကိုလေးလေးဆာဆာဆာနဲ့ရေးပြီးအကြောင်းမကြားတယ်မူလားခုတော့ဘာသဘောလဲကျမ၏နာကြီးတက်မှမှုကိုကိုမြင့်အေးမမြင်အောင်ထိန်းချုပ်ဖို့လုံးဝနောက်ကျသွားခဲ့ပါပြီ။မတက်နေအိမ်ခင်ဗျားတို့အဆင်ပြေကြရမို့လား။ကျမတို့လက်ထက်ဆင်ကသက်သေအဖြစ်ဆောင်ရွက်ခဲ့သောတငယ်ချင်းတစ်ယောက်အနေနဲ့ဤမေးခွန်းကိုမေးခွန်းရှိတော်လဲကျမရုပ်တရက်ဘာဖြစ်ရမှန်းမသိအောင်ကြောင်အာသွား၏။သို့သောကိုမြင့်အေးကိုအတက်နိုင်စော်လိန်ညာကြည့်ခြင်းစိတ်ဖြင့်ဖြေးလေးစွာခေါင်းငိမ့်လိုက်သည်။သူခမားစီနောက်ဆုံးစာရေးတာဘယ်တော့မှလဲသူလိပ်စာပြောင်းသွားတာရောသိရလားနားလေခံစားဟန်ဖြင့်သူတွန့်ဆုတ်စွာမေးတော့ကျမရီမောလိုက်သည်နောက်ဆုံးဟုတ်လားနေဘယ်တော့မှပါလိမ့်ကျမဒီဟန်ဆောင်ကရီမောစဉ်းစားနေဟန်ဆောင်လိုက်သည်
တို့တော့တကယ်တော့ကျမမရည်မောနိုင်ပါကျမ၏နှကမ်းများတဆက်ဆက်တုံလာသည်အာခေါင်ထဲတွင်၆သွေးပူလောင်လာ၏မျက်ရည်များရစ်ဝဲလာကကျမပြုံးကနေထရက်လိုက်သည်ခဏလေးကိုမြင့်၏ကျမအေးအေးသွားဖြော်လိုက်အောင်မယ်ကျမကမန်းကတန်းလှဲ့ထွက်လာစဉ်ကိုမြင့်၏တိတ်ဆိတ်စွာကြံခဲ့၏ကျမတက်တက်အဆက်ခွဲကျင်တာဖြစ်မှာပေါ့မင်းငါကိုအဆက်အသွယ်ဖြတ်ထားတာကိုမင်းတငယ်ချင်းတွေကိုမင်းဘာသာမင်းဖွင့်မပြောဘဲငါစီရသိစေချင်တာလားငါမင်းကြောင့်ဘလောက်ခံစားနေရတယ်ဆိုတာသိစေချင်လို့လာယူမော်ရေကျမသည်ဝေဝဲလာတော့မျက်ရည်များကိုလက်ခုံဖြင့်ကမန်းကတန်းပွတ်တုပ်ပစ်လိုက်လိမ့်မော်ရေမှာစားအနေငယ်ထဲဖြော်ဖို့စဉ်းစားလျက်တကယ်ဖြော်သည့်ခါမေ့လျော့သွားသည်ကျမအေးဖန်ခွဲနှင့်ဧကန်ပြန်ရောက်တော့ကိုမြင့်အေးစာရွက်လွတ်ပေါ်မှာစာရေးနေ၏တောက်လိုက်အောင်ကိုမြင့်အေးနေပူရက်လာတာမောနေရောပေါ့ရောမတက်နေအိမ်ဒီလိမ့်စာအစ်စ်မတက်နေအိမ်မှာရှိတဲ့လိမ့်စာဖြစ်ချင်လဲဖြစ်မှာပါငွေရတဲ့အကြောင်းလို့သူစီစာရေးလိုက်ပါအောင်ကျွန်တော်လည်းသူစီစာရေးပြုံးမှာပါစာရွက်ကလေးကိုကျမဘက်သို့တွန်းပို့တော့ကျမတုံလှုပ်စွာကြည့်မိသည်လင်ယောက်ျားရဲ့လိမ့်စာကိုတငယ်ချင်းစီအားတဆင့်ကူးယူရတဲ့ဘဝပေါ့နော်ဒါဘလို့ဇနီးမျိုးလဲကိုမြင့်အေးကကျမကိုဘလောက်တနာအားနာသွားပြီလဲမင်းတငယ်ချင်းရှိမှအဆက်ကွဲစေချင်တာဆိုရင်တော့မင်းအောင်မြင်ပါတယ်မောင်ရေကျမသည်ကိုမြင့်အေးရှိမှခခတိတိရုပ်ပြက်စင်ပြက်မငင်းကျင်တော့ကြောင့်ဆာရွက်ကလေးကိုဆောက်အုပ်ကြားရဲညှက်ထားလိုက်ကိုမြင့်အေးကလိမ်မော်ရေးတောင်းရင်ရန်ကဝတငယ်ချင်းများအကြောင်းစီးပွားရေးအကြောင်းသာလှိလွှဲပြောဆိုလျက်ယူမော်ဟူသောနာမည်မပအောင်ထိန်းချုပ်ထားခဲ့သည်ကျမကလည်းကျမ၏လူနာများအကြောင်းကျမ၏မိဝတ္ထုများအကြောင်းပေါ်ပါစွာစကားဆက်ဖို့ကြိုးစားရပါသည်ကျွန်တော်ပြန်မပဲအခုနှစ်နာရီထွက်မှရထားနဲ့ကျွန်တော်ပြန်လိုက်သွားမှာလူရာရှိရင်ပြောတော့မတက်နဲ့ကျွန်တော်စီမလာနိုင်စာနဲ့လှမ်းရေးလိုက်ဘာမှအားမငယ်နဲ့ကျေးဇူးတင်ပါတယ်ကိုမြင့်အေးရေတကယ်ပါကိုမြင့်အေးပြန်သွားတော့ခါကျမတို့ငွေဆက်ကူတော့ကိုခန်းထောက်တို့ပြစ်ပေါက်လိုက်ပြီးအတန်ကောင်အော်ဟစ်ပြစ်လိုက်မိပါသည်မကုံနိုင်တော့ဘူးလားယင်ကျမရဲ့အရှုံးနေရာမပြီးနိုင်တော့ဘူးလားနောက်ထပ်ကျမဘယ်လောက်ရှုံးနေရအောင်မလဲကျမစီကိုစာလေးတစ်ချောင်းရေးလိုက်ဘာဖြစ်သွားမှာမို့လဲကျမကသူ့စီကိုအငမ်းမရစာရေးတောင်းမဲ့မချင်နေလို့လားတနေအိမ်ဟာယူမော့ကိုတဘဝစာပြတ်နိုင်နေဆိုတာသူမသိလေရောတလားထို့နောက်ကျမသည်ရုတ်တရက်ငြိမ်သက်သွားပြန်သည်တကယ်ရောငါပြတ်နိုင်လို့လားသူခက်မှန်းတွက်ချက်တဲ့အတိုင်းပဲသူ့လိပ်စာကိုငါမသိလို့စာမေးခဲ့တာမဟုတ်လားလိပ်စာသာသူပေးရင်ငါအရှက်မရှိရေးအောင်မှာမဟုတ်လားဗမာလည်းမိမတယောက်ရဲ့မာနဗမာလည်းမိမတယောက်ရဲ့မြို့သိမ့်မှုကျမသည်ကိုကိုကိုပင်မယုံမကြည်ဖြစ်လာ၏ကိုမြင့်ပေးခဲ့သောလိပ်စာစာရွက်ကလေးကိုအက်ဆစ်တစ်ခုခြိုင်တလို့ခက်ယွန်းယွန်းဆွဲထုတ်လိုက်သည်ဒီလိပ်စာရှိနေသည်များငါစာမရင်းမိဖို့တေချာလို့လားကျမသည်ကိုကိုကိုဆက်ဆုပ်ယွန်းရှာစွာလိပ်စာကိုလုံးချေပြစ်လိုက်ဒါထက်ပို၍တေချာစေရန်မိဖို့တည်းပြစ်ထက်ကမိရှို့ဖြက်စီပြစ်လိုက်သည်ကောင်းနေအဲ့ဒါမှဆက်လန်းပြက်မယ်ကျမသည်မီးလောင်သွားသောလိပ်စာစာရွက်ကလေးကိုကြည့်ကဟဟပပက်ရီမောရင်မျက်ရည်ချမိပါသည်မောင်ကိုကျမဘဝတွေမှာဆွဲထုတ်၍မေးလောက်တော့အချိန်ကြာမှမောင်စီကစတဲ့ဆောင်ကိုကျမရပါသည်ထိုနေ့ဒီကျမတို့အိမ်တောင်တဲ့15လပြည့်တော်နေ့ဖြစ်သည်မောင်ကျမအိမ်မှာထွက်ခွာသွားတာ9လမြောက်တော်လဖြစ်သည်အဖြူရောင်စာအိတ်သေးသေးရှိရှိကလေးပေါ်မှာအနက်ရောင်လက်ရည်လေးများကိုကျမဝန်းနေကြည်ကွဲစွာတန်းကြမျက်နှာစွာကြည့်မိသည်စာအိတ်အောက်ခြေတွင်မောင်လေးစာကိုရေးထား၏ဤလေးစာသည်ကိုမြင့်အေးပေးခဲ့ပူသောလေးစာနှင့်ဆင်တူသလားကျမမသိပါကျမဒီမောင်ရှိမှမဟုတ်၍စာအိတ်ကလေးကိုလွမ်းဆွတ်စွာနမ်းမိသည်စာရွက်နှံ့သည်လက်ဆက်မှွေးပြန့်လျက်ရှိသည်မောင်ဘာရေးချမှာလဲငွေ600ကိစ္စလားမမီးကိုကျမပြောခဲ့တော့ကွာရှင်းလက်မှတ်ထိုးကိစ္စလားသို့မဟုတ်မောင်တခြားမိန်းမတူဦးနှင့်ညီတွေမိသည့်အကြောင်းလားသို့မဟုတ်ကျမဒီရင်တလက်လက်ခုံကမူးနောက်လျက်အိတ်ခန်းထဲသို့အပြေးလွှားဝင်ခဲ့ရသည်မွေရပေါ်မှာလဲလျောင်းမိတော့မှစာအိတ်ဆောင်ကကော်ပိတ်သည့်နေရာကိုကတုံကရင်ဖွင့်ရသည်ချစ်တော်နှင့်တန်တခြင်းများစွာနဲ့ကျွန်တော်စာရေးလိုက်ပါတယ်ကျမသည်မျက်ရည်ဝေးလည်လာသောမျက်လုံးဆောင်ကိုတခဏပိတ်ပစ်လိုက်ရသည်မောင်ကကျမကိုတန်းကြတဲ့လားမောင်ကကျမကိုချစ်မြတ်လို့တဲ့လားကွယ်ကျွန်တော်နှင်းစီကိုစာရေးဖို့ကြိုးစားနေတာကြာပြီကျွန်တော်ရေးဖို့ရှက်နေတယ်နှင်းပြောခဲ့တဲ့စကားတွေရကျွန်တော်ဟာနှင်းနဲ့မထိုက်တန်ဘူးဆိုတာသိလိုက်ရတဲ့အတွက်က
ကျွန်တော်ဘလောက်ရှက်ယွန့်ကြည့်ခွေရရဲဆိုတာနှင်းသိမှာမဟုတ်ဘူးအဲ့ဒီအချက်တွေကြောင့်ကျွန်တော်နှင်းနဲ့ဝေးနိုင်မယ်လို့ထင်ခဲ့တယ်ဒါပေမဲ့ကျွန်တော်ထင်တာတွေမှားခဲ့ပါတယ်နှင်းရဲ့ကျွန်တော်ဘောမှာနှင်းဘလောက်ပဲအထင်သေးဆက်ဆုပ်ပေမဲ့ကျွန်တော်မနာကြီးနိုင်တော့ပါဘူးကျွန်တော်နှင်းနဲ့မခွဲနိုင်ပါဘူးကျမသည်လိန်စင်ကြလာတော့မျက်ရည်များကိုလက်ဖြားကလေးဖြင့်အသာတုပ်ပြလိုက်၏ကိုနဲ့မခွဲနိုင်တာကိုမင်းဟာခုနှစ်လကြာမှသိခဲ့သလားကွယ်ကိုကတော့မင်းနဲ့မခွဲနိုင်တာကိုမင်းထွက်သွားကြတဲ့ကသိခဲ့ပါတယ်ကျွန်တော်အခုလာမယ့်အောက်တိုဘာလမှာတက္ကသိုလ်ဝင်ခွင့်ရမရသိရမယ်ပါမောက္ခစီမှာကျွန်တော်စာတန်းတင်ရမယ်စာတန်းကိုပါမောက္ခဖတ်ပြီးတဲ့အခါကျွန်တော်အဆင့်မီမမီအကဲဖြတ်ပြီးလိမ့်မယ်ဒီမှာတော့ကျောင်းသားတရားကျောင်းဝင်ခွင့်ရှိမရှိကိုပါမောက္ခရဲ့ဆုံးဖြတ်ချက်ကတည်ဝင်သတ်မှတ်တယ်ဒီတော့ကျွန်တော်တက္ကသိုလ်ကျောင်းသားဖြစ်တဲ့အခါမိသားစုကိုခေါ်ခွင့်ရှိတယ်။ကျွန်တော်ဘက်ကတော့နှင်းကိုခေါ်ဖို့အဆင်သင့်ဖြစ်တော့မယ်လေ။မောင်ကကျမကိုမခွဲဘူးပေါ့။ကျမတို့နှစ်ယောက်ကွဲကွာနေတာမဟုတ်ဘူးပေါ့။မောင်ကိုကျမမြင်ခွင့်ရအောင်မယ်ပေါ့။အိုးကျမဒီဝမ်းသာပျော်ရွှင်စွာငိုရှရီမောမိ၏။တကယ်တော့မောင်ကကျမကိုချစ်ပါတယ်။တိတ်ကိုချစ်မြတ်လို့ပါတယ်။ဒီတော့နှင်းဘက်ကစီစဉ်စရာရှိရလို့စီစဉ်ထားလိုက်တော့နော်။နှင်းရဲ့ကျွန်တော်အနူးညွတ်တောင်းပန်မရစီကျွန်တော်စီကိုလိုက်ခဲ့ပါနှင်းရဲ့ကျွန်တော်နှင်းနှင်းကိုလွမ်းလာပါပြီဖျားဖျားခုနှစ်လကြာအောင်ရက်ဆက်စွာပြတ်တောက်ခဲ့တော့သူတယောက်ကလွမ်းလာပါပြီဟုရေးလိုက်တော့ကျွန်မဘာလုပ်ရမှာလဲကျွန်မဘက်ကဘာများပြောနိုင်မှာလဲမောင်ဟာကိုယ့်ကိုပက်ပက်ဆက်ဆက်အရှက်ခွဲခဲ့တာပါဒါကိုမောင်ထဲမတွက်ဘူးလားကျွန်တော်စီကိုစာရေးပါနော်နှင်းရဲ့ပညာရေးနှင်းရဲ့စာပေနှင်းရဲ့လူမှုရေးနှင်းရဲ့ကိုရေးကိုတာအားလုံးကိုကျွန်တော်သိပြရစီကျွန်တော်နှင်းစာအောင်မျှော်နေမယ်ဒီလိုလားကို့စာအောင်မျှော်နေတယ်ဆိုတာနဲ့ပဲကိုကမောင်စီကိုဥရားဖားရစာရေးလိုက်ရတော့မှလားမောင်စာကိုခုနှစ်လတိတိအဆက်သေးစွာကြည်ကွဲစွာစောင့်ခဲ့ရတဲ့ကို့အဖြစ်တွေကိုတင်ပုံးချေလိုက်ရတော့မှလားတနေအိမ်ဟာအဲ့ဒီလောက်လွယ်ကူနေသလားကွယ်ကျမဒီဘာကိုမှသွေးအေးအေးမစင်စားမဆုံးဖြတ်နိုင်သေးမီဝုံးကနေထထိုင်ကစာကိုလုံးချေပစ်ပေါက်လိုက်ဤ။သွားဆက်မှာကို့ဘွားမှာယူမော်မရှိလဲဖြစ်တယ်နားလေလား။ဒါအောင်မင်းသိဖို့ကောင်းနေပြီ။ကျမဒီလွင်စင်သွားသောစာရွက်လုံးကလေးကိုငေးမောကြည့်နေမိဤ။ကျမရဲ့ပက်ဆက်စွာဆွဆွဲခဲ့တဲ့စကားတွေကိုမောင်မေ့ပစ်ဖို့မောင်အရှက်နဲ့တိတ်ခါကိုပြန်ထိန်ဖို့မောင်ဟာခုနှစ်လကြာအောင်အာယူသင့်ပါတယ်။ဒီကိစ္စမှာမောင်မမားဘူးကျမသာမားခဲ့တာပါကျမဒီအိယာပေါ်မှာအာယူထားလိုက်ခါခန်းထောက်မှာကျနေသည့်စာရွက်လုံးကလေးစီတို့ရှောက်သွားပြီးညင်သာစွာကောက်ယူဖြန့်လိုက်မိ၏မောင်ဟာကျမစီကပြန်စာကိုမျှော်နေမလားဘယ်နှစ်ရက်ကြာရင်ပြန်စာရောက်ရမယ်ဆိုတဲ့အလောင်းအစားစိတ်မျိုးမောင်မှာရှိမနေဘူးလို့တေချာလို့လာရင်ကျမရဲ့အချစ်ကိုထင်ထင်ရှားရှားသိချပြီးသားဆိုတော့ကျမမလွဲမသွေစာပြန်ရေးချော့မော့တော့မယ်ဆိုတာမောင်သိနေမှာပေါ့ကျမသည်အိယာဘေကမိချစ်ကိုယူချစ်လျက်အဆိုးအကားမဝေဖန်မချင်းချင်းနိုင်သေးခင်မောက်စာကိုမိရှို့ပစ်လိုက်၏မောက်စီကိုစာမပြန်ဖြစ်အောင်လှုပ်ဖို့ကဒီတနည်းပဲရှိပါသည်ကျမသည် MSC ဝင်ခွင့်စာမေးပွဲအတွက်အပြင်းအထန်ကြိုးစားစာချက်နေရသောကြောင့်မောက်အကြောင်းစဉ်စားလွမ်းဆွတ်ချိန်မရနာကြီးချိန်ပင်မရပါကျမစာမပြန်တော့လဲမောင်စာတွေကတပတ်တစ်ဆောင်ရောက်နေ၏မောင်ဟာကျမကိုအညံ့ခံအလျှော့ပေးနေပြီးဟုကျမကြည်နူးစွာဂုဏ်ယူနေမိသည်မှာခဏကလေးသာကြားပါသည်မမီးကမောင်ကိုဘာပြောလိုက်လို့လဲကိုမြင့်အေကရောသူ့ရှေ့မှာမျက်ရည်မစင်နိုင်ဖြစ်ခဲ့တာကိုပြန်ပြောပြလေသလားကျမကိုမောင်အလျှော့ပေးနေတာမဟုတ်ဘဲကျမကိုငဲ့ညာနေတာများလားဟုတွေးမိတော့ကကျမ၏ကြည်နူးမှုများအတွက်ရှက်သွားသည်နေရဲ့နေမြန်မာနိုင်ငံမှာနေချင်တယ်ဆိုတာကျွန်တော်သိပါတယ်။ကျွန်တော်လည်းတနည်းနည်းကြပြန်လာမှာပါ။လောလောဆယ်ကျွန်တော်လုပ်ချင်တဲ့သုတေသနတွေအတွက်ကျွန်တော်တင်ချင်တဲ့စာတွေအတွက်ကျွန်တော်လိုချင်တဲ့ထိုက်တန်တဲ့ယာဒူးနဲ့ငွေအတွက်ကျွန်တော်ဒီမှာနေမှဖြစ်မယ်။ကျွန်တော်ဘုံမှာမာနရထားပြီးမရက်ဆက်ပါနဲ့နော်။ကျွန်တော်နေ့နဲ့တွေ့ချင်လာပြီ။ကျွန်တော်စာတွေရောက်တဲ့ကြောင်းနဲ့စာရေးပါအောင်နေရဲ့။ထိုစာကိုဖတ်လိုက်ရတော့အခါကျမှမောင်ဟာကျွန်မကိုလုံးဝအလျှော့ပေးတာမဟုတ်ဘူးဟုတတိယသွားသည်။တကယ်တော့ကျမတို့နေရာကြီးပြိပခအရင်မြင်မှာကျမကြီးဆုံးဖြတ်ချက်ကမြန်မာနိုင်ငံမှာဆက်နေဖို့လေ။မောင်သာကျမကိုအလျှော့ပေးခြင်းလျင်ကျမရှိရာမောင်လာဖို့ပဲမဟုတ်လား။တကယ်သာမောင်ကျမကိုမခွဲနိုင်ရင်မောင်ကျမရှိရာလာခဲ့ရမှာပေါ့။မ
မမခွဲနိုင်ဘူးဆိုတာနဲ့ပဲကျမကမောက်စီအပြေးသွားရမှာလားမလိုက်နိုင်ဘူးလုံးဝမလိုက်နိုင်ပါဘူးမမခွဲနိုင်မောင်လာခဲ့ကျမဘက်ကလုံးဝအလျှော့မပေးဘူးသူဆုံးဖြတ်ချက်ကိုအတီးပြုတ်ဖို့အားယူလိုက်တော့ကကျမရင်ထဲမှာလှက်ခနဲလှိုက်ဟာသွား၏ခေါင်းအုံးပေါ်မှာမျက်နှာအက်ခံလှုပ်ခတ်နေသောရင်ကိုတည်ငြိမ်အောင်ကြာရှည်စွာကြိုးစားယူရပါသည်ကျမ၏ဆုံးဖြတ်ချက်ဖြင့်မောင်နှင့်ကွဲကွာမည်သို့သောကျမ၏ဆုံးဖြတ်ချက်ကြောင့်ကွဲရသည်ဆိုတာပတ်ဝန်းကျင်ကသိပါမလားပတ်ဝန်းကျင်အမြင်မှာကျမကလင်ဆွန့်ပစ်ခံရတဲ့မိန်းမပဲကျမမောင်နောက်ကိုလိုက်မသွားသမျှကျမဒီဘက်ဝင်ကျင်ရှေ့မှောက်တွင်ရှုံးနေသူတယောက်သာဖြစ်နေတော်မလားသို့သောကျမနှင့်မောင်၏ကိစ္စတွင်ဘယ်တုန်းကများဘက်ဝင်ကျင်ထင်မြင်ချက်ကိုကျမဂရုစိုက်ခဲ့ဘူးလို့လဲဘက်ဝင်ကျင်ကဘာထင်ထင်ကျမ၏ဆုံးဖြတ်ချက်ကိုနှောက်ယှက်နိုင်လို့လားအခုမှဘက်ဝင်ကျင်ကိုဘာဖြစ်လို့ဆွဲထည့်ခြင်းရတာလဲဘက်ဝင်ကျင်ထင်မြင်ချက်ကအရေးကြီးသလားမောင်ထင်မြင်ချက်ကအရေးကြီးသလားမောင်နာကိုမလိုက်နိုင်ဘူးဟုကျမအဖြေပေးလိုက်ရင်မောင်တယောက်သာကျမ၏အောင်နိုင်မှုကိုဝန်းနည်းစွာသိခွင့်ရလိမ့်မည်။ပတ်ဝန်းကျင်မြင်မာတော့လင်ကဆွန့်ပစ်ထားခဲ့တဲ့မိမအဖြစ်တသက်လုံးကောင်းမဖော်ရဲအောင်ရှိတော်မည်။ပတ်ဝန်းကျင်ထင်မြင်ချက်ကိုငဲ့ပြီးမောင်နောက်လိုက်ပါမယ်ဟုအဖြေပေးလိုက်ရင်ကောပတ်ဝန်းကျင်ရှိမှာတော့ကျမသည်ရောင်နောက်စတုံးပါလိုက်ခွင့်ရသောဂုံးတရေရှိဇနီးတစ်ယောက်ပေါ့။သို့တော်မောင်ဘက်ကအမြင်ကြတော့ဘယ်လိုရှိမလဲ။သူဘာပဲလှုပ်လို့သူဘာပဲနာကြီးအောင်ပြောပြောအချိန်တန်တော့သူရှေ့မှောက်မှာဒူးထောက်တဲ့ခញញញလင်ဒယူမတယောက်လိုမြင်မှာပေါ့ဟုတ်ဘူးဘာမြင်နေမှတွေးမနေနဲ့မောင်ခွဲနိုင်သလားမောင်ကခွဲနိုင်သလားမောင်ကိုချစ်သလားမောင်ကချစ်သလားဒါကိုပဲတွေးဆက်မှာကျမဒီခြားခြားလဲအောင်တွေးရင်စောက်တရမရအောင်ခံစားရလေသည်ကျမဘာလုပ်ရမလဲကျမဘသူမြင်ငဲ့ခွဲရမှာလဲဘသူမြင်ကကျမအတွက်အရေးကြီးတယ်လဲကျမကိုဘယ်သူမှအကျင့်မပေးနိုင်တော့ဘူးလား။နောက်လာရင်ဖြေရတော့မည် MSC OG ဝင်ခွင့်စာမေးပွဲကိုကျမဖြေရမှာလား။သို့မဟုတ်ကျမတို့နှစ်ယောက်စလုံးအိမ်ထောင်ရေးတည်မြဲဖို့အတွက်ကျမ၏ပညာကိုဆွန့်လွတ်ပြီးအစိတ်မရှိသည့်မွေးကလေးလိုမောင်းရှိမှလဲဆင်းခေါင်းငုံလိုက်ရတော့မလား။ကျမသည်အိမ်ယာပေါ်မှလူလဲထားကရှုပ်ပွားနေသောစပယ်များကိုတက်ရင်မှန်တင်ကုန်ရှိရာသို့ရှောက်သွားလိုက်၏။မယ်နေကိုအတိပဲမဲစွာလှမ်းကြည့်သည့်အခါကျမတုံ့လှောက်ချောက်ချားသွားသည်မန်ထဲမှာသပင်ကပိုကယိုအိုမင်းသောမျက်လုံးတွေနဲ့မိန်းမတယောက်ပုံရိပ်ကိုမြင်ရသည်၎င်းသည်ကျမ၏မျက်နှာမဟုတ်ပါအခြားတူ၏မျက်နှာသာဖြစ်သည်နှစ်ပေါင်းများစွာကျမမေ့လျော့နေခဲ့သောမိန်းမသားတူ၏မျက်နှာကျမမိခင်၏မျက်နှာသာဖြစ်ပါသည်အမေကိုမိခင်တရားဖြစ်သားမြင်ခဲ့မိသောကျမသည်အမေ၏ဇနီးမယားအဖြစ်ကိုသိကျင်လာသည်။အမေသည်အသက်20အရွယ်မှဖေဖေနှင့်အိမ်တောင်ကျခဲ့သည်။အသက်62နှစ်အရွယ်မှကွယ်လွန်ခဲ့သည်။နှစ်ပေါင်း40လုံးလုံးဇနီးမယားဘဝမှတည်မြဲခဲ့သည်။ဖေဖေနှင့်မမေသည်ခရရန်ဒေါသဖြစ်ပွားတာတစ်ချိန်မှမရှိစဘူးပါ။အမေဘလို့နေခဲ့သလဲ။အမေရဲ့ဇနီးဘဝကိုသမီးသိကျင်လိုက်တာအမေရဲ့နှစ်ပေါင်း40လုံးလုံးဇနီးဘဝတည်မြဲအောင်အမေရဲ့ခင်ပွန်းကိုအမေဘာတွေလိုက်ရောခဲ့ရသလဲဘာတွေအရှုံးပေးခဲ့ရသလဲဘာတွေကိုလှစ်လျူရှုခဲ့ရသလဲအမေသာကျမဘေးမှာအသက်ရှင်ရရှိနေသေးရင်ကျမ၏အိမ်တော်ကြီးခိုင်မြဲရဲ့အကောင်းဆုံးအကြံဉာဏ်တွေပေးနိုင်မှာအမှန်ပါပဲလေမယားကွဲတယ်ဆိုတာရှက်စရာလားအမေတည်တပန်တက်တဆုံးပေါင်းတင်ချတာဟာရောဂုံယူစရာဖြစ်လားအိမ်ထောင်ကြီးတည်မြဲဖို့အတွက်မိမတွေကသာအမြဲကြိုးစားဆွမ်းဆောင်ရသလားမိမတွေမှသာတာဝန်ရှိသလားယောက်ျားတွေမှရောတာဝန်မရှိသင့်ဘူးလားမိမတယောက်ရဲ့တင့်တယ်မှုကသူ့ခင်ပွန်းမဲလားခင်ပွန်းမရှိဘဲနဲ့မိမတယောက်မမတ်မရက်နိုင်ဘူးလားအမေရဲ့အမေရဲ့မိမမှတော့အမေတကားမှထိပါမခံခဲ့ရဘူးလားအဲ့လိုထိပါခံရတဲ့အခါအမေဘယ်လိုရင်ဆိုင်ခဲ့သလဲဟင်မိမသားတယောက်ဖြစ်တုံ့ပြန်ခဲ့သလားဇနီးတယောက်ဖြစ်တုံ့ပြန်ခဲ့သလားအခုနှင်းပါလောက်ရမလဲနှင်းမောင်းကိုအလျှော့ပေးတင်သလားဒူးထောက်အညံ့ခံတင်သလားအိမ်တော်ကြီးတည်မြဲဖို့အတွက်နှင်းရဲ့မိမသားမာနာကိုစတိလိုက်ရမှာလားထိုမိခေါများကိုဖြေရန်အမေကျမအနာမှာမရှိတော့ပါကမ္ဘာလောကမှာအမေမရှိတော့ပါကျမသည်အမေကိုအားကိုးတကြီးတန်းတားလျက်တစ်ချက်ဆိုင်ငင်ကမျက်ရည်ကြွေကြွေကြားမိသည်နောက်ဆုံးတော့ကျမမှာကြံရှိနေသေးသောခွန်အားများကိုစုစည်းကမောင်ထံသို့စာရေးလိုက်မိပါတော့သည်ချစ်သောမောင်
ချစ်မြတ်နိုးခြင်းများစွာနဲ့ဒီစာကိုရေးလိုက်တယ်ဆိုတာမောင်တန်တရားကင်းကင်းနဲ့ယုံပါနော်ကိုမောင်ကိုအသက်တမျှချစ်မြတ်နိုးမိတာဟာကံကြမ္မာရဲ့စီရင်ချက်တစ်ခုဆိုရင်အဲ့ဒီစီရင်ချက်ကိုကိုကျင့်နဲ့နှစ်သက်စွာလက်ခံထားခဲ့ပါတယ်မောင်နဲ့ပတ်သက်သမျှဆင်းရဲဒုက္ခတွေနာကျင်ကြေကွဲမှုတွေဆုံးရှုံးနာကျင်မှုတွေဟာဒီစီရင်ချက်ထဲမှာတပါးရဲပါပြီးသားဆိုတာအစကတည်းကကိုမျှော်လင့်ခဲ့ပြီးသားပါဒီစာကိုရေးနေတဲ့အချိန်မှာကိုမရှိသမျှအတ္တတွေမာနတွေဂုံတိတ်ခါတွေအကုန်ခွာချထားပါတယ်ဒီစာကိုမောင်ဖတ်နေတဲ့အချိန်မှာလည်းမောင်မရှိရဲ့အတ္တတွေနဲ့ယောက်ျားမာနကိုခဏဖြစ်ဖြစ်ခွာချထားဖို့ကိုတောင်းပန်ချင်ပါတယ်ဒီစာဟာကို့အပေါ်မောင်ကျင်နာမျက်နှာလာဖို့မြှုပ်ဆွယ်တဲ့စာမဟုတ်ဘူးကိုကိုတနာခိယနာသက်စိတ်ဝင်လာအောင်တနာခံတဲ့စာလည်းမဟုတ်ဘူးကိုစီကိုမောင်ပြန်လာအောင်ဆင့်ဆိုတဲ့တန်ပန်စာလည်းမဟုတ်ဘူးဒီစာဟာမောင်အတွက်ဆုံးဖြတ်ရမယ့်တာဝန်ကြီးတစ်ခုလို့ဝင်တော့ဝင်ဖို့ဖြစ်လာမှာမဟုတ်ဘူးဆိုတာကိုပြောရဲပါတယ်။ဘာကြောင့်လဲဆိုတော့ဒီစာအပေါ်မှာမောင်အနေနဲ့ဘာတစ်ခုမှဆုံးဖြတ်ပေးစရာမလိုလို့ပါပဲ။ဒီစာဟာမောင်နဲ့ပတ်သက်ခဲ့သမျှကိုယ့်ရဲ့မိမဘဝကိုအတက်နိုင်ဆုံးဖွင့်ဟလိုက်တဲ့ဝန်ခံချက်တစ်ခုမျှတာဖြစ်ပါတယ်။ဒီစာကိုဖတ်ဖို့အတွက်မောင်မှလိုအပ်တာကမျှဝေခံစားခြင်းတစ်ခုပါပဲကွယ်။ကျမဒီမောင်နှင်းပတ်သက်သမျှကျမ၏အချစ်ကျမ၏ကိုချင်းတိတ်ခါကျမဘော်ပတ်ဝန်းကျင်၏ရိုက်ခတ်မှုကျမ၏မောင်အပေါ်ထားခဲ့သည့်တန်တရာမောင်အပေါ်ထားခဲ့ဘူးသည့်မာနမောင်အပေါ်အောက်ချခဲ့ရသည့်အရှုံးနောက်ဆုံးကျမမှာဖြစ်ပေါ်နေသည့်တွေ့ဝေမှုအထိဘာကိုမှမချွင်းမချံပဲပွင့်လင်းစွာရေးလိုက်ပါသည်မောင်ကျမအပေါ်အထင်သေးခဲ့ဘူးသည်ဆိုရင်ကျမ၏ယခုစာကြောင့်မောင်ပို၍အထင်သေးနိုင်ပါသည်မောင်ကျမအပေါ်ဆက်ဆုပ်ယွန်ရှာခဲ့ဘူးသည်ဆိုရင်ယခုပို၍ယွန်ရှာစိတ်ပေါ်သွားနိုင်ပါသည်မောင်ကျမအပေါ်နာကြီးမုန်းကြီးခဲ့ဘူးသည်ဆိုရင်ယခုပို၍မုန်းကြီးနိုင်ပါသည်မောင်ကျမအပေါ်ချစ်မြတ်နိုးခဲ့သည်ဆိုရင်ယခုပို၍ချစ်မြတ်နိုးသွားနိုင်ပါသည်မိမတယောက်အပေါ်ယောက်ျားတယောက်ကနားလည်နိုင်သည်ဆိုရင်ကျမအပေါ်မောင်အနာလည်ဆုံးဖြစ်ပါလိမ့်မည်ဘာကြောင့်လဲဆိုတော့မိမတယောက်ဤခံစားချက်အားလုံးကိုမောင်ထံမှမရှက်မကြောက်ဖွင့်ဟဝန်ခံလိုက်ပြီဖြစ်သောကြောင့်ဒီကိုတို့နှစ်ယောက်တယောက်ကိုတယောက်အပြင်းပြဆုံးအခိုင်အမာဆုံးအချစ်နဲ့ချစ်ခဲ့ကြတာကတော့နှစ်ယောက်စလုံးမငင်းနိုင်ပါဘူးနော်ဒါပေမဲ့အသေးနှစ်အောင်ချစ်မြတ်နိုးကြရင်းနဲ့တစ်ချိန်တည်းမှာပဲအချစ်နဲ့အတူတခြားအရာတွေလည်းလိုအပ်နေသေးတယ်ဆိုတာကိုတို့သိလာခဲ့ကြတယ်မဟုတ်လားအဲ့ဒါတွေကတော့တီးခံခွင်လွှတ်မှုအရှုံးပေးလိုက်ရောမှုနောက်ပြီးယုံကြည်ကိုးစားမှုတွေပဲပေါ့ကွယ်ခက်နေတာကိုတို့နှစ်ယောက်စလုံးကခေါင်းမာကြတယ်အတ္တကြီးကြတယ်ဒါပေမဲ့ကို့မှာငကူကရှိပြီးသားခေါင်းမာမှုတွေအတ္တတွေကိုမောက်စီမှာအကုန်ရှော့ချပစ်ခဲ့ပါတယ်အချစ်ဆိုတာအတ္တပြိုင်ပွဲတစ်ခုမှမဟုတ်တာပဲကွယ်မဟုတ်ဘူးလားတကယ်တမ်းတော့မောင်နဲ့ပတ်သက်လာရင်ကိုကသာပထမဆုံးခြေလှမ်းကိုလှမ်းခဲ့ရတာပါမောင်ကတော့အခုချိန်ရောက်တဲ့အထီးတောင်မှရက်နေတုံးမဲဆိုတာကိုဝမ်းနည်းစွာအသိမှတ်ပြုလိုက်ပါပြီ။မောင်နဲ့ကိုနဲ့ကြားမှာခြေလန်းဆယ်လန်းစွာကွာဝေးခဲ့တယ်ဆိုပါတော့။မောင်နဲ့ကိုပေါင်းစုံဖို့အတွက်ကိုဘက်ကခြေလန်းငါးလှမ်းလှမ်းမဲဆိုရင်မောင်ဘက်ကလည်းခြေလန်းငါးလှမ်းမလှမ်းသင့်ဘူးလား။အချစ်မှာတရားမျှတမှုစွာမရှိမဖြစ်လိုအပ်တယ်လို့မောင်လက်မခံဘူးလား။ကျမ၏မျက်ရည်တစ်ဆက်သည်ဆာရွက်ပေါ်သို့လိမ့်ဆင်းကျသွား၏ကျမကပြားကရလက်ဖြင့်ဖွပွားတုပ်လိုက်ရသည်မောင်ဟာအင်မတန်ခေါင်းမာခဲ့တယ်အင်မတန်အတ္တကြီးခဲ့တယ်ကိုကမောင်နဲ့စုံစည်းဖို့အတွက်ခန့်ခိုင်မြင့်မြတ်ရက်နေတုံးပဲမောင်ဟာကိုနဲ့နီးစပ်ပေါင်းစုံဖို့တခါမှမကြိုးစားခဲ့ဘူးလို့ကိုဆွတ်ဆွဲမောင်မနာပါနဲ့မိမတယောက်ဟာယောက်ျားတယောက်ပေါ်မှာအသက်မကချစ်မြတ်နိုးရင်တပြိုင်တည်းမှာပဲနာကြီးမှုများစွာနဲ့မုန်းတီးနိုင်တယ်ဆိုရင်အခုအချိန်မှာကမ္ဘာလောကတစ်ခုလုံးကိုအမုန်းဆုံးလူကမောင်ပဲအဲ့ဒါကိုလည်းတန်တရားကင်းကင်းနဲ့မောင်ယုံစီခြင်းနဲ့ကျမသည်အမှတ်တမဲ့ကျမအတွေးထဲတွင်ဝင်ရောက်ပြီးနေတော့အမုန်းအကြောင်းကိုသိလိုက်ရသောအခါရေးလက်စာဖောင်တိမ်သည်လွတ်ကျသွား၏မောင်အပေါ်မှာထားနိုင်လိမ့်မည်ဟုဘယ်တုန်းကမှကျမမမျှော်လင့်ခဲ့ဘူးသောခံစားချက်ဖြစ်ပါသည်မောင်ကိုကျမမုန်းသည်ကျမ၏လင်ယောက်ျားကိုကျမမုန်းသည်မယုံနိုင်စရာကောင်းတော့လဲတကယ်ဖြစ်နေခဲ့တော့ခံစားချက်အမှန်ဖြစ်သည်ကျမ၏အမုန်းသည်ကျမ၏အနာဂတ်ခရီးကိုကြမ်းတမ်းစေနိုင်မလားချောမွေ့စေနိုင်မလားမသိကြတော့လဲလောလောဆယ်တော့မောင်၏အကျိုးမဲ့ကိုမြင်တွေ့ပြီးကျင့်နဲ့ပျော်ရွှင်ခြင်းလောက်အောင်ကျမမောင်ကိုမုန်းတီးနေခဲ့ပါသည်